င်းလေး1332ခုနှစ်အဆုံးလာပြီဗုဒ္ဓနေ့ဖြစ်တယ်ဒီကဆုံးလာခြင်းနေ့မှာဗုဒ္ဓမြတ်စွာဘုရားဤအလောင်းတော်ပွားမြင်တော်မူခဲ့တယ်ဒီကဆုံးလာခြင်းနေ့မှာပဲဗုဒ္ဓမြတ်စွာဘုရားဖြစ်တော်ရောက်တော်မူခဲ့ဘုရားအလောင်းတော်ဟာ29နှစ်မှာတော်ထွက်ပြီးတော့မအိုးမနေမိုးမနာမသေးတဲ့ဘုရားကသိဉ္ဉိနဲ့နိဗ္ဗာန်တရားကိုကြာကြံပြီးတော့နေခဲ့အမတန်ကျင့်နိုင်ခဲ့တဲ့ဒုက္ခရစရိယာကျင့်တွေကိုလည်းကျင့်ခဲ့တယ်ဒုက္ခရစရိယာကျင့်တွေမှာပထမပိုင်းကဘုရားဝင်တဲ့တည်းချုပ်ပြီးတော့ကျင့်အနာပိမေဘဝဆင်းရဲခြင်းငယ်ပါလေ။နောက်ပိုင်းမှာသာဟာယဖြတ်ပြီးတော့အသာယတိတိကျော့ကျော့ပြီးတော့လုံးလုံးမစားသလောက်ပါပဲ။ဖဲပြုတ်ဖဲပြုတ်ရေလက်တကောတော့လက်တဆုံးတော့ပေါ်တယ်လက်တဖက်နဲ့ပေါ်တာနှစ်သုံးသုံးဆုံးရှိမှာပေါ့။ဒီနေ့မှာဖဲပြုတ်ရေနှစ်သုံးသုံးဆုံးလောက်နဲ့ညရာပြီးတော့နေတယ်။အဲဒီလိုခြင်းတွေကိုခြင်းငယ်ဒါတွေကတော့အကျင့်ကောင်းနေတော့မဟုတ်ပါဘူးဒါပေမဲ့လို့ဟိုခေတ်ဟိုခါတုန်းကတော့မေရောကျင့်နေတယ်ကျင့်ကောင်းနေတော့အများယူဆနေတော့တရားလုံးလည်းပဲသူတို့ကျင့်နေမကျင့်ဘူးမကျင့်ဘူးတော့မသိတာပဲလို့အများပြောစရာမရှိအောင်လို့ဓမ္မရာအားလျော်စွာတရားလုံးတို့ရဲ့ဓမ္မရာကဒုက္ခစီရဆိုကျင့်ရတယ်ဒါမှသူများခဲခဲကျင့်ပါတယ်ဆိုတာကျင့်လည်းကျင့်ဘူးပါတယ်ဆိုတာကိုယ်တွေအားဖြင့်သူပြောစရာရသမရာအားဖြင့်ဒုက္ခရစီရာခြင်းတွေကိုခြင်းရတောင်းနေတဲ့အချိန်ပြီးတော့နောက်ဆုံးမှာမေဇိမပရိပရာခြင်းအလယ်လားခြင်းသမာဓိရှိသမာသင်္ဃဘအစရှိတော့မဂ္ဂင်7ပါးတရားခြင်းနေနဲ့ပဲနောက်ဆုံးမှာဘုရားဖြစ်ရောက်ရတယ်အဲဒီမှာဒီသုံးလားခြင်းနေဘုရားဖြစ်မဲ့နေ့မှာမနေ့သူသာသာကလူတဲ့တဏှာနိုးစွမ်းများအလူကံဖုံးပေးပြီးတော့နေရင်စရာမြည့်ရဲ့အနောက်ဘက်ကမှရှိတဲ့ဘောရီတယ်ကြီးဆိုတာညောင်မင်းပါပဲညောင်မင်းကြီးဘောရီညောင်မိုးကြီးညောင်မျိုးမျိုးတွေမှဘုရားရှင်ညောင်လို့ခေါ်ပါတယ်အကျော်ဝိုင်းဝိုင်းနဲ့တာချာမိဆွန်ညောင်နဲ့အဲဒီညောင်မင်းကြီးအောက်မှာလမ်းကမြေကြီးသမားကမြဲလို့လိုက်ရမြဲချစ်ဆုံးမြဲကြီးသမားကညိုတော့သူစရာလည်းမရှိတော့တာမြဲချစ်ဆုံးလိုက်ဒီဝေကျက်နဲ့သူလိုက်တာပါပဲအလကားသာအသုံးမကျဘဲနဲ့သူသာမဟုတ်ဘူးရေသေးရဟန်းနေမှာသစ်ပင်အောက်တော်ဘာလို့ထိုင်တဲ့ခါကျတော့မြဲခင်းပြီးတော့ထိုင်ရအောင်ညေကအသုံးကျပါလေအဲ့ဒီပြင်းထိုင်လို့ရမြဲချစ်ဆုံးလိုက်အဲ့ဒီမြဲချစ်ဆုံးကိုဖြန့်ကျဲပြီးတော့ခင်းပြီးမြေကြီးစုကလည်းပါရမီတော်ကြောင့်ယရနာခုနှစ်ပါးရင်ပြည့်တဲ့ပြင်ဖြစ်တယ်လို့သာရဆရာကြီးကဆိုထားပါတယ်။အဲဒီပြင်မှာမှာဘဝဘဝတိုင်းနေပြီးတော့သမာဓိဘာဝနာတွေနှလုံးသွင်းအားထုတ်တဲ့အတွက်ပုဗ္ဗေနိဝါဒအဘိညာဉ်ဆိုတာညာဥယျာမှာရဒီကြီးတော့ဘဝအောင်နေအကုန်လုံးမြင်နိုင်တယ်သောရာကြတော့ဒိဗ္ဗစကုဘိဉ္ဉေကိုရတယ်ဒိဗ္ဗစကုဆိုတာနာမည်ရှိတယ်ဒိဗ္ဗေရှိတယ်နာမည်ရှိတော့မကပါဘူးနာမည်ရှိကပြုတ်ရမမြင်နိုင်ဘူးဒီဘိဉ္ဉေကအကုန်လုံးမြင်နိုင်ပါတယ်ဒီလောကလုံးမိမိဝေဝေတိကြည်ကြည်သေးသေးအကုန်လုံးမြင်နိုင်ပါတယ်ဒိဗ္ဗစကုဘိဉ္ဉေအဲ့ဒီဘိဉ္ဉေကိုရသတ္တဝါတွေနေရင်ကြလို့သေးကြနေပြီးတော့ကာဟာလောသဘဝအတိရှိကြတာတွေမြင်ရနာကောင်းမဲ့အမှန်တန်ကောင်းတဲ့ဘိညာဉ်ပါပဲအမှန်တန်ကောင်းတဲ့ဉာဏ်မျက်စိပါပဲလူတွေဟာတချို့တချို့ပုဂ္ဂိုလ်တွေကနောင်ဘဝတွေမသိတော့နောင်ဘဝမရှိဘူးလူသိရင်ပြီးတာပဲဒီလိုပြောကြတာမသိလို့ပြောတာသိလို့ပြောတာမဟုတ်ဘူးသိပြီးတော့ပြောတာတော့မဟုတ်ဘူးသူတို့မသိတာနဲ့မသိတာနဲ့မရှိဘူးပြောတာမျက်စိမမြင်တဲ့ပုဂ္ဂိုလ်ကသူမမြင်တာနဲ့မရှိဘူးပြောတာနဲ့အလားတူတယ်သူကသဘောနဲ့အတူတူပဲမျက်စိမြင်တဲ့ပုဂ္ဂိုလ်ကမြင်နေတာမမြင်တဲ့ပုဂ္ဂိုလ်ကသူမမြင်တာနဲ့မရှိဘူးလို့ပြောတာမျိုးပဲ။ဥပမာအားဖြင့်
ပရိသေတွေကလည်းမိဝန်းတွေကလည်းမျက်စိကွဲလာတဲ့ပုဂ္ဂိုလ်ကမွေးခွာလာ။ကောင်းငယ်မှာကျယ်ရည်လာတယ်ဆိုတာတခါမှမမြင်ဘူး။တခါမှမမြင်ဘူးတော့သူမမြင်ဘူးတာနဲ့သူများမြင်ဘူးတယ်သူများမြင်တယ်ပြောတာတွေမဟုတ်ပါဘူးလို့ညင်းနေတာမျိုးအဲ့ဒါမျိုးပဲ။အဲမသိတာနဲ့တော့ဝမ်းရှိဘူးလို့ယူဆ။ဒီဒိဗ္ဗစက်ကိုဘိညာဉ်နဲ့သာမြင်နေမယ်ဆိုရင်တော့ဘုဘွားကသေဒီဘွားဖြစ်ဒီဘွားသေဟိုဘွားဖြစ်အမှန်တကောင်းတာပေါ့ဘာမှယူလွဲကြမင်းဘူး။အဲ့ဒါမြင်ပြီးသနာပစ္စည်းမယံဘိုးလင်းရကြတော့ပရိစ္ဆသမုပ္ပါအကြောင်းကျိုးတွေကိုဆင်ញင်တော်မူရဲ့အဝိဇ္ဇာရှိလို့သင်္ခါရပြည့်ရတယ်ကုသောကုသောသင်္ခါရတွေသင်္ခါရကြောင့်ဘဝတွေပရိစ္ဆေဝိညာဉ်ပြည့်ရတယ်စသည်ဝိညာဉ်နာမ်ပါဒသတ္တဝေဒနာဝေဒနာချင်းခါးစားမိလို့ဒနာပြည့်ရတယ်ဒနာချင်းလို့ဥပါဒာပြည့်ဥပါဒာဖြစ်တော့ကာမဘဝတွေဖြစ်ပြန်နေအဲ့ဒီကာမဘဝကြောင့်ဘဝအသေးတခါတပံဇာတိဇာမရဏတွေပြရတယ်ဒီပုံဒီနည်းဖြင့်တဘဝပြီးတဘဝသက္ကတကဖြစ်ဒုက္ခတွေရောက်ကြတာပဲဧဝမိတ္တသီယောတ္တဒုက္ခသန္တာသမုဒိယဟောဒီဆိုပြီးတော့အဲ့ဒီသင်တိုင်းသင်ញင်ပါတယ်သင်ញင်ပြီးတဲ့နောက်သစ္စာနံခန္ဓာနာဥရိယဗျာနုပတိဝိဟာသေတဲ့ခန္ဓာ၅ပါးတို့ရဲ့အပြည့်အပြည့်ကိုကျုပ်ပြီးတော့နေတယ်ဝိပဿနာပါပဲဝိပဿနာကျုပ်တဲ့ဒီတိုင်းဒီတိုင်းနေလိုက်ပြီးတော့ကျုပ်တာပြည့်ပြည့်နေပြီလားအကျုပ်ပဲနေတဲ့ပုဂ္ဂိုလ်ရင်းမှမသိဘူးယုတ်ဒီနန်းနေအများကြီးဒီနေတယ်လို့ထင်တယ်ယုတ်ကိုကြီးဟာငငယ်ကလေးဘွားလည်းကအခုတည်းတိတကူတည်းဒီနေတယ်ထင်တယ်သေးသေးတောင်တကူတည်းပဲဒါတော့အောင်မိတာပဲစိတ်အတိအားလည်းငငယ်လေးကစားပြီးအခုတည်းဒီတစ်စိတ်ရဲ့သေးသေးတောင်တစ်စိတ်ရဲ့ပဲသိနေကြုံနေဟာလဲဒီတကူတဲ့ကောင်နဲ့တယောက်တည်းပဲအများကြီးဒီနေတယ်လို့ကျန်းနေတယ်ပေမပဲပြည့်သွားတယ်လို့ပြောအောင်မယ်အဲ့ဒါမကြည့်တဲ့ပုဂ္ဂိုလ်ဒီတိုင်းဒီတိုင်းနေလိုက်ပြီးတော့ရှိနေလို့ရှိရင်ယူရောနာရောခဏမစက်ဖြစ်ပြနေတာပဲအခုဒီမှာယောဂီပုဂ္ဂိုလ်တွေတရားထုတ်ကြတယ်ဒီတိုင်းဒီတိုင်းနေလိုက်ရှိပါတယ်မြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့ကြည့်တိုင်းကိုယ်တိုင်းစားတိုင်းလှုပ်ရှားတိုင်းသိကုသနာကြံစီတိုင်းဘောရဘောရဒီတိုင်းဒီတိုင်းနေလိုက်ပြီးတော့ရှိနေရတယ်ဒါပေမဲ့လို့စပြီးကြွယ်တာပုဂ္ဂိုလ်တော့အဲ့ဒါတော့အကုန်လုံးမရှိနိုင်သေးဘူး။ဒါကြောင့်နည်းနည်းကစပြီးကြွယ်တယ်။အဲစနည်းနည်းကြွယ်တယ်။စတင်လာလို့ပဲ။စတင်လာအကုန်လုံးဖတ်တာအောင်တော့သင်ရသင်ရဒါပေမဲ့လို့စစားရင်အကုန်လုံးဖတ်လို့မရှိဘူး။ဒီကတလုံးချင်းလေးသင်ရတယ်၊ကာကြီးတို့၊ကာဝေးတို့တလုံးချင်းသင်ရတယ်။အဲ့ဒါလိုပဲ။ပရမသမာတော့ဘိုက်ကတောင်းနေလို့ကြားတဲ့ယောက်ကစပြီးတော့ဘုံကြီးများကရှင်သူ့ကနေကြားတာ။အဲ့ဒီတိုင်းပဲပေါင်းတယ်၊ခိန်တယ်အိမ်ကြီးရတဲ့နည်းနည်းချင်းကစားပြီးတော့ကျူသမားကြီးအားညာအားတွေများလာပြီဆိုတဲ့အခါမြင်နေကြတိုင်းနဲ့အကုန်လုံးလိုက်ပြီးတော့ကျူနေ။ဒါပြီးတော့ကျူနေတဲ့အခါကျတော့ကျူတိုင်းကျူတိုင်းဟာပေါ်ပြီးကြောက်ပေါ်ပြီးကြောက်ဒီဒီနဲ့ပေါ်ပြောင်းနေတာကြီးတဲ့မှန်ရတဲ့အာယုံနဲ့ပေါ်ပြီးကြောက်သွားတာမှတ်ပြီးတဲ့စိတ်ကလေးရဲ့ပြီးပြီးကြောက်သွားတာပဲ။ဘယ်မှာမြဲတည်နေတာမရှိဘူး။ဖောင်းတယ်ဆိုရင်ဖောင်းတာလေးတည်းဒီနဲ့ကြောက်လိုက်ရင်ဖောင်းတယ်လို့ပြီးတဲ့စိတ်ကလေးကပြီးလိုက်ကြောက်ပဲပြီးလိုက်ကြောက်လိုက်ပဲ။ကိုရတဲ့စဉ်ကိုရလေးရတဲ့ဒီရွေချင်းဒီချင်းရွေးလိုက်ကြောက်လိုက်ရွေးလိုက်ကြောက်လိုက်အဲပြီးရစိတ်ကလည်းပဲပြီးလိုက်ကြောက်လိုက်ပြီးလိုက်ကြောက်လိုက်ပဲကိုရဲမှာညောင်းတာပူဇနာတဲ့ဉာဏ်ကြိုက်ခဲတာတွေတွေ့ရင်လည်းဝေဒနာတွေအဲ့ဒါတွေမှအဲညောင်းလိုက်ကြောက်လိုက်ညောင်းလိုက်ကြောက်လိုက်ညောင်းလိုက်ကြောက်လိုက်ဘူးလဲကြောက်လိုက်ဘူးလဲကြောက်လိုက်ပြီးလိုက်ကြောက်လိုက်ပြီးလိုက်ကြောက်လိုက်အဲ့ဒီတော့မှတ်ရတဲ့အာယုံမှတ်ပြီးတဲ့စိတ်ရောဖြစ်ပြီးကြောက်ဖြစ်ပြီးကြောက်အပိုင်းပိုင်းအပြတ်ပြတ်တွေဖြစ်ပြီးတော့ရှင်လာဥရိယပဲကအပြည့်ပြည့်တွေညွှန်လာအဲ့ဒီဟောမှာဒီဥရိယပြရဟောမလို့အဲ့ဒီလိုဥရိယပြကျุနေရင်ဝိပဿနာညာဆင်တိုင်းတက်ပြီးတော့အဲမဲ့လေးပါညာဆင်တိုင်းဖြစ်မဲ့အရဒမရဒကိုရောက်အလုံးစုံသောတရားတွေကိုသိနိုင်တဲ့ညာကိုရတယ်သမ္မာသမ္ဗုဒ္ဓဘုရားဖြစ်တော်ရောက်တော်မူသည်တဲ့ဒီနေ့ဒီရက်ပဲအဲဒီနေ့ဒီရက်ပဲတော့ဒီနေ့ဒီရက်ဟာဘုရားဖြစ်တော်မူတဲ့နေ့ဆိုတော့ဗုဒ္ဓနေ့ပဲချိန်ပြည့်တော့ဆိုတော့ဒီနေ့ဒီရက်ညအဆုံးတကယ်နေမနဲ့အာယုံမတက်ခင်ကာယကလေးအာယုံတက်အာယုံတက်ခံနေလေပေါ့လေအာယုံတက်အာယုံလက်တက်တော့မယ်ဆိုတဲ့အနေမှာလည်းဘုရားပြည့်ရသာသနာတော်မှာရက်ကအာယုံတက်နဲ့ပိုင်းခြားတာလောကမှာတော့ညသကောက်ဆယ်နှစ်နာရီချိန်မှာအဲတရက်တရက်တပိုင်းတပိုင်းတပိုင်းဒီနေ့ဟာည7နာရီကျရင်ဂုံသွားည7နာရီကကျော်သွားလို့အဲ့ဒီက7နာရီတစ်ဆက်ကစပြီးတော့ဟိုဘက်ပဲနောက်ဒီရက်လာစုပ်ဒီရက်နေ့ဟိုက
အဲဗုဒ္ဓသာသနာတော်မြတ်စွာဘုရားဟောတဲ့တရားတော်အရာကတော့အဲဒီလိုမပိုင်ဘူးသူကအာယုန်နဲ့ပိုင်တာနေနေနေအာယုန်နဲ့နေရောင်းနဲ့ပိုင်တာအဲဒီကနေ့လာပြီနေရဘယ်မှကုန်လို့ဆိုတော့လက်ပြန်အာယုန်တဲ့မှာကုန်တယ်အာယုန်တဲ့မှာအာယုန်ဆိုတာလည်းနေရောင်းပဲနေထွက်တော်မလို့နေရောင်းလေးအရှိလောကရကနေပြီးတော့ပေါ်လာအဲဒီနေရောင်းလေးနေနေပြေးပြေးလေးချိန်ပြည့်ရတော်ဆိုတဲ့အာယုန်ကအရုဏသာသိရတာဈင်းနဲ့မိညာနဲ့ရောက်နေသိအရေးကြီးတယ်မဟုတ်သိအရေးကြီးရတော့လင်းတော်မှာလာတော့အဲနီနီရောင်လေးနည်းနည်းလေးမိသားပြုအဲဒီနီနီရောင်လေးမိသားပြုလာလို့ကျင်တာအောင်တဲ့တယ်လို့ဆိုတယ်သမားကြီးမှာအာယုံဆုံးဆိုပြီးတော့ကနေရတာအာယုံဆုံးဆိုပြီးကအာယုံဆုံးတော့အာယုံကတော့ပြောတော့ပြောနေရတာလေအာယုံကဘာမှမသိဘူးအဲ့ရတာတို့သူ့အာယုံအာယုံတက်တယ်ဆိုပြီးတော့အောင်မင်းလာဟုတ်ဦးပဆောင်တဲ့ပုဂ္ဂိုလ်ရဲ့အိယာကတို့မနေ့စောစောအာယုန်တက်တယ်မှတ်ပြီးတော့လပတ်ရည်လေးတော့ပါရည်တော့လုပ်ဘူးဦးကြီးကြက်ကုန်တာပေါ့လေဦးသားတချို့ဘုန်းကြီးတွေလည်းပဲဒီလိုပဲအိယာကတို့လို့ရှိရင်မနေ့စောစောအဲတပည့်ရီကျောင်းသားတွေပါရင်းနဲ့လည်းပဲရိုးတွေပါရင်းကိုလည်းပြုပြီးတော့အိယာကတို့တော့အာယုန်မတက်သေးပဲနဲ့တော့ရင်အားသာပြည့်ပြည့်သာပဲမနေ့လင်းတဲ့အာယုန်ကိုလည်းမနေ့အိယာကတို့ကတို့မောင်ကြီးပဲရိုးမောင်ကြီးကတောင်းရကြပြီလို့တောင်းနေတာလေးနာကြီးအောင်ကြတာလည်းရှိတယ်ဆိုတော့၄နာရီကတော့အအောင်ဘယ်တော့မှမတက်ဘူးသူက။ဟိုကညာတွေ့ထားတဲ့အာယုံက၄နာရီခွဲမှာ။ဝါဇူလာမှာဆိုရင်နေ့တာအသေးဆုံးခါကာလမှာဝါဇူလာမှာ၄နာရီခွဲအောင်တက်တယ်ဆိုတော့ဒါတောင်မှသိမသေးကြလားဘူး၄နာရီခွဲကြော်ကြော်လောက်မှပဲသိကြတယ်။သူတွေ့တော့ကတရားရှိပါတယ်။ဒါလည်း10မိနစ်လောက်10မိနစ်လောက်လောက်ကြပြီးဒီမှာတော်ရုံလောက်ပဲကြာ네네ပေါ်တဲ့နေရာမုံမဟုတ်တဲ့နေရာဆိုလို့ရှိရင်တော့အာယုံဆိုတာမြင်းကိုမြင်ရပါတယ်။အာယုံဆိုတာကြီးကြီးရောင်လေးပဲ။ဘိုးဖြူဖြူလင်းလင်းရောင်မဟုတ်သေးဘူး။ဖြူဖြူလင်းလင်းကဒါကအာယုံမဟုတ်သေးဘူး။အာယုံကကြီးကြီးရောင်လေးမြင်ရတာ။အာယုံရောပါတယ်။အဲ့ဒီအာယုံတက်ခါနေကလေးမှာမရာဖြစ်သူရောက်တော်မူသည်တဲ့။ဒါတော့ဒီကနေ့ညဟာဘုရားမြတ်စွာဘုရားဘုရားဖြစ်အောင်တော့ရှင်းသုံးတဲ့ညတညလုံးမကျိမ့်ဘူး။အာညာဥပါဒေကဘောရီကံရောယတနာပလင်ထဲမှာထောက်ရုပ်ကိုထိုင်နေပြီးတော့တထိုင်နေတရားထုတ်တာတရားထားလည်းမထားဘူးပြင်လည်းမပြင်ဘူးဟိုထိုင်ရင်းနဲ့ဘောဝနိဝါဒညာညာဥပါယသကောင်းညာမှာဒိဗ္ဗစကုညာရိယအဲမိုးလင်းညာကြတော့ကိုခန္ဓာ၅ပါးရဲ့ဥရိယပြအဖြစ်ပြကိုရွှင်းရွှင်းနဲ့ဥပါဒရာညာဆင်တိုင်းတက်ပြီးတော့အရဟတမေဖို့သတ္တန္တညာအရဟတမေဖို့အရဟတမေညာသတ္တန္တညာမရောက်ပြီဘုရားဖြစ်တော်မူပြီဘုရားဖြစ်ဆိုတာညာနာကိလေသာကုန်ခန်းနဲ့အသိကိုရောက်ပြီးတော့အလုံးစုံသောတရားသိနိုင်တဲ့ညာနဲ့လည်းပြည့်စုံသွားတာကိုဘုရားဖြစ်တယ်လို့ခေါ်ပါတယ်ဒါပါပဲအဲဒါဘုရားဖြစ်ဆိုရောက်တော်မူပြီအဲဒါကိုဘုရားမြတ်စွာဘုရားဒီညာဖြစ်ရင်ကျင်းဆက်တော်မူခြင်းမရှိဘဲနဲ့ဘုရားဖြစ်ရောက်အရှင်းတော်မူတဲ့ညာပဲတော့အပြင်မှပြုပြီးတော့ဇာတုရဲ့ယောဂီပုဂ္ဂိုလ်တွေကျူးစားကြတော့ကြတော့ကောင်းတာပေါ့လေအထူးအချင်းတော့ဟောဒုံဘွားကိုယ်တော်တွေဖြစ်ကြတယ်။ကြာကြတဲ့သူတို့အားမလုံးနိုင်ဘူး။ဒါအမှတ်တရဒီကနေ့ညချင်းဘုရားဖြစ်တော်မူတဲ့နေ့နဲ့လည်းသုံးနေတော့တို့ဒီကနေ့ညချင်းဘုရားကိုပူဇော်သောအားဖြင့်မယိဖဲနဲ့ကျူးစားအားထုတ်မယ်လို့နှလုံးသွင်းပြီးအားထုတ်ရင်သိကောင်းပါမယ်။ဘုရားလည်းတက်ခြင်းနဲ့တက်သွားမယ်မတက်လည်းပဲနော်မှတ်တရညိုစရာဖြစ်တယ်အာပြုစရာဟာတကယ်လို့မမေ့တော့ဘူးဒီနေ့ဒီညကချင်းတို့အဲ့ဘဲနဲ့ဒီလိုအထုတ်ခဲ့တယ်ဆိုတာလေးအာပြုရတယ်သူညလည်းပြောမယ်ဆိုပြောနိုင်တယ်ဒါမှန်ကောင်းပါလေပြီးတော့အဲ့ဒါကြောင့်ဒီပါချင်းတော့ဒုံလဘကိုတော်ဒီကနေ့ညမကြည့်မဆက်ဘဲနဲ့အထုတ်ဖို့ရကောင်းတယ်တဲ့ဘုန်းကြီးကညွှန်ကြားခြင်းပါပဲလိုက်တွန်းလို့ပါတဲ့အဲ့တော့အတူလို့ရှိရင်တရားလည်းပဲတို့တဲ့ခြင်းနဲ့တို့တဲ့ပါလိမ့်မယ်မတို့တဲ့တော့ဝိသဇာကတော့တိတိကျကျဖြစ်တယ်နာကောင်းတယ်အဲ့ဒါဗုဒ္ဓမြတ်စွာဘုရားပူဇော်ခြင်းပဲအဲ့လိုမဤပါဘူးလို့အားထုတ်နေပေမဲ့တကယ်အချင်းသာတော့လည်းအိပ်ပျော်တော့ကျော်ခြင်းနဲ့ကျော်သားမှာပါပဲလားအဲ့ဒါမတို့ညာပါဘူးအိမ်မပျော်မှတော့မတို့ညာကျော်ခြင်းနဲ့ကျော်သားတာထိုင်ခြင်းနဲ့ပြင်ခြင်းကျော်သားတာပဲတကယ်အိမ်ငိုက်လာပြီဆိုတော့မတတ်နိုင်ဘူးအဲ့ဒါကျူစားအားထုတ်ရဖို့ရဖို့ညာသူတိုက်တော့မှလည်းအဲ့ဒီမှာဘုန်းကြီးကဟောလာတဲ့တရားကမဟာရာဟုလောဝါရတုကအာနာပါနဘိုင်းအာနာပါနဘိုင်းမှာသရုပ်ကသရုပ်ကက
အနိစ္စ ानु ပါတိဝိရာဂ ानु ပါတိနိရောဓ ानु ပါတိပရိနိဗ္ဗာန် ानु ပါတိအဲ့ဒီအပိုက်တွေကိုဟောလာတယ်အဲ့ဒီမှာအနိစ္စ ानु ပါတိရအနိစ္စဆိုတာခန္ဓာ၅ပါးခန္ဓာ၅ပါးရဲ့အနိစ္စကိုယူသည်ခန္ဓာဓမ္မ ानु ပါဒနာရောက်ဓမ္မ ानु ပါဒနာခန္ဓာဓမ္မ ानु ပါဒနာအဲ့ဒီခန္ဓာဓမ္မ ानु ပါဒနာမှာလည်းဣတိရူပံဣတိရူပသသမုဒ္ဒေဣတိရူပသအခြင်းအမောစာတိချင်းတတိပ္ပဒါပါဠိတော်မှာလည်းရှိပါတယ်ဒီနေ့ပါဠိတွေမှာလည်းရှိပါတယ်အဲဒီမှာဣတိရူပံယရုပ်တွေ28ခုလည်းပဲအကျေတဝင်းငါတရင်လောက်တင်နေဟောပြီးပြီကလတ်တွေပါတယ်နဲ့ဖွဲ့စည်းပြီးတော့ဒါရက်သုံးအောင်တော့ဟောကြမှာရှိဘူးဘယ်သူမှတည်းပို့ပြီးမဟောနိုင်ဘူးသာပေနဲ့ကပုဂ္ဂိုလ်တွေသာပေလောကကပုဂ္ဂိုလ်တွေဇာနဲ့ပင်နဲ့ဟောလည်းရုပ်28ခုတည်းပို့ပြီးတော့မဟောနိုင်ဘူးဒါတော့ပဲဒါပဲတည်းမပို့နိုင်ဘူးဘုရင်ဟောတယ်လို့သိချင်မှတော့သိမယ်သူကအဲ့ဒါကိုယ်မရုပ်တွေပုံသွားတယ်။နောက်ပြီးတော့ဝေဒနာ၊သင်ညာ၊သင်္ခါရဆိုတဲ့စေတသိက်ခန္ဓာတွေ။ဒါတွေအားလည်းပဲတောင်မိုးတွေပါတွေပေးပြီးတော့ဟောပြီးပြီ။ဒါတွေအားလည်းပဲတော့သုံးသွားပါလိမ့်။ဝိညာဉ်ဆိုတဲ့စိတ်ကလည်းသိက္ခာ90၊ကျင့်120တပါးဒါတွေလည်းပဲဟောပြီးပြီ။ဝိပဿနာကျွတ်တဲ့လောကီသိက္ခာပြီးပြီ။ဟောပြီးပါသုံးသွားပြီ။အဲ့တော့ခန္ဓာ၅ပါးရဲ့တရားဣတိရူပံဣတိဝရဏဣတိသင်္ညာဣတိသင်္ခါရဣတိဝိညာဏဆိုရက်ယောဂီပုဂ္ဂိုလ်ရှုဖို့သယုအားဖြင့်ယုတ်ဝေရဏသင်္ညာသင်္ခါရဝိညာဉ်ဆိုရက်ခန္ဓာ၅ပါးကိုသယုတ်တည်းကိုအားဖြင့်ရှုပုံနေတော့သုံးပြီဒါကအာယုံမပြုတ်တဲ့ယုတ်တရားဒါကအာယုံမပြုတ်တဲ့နန္တရားဒီနန္တရားတွေမှာလဲဒီတရားကခံစားရတဲ့တရားပဲတောင်းစုခံစားမှုလေးချပါဣတိယကမှတ်သားရတဲ့တရားမှတ်သားမှုလေးညာပဲဣတိယကအာယုံပြည့်ရတဲ့စိတ်ဝိညာဉ်ညာပဲဣတိယကတော့သင်္ခါရပြုရာထုတ်မှုကိုယ်အောင်သာအောင်ထိုင်အောင်ထအောင်သွားအောင်လားပြုရာထုတ်တဲ့တရားပဲအဲဒီမှာဖတ်တာဝေဒနာရောမနသိကာရရောဝိသေဝိသရပိတိဒုက္ခပိတိလောဘဒေါသမောဟအလောဘအရောဓမောဟစသည်ဒီကူရီကအများကြီးပါပဲအရက္ခဏာဆိုတာ50ကျော်တယ်လေကောင်းလို့ပြီးပါတယ်။အဲဒီခန္ဓာ၅ပါးရဲ့သရုပ်သိပုံနေတော့ဟောပြီးပြီ။ယခင်ဟောရမှာကတော့ဣတိရူပတသမှုရောဣတိရူပတအခြင်းနဲ့မောဣတိဤဒီကရူပတယုတ်ဤသမှုရောဖြစ်ခြင်းဒီဝါဖြစ်ကြောင်းဒီဣတိဤဒီကရူပတယုတ်ရာခြင်းနဲ့မောချုပ်ခြင်းဒီဝါချုပ်ကြောင်းဒီယုတ်ဤဖြစ်ခြင်းချုပ်ခြင်းယုတ်ဤဖြစ်ကြောင်းချုပ်ကြောင်းတရားတွေဟောရသောတုဣတိဝေရဏဝေရဣတိဝေရဏယသမုဒိယဝေဣတိဝေရဏယအတိုင်းမှာဣတိကဝေရဏဤဖြစ်ခြင်းဖြစ်ကြောင်းတရားပဲဣတိကဝေရဏဤပြည့်ခြင်းဖြစ်ကြောင်းတရားပဲဝေရဏဤဖြစ်ခြင်းချုပ်ခြင်းဖြစ်ကြောင်းချုပ်ကြောင်းတရားတွေလည်းဟောရမယ်သောတုပညာဤဖြစ်ခြင်းချုပ်ခြင်းဖြစ်ကြောင်းချုပ်ကြောင်းတရားတွေဟောရမယ်သင်္ခါရခေါ်တဲ့စေတသိက်တွေရဲ့ဖြစ်ခြင်းချုပ်ခြင်းဖြစ်ကြောင်းချုပ်ကြောင်းတွေဟောရမယ်သိဝိညာဉ်ရဲ့ဖြစ်ခြင်းချုပ်ခြင်းဖြစ်ကြောင်းချုပ်ကြောင်းနေခေါ်ရတာဟောမှာ။အဲဒီတော့ဖြစ်ခြင်းချုပ်ခြင်းဖြစ်ကြောင်းချုပ်ကြောင်းနေကိုတွေ့မြင်နေတာဥရိယဗျာညာခေါ်တယ်။ဝိပရိနာမနုပသနေပညာဝိပသနေညာနာယုံနာတရားတို့သမာနာယုံနာတရားတို့ဝိပရိနာမနုပသနေပိစုပါဏနာဓမ္မနာပိစုပါဏနာအကြောင်းကိုဆိုရင်ပြစဲပြေကုန်သောဓမ္မနာယုံနာတရားတို့ဝိပရိနာမနုပသနေကြောင်းလဲပေါက်ပြင်းခြင်းဖြစ်ခြင်းကိုရှုရ၌ဝါရှုမြင်သောဉာဏ်ဉာဏ်ဉာဏ်သည်ဝိပသနေဉာဏ်နာဝိပသနာဉာဏ်သည်ရပါရဲ့ဝိပဿနာညာခေါ်တယ်လို့ဒီတံမီရာမဲကဝေဘာပြီးတော့ဟောထားပါလေပိစုတ်မှာဖြစ်တဲ့ယုံနာနေတဲ့ပိစုတ်ပါဆိုတာဘာတော့ဆိုဇာတံရူပံပိစုတ်ပါနာတသနိဗ္ဗာတိလက္ခဏာဥရေယဝိပရိနာမလက္ခဏာဝေယအနုပဿနာညာနံဇာတံအကြောင်းကိုသွေးရဖြစ်စေဖြစ်သောရူပံယုတ်တရားသည်ပိစုပါဏံပိစုပါတိဝါကြောင့်ကိုဆွဲ၍ဖြစ်စေတရားသည်ပိစုပါတရားဆိုတာ
ပတိဥပ္ပန္နပတိအကြောင်းကိုဆွဲပြီးပြီးတော့ဥပ္ပန္နဖြစ်နေတယ်ခင်ဗျာအကြောင်းရှိလို့ဖြစ်နေတယ်ပြည်အကြောင်းနဲ့မကင်းမဲနဲ့အကြောင်းညွတ်တဲ့အခါဖြစ်နေတယ်ပြည်ဒုံနှချောင်းရဲ့လဲလို့ချင်းတောက်ကနေအပန်းထွက်လာအဲ့ဒီအပန်းဟာဒုံနှချောင်းတိုက်ခိုက်မိခြင်းဒီဟူသောအကြောင်းညွတ်တဲ့အခါပေါ်တာပဲအကြောင်းမရှိရင်ဒီတောက်ဆွဲတာမမြင်ဘူးဒုံနှချောင်းတိုက်ခိုက်တဲ့အခါမှပေါ်တယ်မာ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 ဝတ္ထုအဲဒုချောင်းစီတန်ချောင်းစီအဲ့ဒီမာတဲ့ရာဟုသုနှစ်ခုမာကျော်တဲ့ရာဟုသုနှစ်ခုတိုက်ခိုက်တဲ့အခါမှာဒီမှာထွက်လာအခုဘုန်းကြီးရုပ်ဆိုတဲ့ရုပ်ဆိုနေတဲ့စကလုံးနေလည်းပဲဒီလိုပဲအမာရနှစ်ခုတိုက်ပြီးတော့အမှန်နေရစ်လာတဲ့ကြောင့်လဲခံနှင်းတဲ့ကလင်းကတက်လာတဲ့လေတွေကအမာရနဲ့စကတဲ့ကရှိပြီးတော့နေတဲ့ရုပ်ကအမာရနဲ့နှစ်ခုတိုက်ပြီးတော့အမှန်ရစ်လာအဲဗန်တလုံးပြီးတလုံးပြင်းတယ်အကြောင်းညို့လို့ဖြစ်တာတွေလေအဲဒါအကြောင်းကိုဆွဲပြီးတော့ဖြစ်နေတဲ့ဥစ္စာပြစ္ဆုတ်ပါခေါ်တယ်။ဘာတွေလို့ဆိုဇာတံဥပါပစ္စေပြစ္ဆုတ်ပါဖြစ်နေတဲ့ပြစ္ဆုတ်ပါတရားဖြစ်နေတဲ့ဥစ္စာပြစ္ဆုတ်ပါတရားပဲဖောင်းတယ်လို့မှတ်တယ်ကဖောင်းတယ်လားပြစ္ဆုတ်ပါယုံတရားဘိနေမှတ်တယ်ကဘိတဲ့ဘိကြသွားတာပြစ္ဆုတ်ပါယုံတရားဖောင်းတယ်ဘိနေဖောင်းတယ်ဘိနေမှအကြောင်းဆွဲပြီးဖြစ်သေးပဲဖြစ်ပြီးမဟုတ်ဘူးဖြစ်လက်တာမဟုတ်ဘူးအဲဖြစ်ပြီးဆိုတာကမနေ့တနေ့ကအရင်လားအရင်နှစ်တွေကဖြစ်ခဲ့တာလေအဲဒီနေ့မှလည်းပဲသောသောပိုင်းကဖြစ်ပြီးခဲ့တာလေမနေ့ပိုင်းတော့ဘယ်တော့ဖြစ်ခဲ့တာလေအဲ့ဒါတွေကအတိတ်တွေခေါ်တယ်လွန်သွားရင်ရှိဘူးမနေ့တနေ့ကဟိုနေ့ဟိုလားဟိုနေ့တွေကကောင်းတာပင်လာတယ်ရှုလို့မပြေဘူးဒါတော့မနေ့ပိုင်းကပြီးခဲ့တဲ့ဥစ္စာတွေပြန်စဉ်းစားတယ်လို့လည်းပဲဒီလိုလည်းဥပဒနာဆက်ဖြစ်လာမှာပေါ့အခုလောလောဆယ်ဖြစ်သေးကြည့်ရတယ်ဖြစ်သေးတယ်ရုပ်ကြည့်ပါစိတ်စုပ်ပါဒီမှာဖြစ်တာဥရိယပြညာအဲ့ဒါကဖြစ်ပေါ်စေဖောင်းစေမှာဆိုရင်အဲ့ဒါစိတ်စုပ်ပါနေရတယ်ဖောင်းတယ်လာတဲ့ရုပ်တောင်းတဲ့သဘောတင်းတဲ့သဘောလှုပ်ရှားတဲ့သဘောဝါယောဒလွန်ကဲပြီးတော့နေတဲ့ရုပ်ဝါယောဒကောင်းဆောင်ပြီးတော့ဖြစ်နေတာမထူကြီးလည်းပြန်ပါပါလေဘယ်ထဲကတောင်းနေလှုပ်ရှားတဲ့သဘောထဲမှာအဲမှာကြမ်းတဲ့သဘောနူးညံ့တဲ့သဘောနဲ့ပါတာပဲဒီထဲမှာသူလည်းရှိပါတယ်။ပူတဲ့အေးတဲ့သဘောလည်းဒီထဲရှိတာပဲဒီသောဒါဒါလည်းပါတယ်။အဲအစောဒအတိုင်းနဲ့ဖွဲ့စည်းတဲ့ဓာတ်ဒါလည်းပဲရှိတယ်ဗျာအဲမှာဒါမှသာမရှိရင်လည်းရုပ်တွေခွာကျဲပြီးတော့လွဲ့ပြန်ပြက်ကုန်မယ်လို့။တကုနဲ့တကုနဲ့တွဲပြီးတော့အစောဒသဘောတွေအာဘောဒလည်းဒီထဲမှာရှိတာ။ဓာကြီးလေးပါလုံးအကုန်လုံးရှိပါတယ်။ဒါပေမဲ့ထင်ရှားတာကတော့ဖောင်းတယ်ဆိုတာကြောက်နေတယ်ဘောတင်းနေတယ်ဘောလှုပ်ရှားတယ်ဘောတင်ကြတယ်ဒါဝါယောဒပဲပိန်တဲ့အခါလဲဒီတိုင်းပဲဝါယောဒပဲအဲဒီဝါယောဒကိုသိရမှတ်တော့ဖောင်းနေပိန်နေမှအဲဒီဝါယောဒကလေးတွေသိရဒီဝါယောဒကဖြစ်သေးပဲဒီဒီတာမဟုတ်ဘူးဒီဒီထုတ်ပြီးကြောက်ပြီးသားမဟုတ်ဘူးယခုသလို့စေပြည့်နေတယ်တရားနောက်ပြီးတော့နောင်မှဖြစ်မဲ့ဥစ္စာမဟုတ်မဖြစ်သေးတာကိုတွေးပြီးယူရတာမဟုတ်ဘူးတကယ်ကိုဖြစ်ပေါ်နေတယ်ဒီအဲ့ဒါသစ္ဆုတ်ပါမယ်။ကွေးတယ်ဆိုရင်လည်းကွေးတဲ့သဘောအဲ့ဒါမှလည်းတောင်းနေလို့ကြားတဲ့သဘောဒါလည်းသစ္ဆုတ်ပါ။ကြွတယ်လှမ်းတယ်ဒါလည်းပဲတောင်းနေလို့ကြားတဲ့သဘောသစ္ဆုတ်ပါမယ်။အကုန်လုံးသစ္ဆုတ်ပါမယ်ကိုယ်ထဲမှာတကယ်ရှိနေတယ်ပြာရှိရဆိုရင်ရှိတဲ့နေရာကရှိရတယ်ယူဒါလည်းသစ္ဆုတ်ပါ။အဲ့ဒါဇာတာရူပသစ္ဆုတ်ပါနံမျက်စိကမြင်နေကြတဲ့စသည်မှာတဲ့ခါကလာမျက်စိယုတ်အသင်းယုတ်အဲဒါသစ္ဆုတ်ပါမဲ့စီစေပဲနားလည်းကကြားတဲ့ခါမှာကြားတဲ့မှရင်နာယုတ်အသံယုတ်အဲဒီသစ္ဆုတ်ပါအဲနားတဲ့ခါမှာနှာခေါင်းယုတ်အနာယုတ်သစ္ဆုတ်ပါမဲ့စားတဲ့ခါမှာလျှာနဲ့ရတာယုတ်သစ္ဆုတ်ပါမဲ့တွေ့ရှိတဲ့ခါမှာသူပြောတာနဲ့အတူပါပဲတွေ့ရှိတာကတော့ကိုယ်နဲ့ဖြည့်ပြရတဲ့ယုတ်သစ္ဆုတ်ပါမဲ့အဲဒီတော့ယုတ်တရားတွေဖြစ်ပေါ်တဲ့ဖြစ်ပေါ်တိုင်းမှနာဇာတာရူပပိစုတ်ပါနာသာသာတို့ဖြစ်စေပိစုတ်ပါယုတ်ဤနိဗ္ဗာတိလက္ခဏာဖြစ်ပေါ်ခြင်းလက္ခဏာသည်ဥရိယောဥရိယမိဥရိယောဖြစ်ခြင်းဥရိယပဲရဥရိယပဲရဥရိယကဖြစ်ခြင်းဖြစ်စွာဘာတော့နိဗ္ဗာတိလက္ခဏာဖြစ်ပေါ်လာတဲ့အစာပိုင်းရှိဥစ္စာဖြစ်ပေါ်လာတာပဲတဲ့ဖောင်းနေမှတကဖောင်းစာလေးပေါ်တယ်ဖောင်းဆုံးပေါ်တယ်တဖောင်းမှအစာဆုံးဖောင်းတက်လာတာနဲ့နောက်ဆုံးရသွားတာနဲ့ဒီနှစ်ခုကအစာဆုံးပဲအဲ့ဒါတဏ္ဍတိပြစုတ်ပါခေါ်တဲ့ဝါယောဓာတ်တခုတည်းတော့မဝါယောဓာတ်တွေအများကြီးပေါ့တောင်းနှင်းလောက်ကြတဲ့ဝါယောဓာတ်တွေဆက်ဆက်တခါတည်းကောင်းတယ်ဆိုပြက်လာတဲ့ဝါယောဓာတ်တွေတောင်းတင်းပြီးပြက်လာတယ်အများကြီးပေါ့အဲ့ဒါတွေမျိုးလူတွေ
အစနဲ့အဆုံးနှစ်ခုပြင်ပိုင်းခြားပြီလားသာနေတိပစ္စုပန်ပြင်ပိုင်းခြားပြီလားတဲ့သာနေတိအစဉ်ဆက်ပစ္စုပန်ပေါ့ဒါနဲ့လည်းရှိရပါလေအစယောဂီပုဂ္ဂိုလ်တွေကဒီအစဒီလိုပဲသာနေတိပစ္စုပန်ကစပြီးတော့ရှိရတာသာနေတိပစ္စုပန်ခေါ်တယ် Now အဲ့ဒီတစ်ပေါင်းတည်းမှာပဲရွေးလိုက်ကြောက်လိုက်ရွေးလိုက်ကြောက်လိုက်တောင်းလိုက်ကြောက်လိုက်တောင်းလိုက်ကြောက်လိုက်တင်းလိုက်ကြောက်လိုက်တင်းလိုက်ကြောက်လိုက်ဒီလိုအပိုင်းပိုင်းနေပိုင်းချပြီးတင်းလာတဲ့ခါရှိတဲ့ဒါကလည်းပဲအမနာညာရင့်တဲ့ခါကျမှပါအဲ့ဒီတစ်ပိုင်းချင်းတစ်ပိုင်းချင်းလေးရွေးလိုက်ကြောက်လိုက်ရွေးလိုက်ကြောက်လိုက်တစ်ပိုင်းချင်းတစ်ပိုင်းချင်းအပြင်ပေါ်လာတဲ့သဘောနဲ့ကြောက်သွားတဲ့သဘောနဲ့အခုပိုင်းချပြီးဥရဝရတယ်အဲ့ဒီပေါ်လာတဲ့သဘောကသာနိဗ္ဗာန်လက္ခဏာပဲအဲ့ဒီတစ်ပေါင်းတွင်းမှာကအများကြီးရှိတဲ့ရင်းရင်းနဲ့ပေါ်နေတာဒီနိဗ္ဗာန်လက္ခဏာတွေအများကြီးရှိပါတယ်ကွေးတယ်ကွေးတယ်မှတဲ့ခါလဲဒီလိုပဲဗုဒ္ဓမာစမှာတော့ကွေးစားကနေဒီကွေးဆုံးမှာတစ်သက်တည်းညကွေးပဲကွေးတာစပေါ်လာတာဒီထဲဆုံးသွားတာဒီဘလောက်ပဲအလဲကောင်အပြက်ပြက်တယ်မသိသေးဘူးညာရင်လာတဲ့ခါသင်္ကညာကြီးရောက်ပြီဆိုတော့ကွေးတယ်ကွေးတယ်ဆိုရင်ငါးခါမှရင်နှစ်ပိုင်းသုံးခါမှရင်သုံးပိုင်းလေးခါမှရင်လေးပိုင်းငါးခါမှရင်ငါးပိုင်းအဲဒီရည်ရည်နဲ့တခါလဲသူသာပြီးတော့မှနေလို့ရှိရင်အစိပ်ပိုင်းတွေအများကြီးလက်ထင်ပါပဲရေးရေးနဲ့တခါလဲရွေးတဲ့သဘောလေးတွေရွေးလိုက်ကြောက်လိုက်ရွေးလိုက်ကြောက်လိုက်ရွေးလိုက်ကြောက်လိုက်အပိုင်းပိုင်းတွေအဲ့ဒီလိုသိတယ်အဲ့ဒါကခဏပစ္စုပ္ပန်ခေါ်တယ်အဲစနဲ့ညာလမ်းနယ်ပဲလမ်းနယ်သွားတယ်စရည်မှတ်ရတယ်ဒီတိုင်းပဲအစနဲ့အဆုံးနှစ်ခုရင်ပိုင်းချပြီးရင်တာဏိပစ္စုပ္ပန်အစိပ်စိပ်အပိုင်းပိုင်းနဲ့ဒီနဲ့ပြက်ပြက်သွားတာတွေသိနေလို့ရှိရင်ဒါခဏပစ္စုပ္ပန်ခေါ်တယ်ဉာဏ်ရည်လာတာဒီခါပစ္စုပ္ပန်နဲ့ပဲပြီးပါဇာတာရူပံပစ္စုပ္ပန်ံဇာတံဖြစ်စေသောယူပါယုတ်တိပစ္စုပ္ပန်ံပစ္စုပ္ပန်ဤဇာတာတို့ဖြစ်စေပစ္စုပ္ပန်ယောဤနိဗ္ဗာန်လက္ခဏာအစဖြစ်ပေါ်ခြင်းလက္ခဏာဤဟူရေယောဟူရေယမိဟူရေယဟူရေယဇာလည်းဖြစ်တယ်ဆိုရင်အဓိပ္ပာယ်ရှိပါတယ်ဟူရေယဖြစ်တတ်လာတယ်မရှိရတာနေပြီးပြီးပေါ်လာတယ်လို့ဆိုတယ်ဝိပရိနာမလက္ခဏာပြောင်းလဲဖောက်ပြန်ရင်ကုန်ရင်ပြည့်ခြင်းသဘောဒီဝရဝရသည်ဝရဆိုတာကုန်နေပြောက်တယ်ပြက်တယ်လို့အဲဘောင်းတဲ့သဘောလေးကုန်ဆုံးသွားပြောက်သွားတည်ရင်နဲ့ပြောက်ပြောက်သွားတယ်ပြောရဝေးတဲ့သဘောလေးရွေးလဲပြောက်လဲရွေးလဲပြောက်လဲပြောက်သွားတယ်ဝိပရိနာမလက္ခဏာကုန်ကုန်သွားပြောက်ပြောက်သွားတယ်အခုရွတ်တဲ့အံလေးတွေနားထဲမှာကြားပြီးတော့ပြောက်သွားတာမျိုးပေါ့နားထဲမှာအသေးသေးအံလေးတွေကြားတာကြပီးနဲ့ကြောက်သွားတာကြပီးကြောက်ကြပီးကြောက်ကြပီးကြောက်အစနဲ့အဆုံးနေတာအစပိုင်းကပေါ်လာတာကဥရိယအဆုံးပိုင်းကြောက်ကြောက်သွားတာကဝရအစနဲ့အဆုံးတစ်ခုပဲအစလိုက်သုံးလိုက်ပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်ဥရိယပြရခေါ်တယ်အနုပါဒနာဖြစ်သည်ပြသည်ပေါ်သည်ကြောက်သည်ဟုကျွမြင်တော်ညာနေအာကျွမြင်တော်သဘောသည်ညာနာဝိပဒနာညာမည်ဥပဒနာပေါ်လာတာလေးကြောက်သွားတာလေးတွေကိုကျุမြင်ပြီးသိသွားတာလေးရှိသေးတယ်အဲ့ဒါညာမယ်ဒါဥရိယပြညာမယ်ဒါကရုပ်ကိုရှိရမှာဥရိယပြညာဖြစ်ဖို့သောတုဝေဒနာရှိတဲ့ခါကာလလည်းပဲဒီတိုင်းမှာပဲဇာတာဝေဒနာပစ္စုပ္ပါနာဇာတာဝေဒနာဖြစ်စေသောဝေဒနာသည်ပစ္စုပ္ပါနာပစ္စုပ္ပါမိဇာတာတော့ပစ္စုပ္ပါဝေဒနာဟိဥပ္ပယနိဗ္ဗာတိလက္ခဏာအစဖြစ်ပေါ်ခြင်းလက္ခဏာသည်ဥရိယဥရိယမိဝိရိနာမလက္ခဏာပြောင်းလဲအဖို့ပြန်ခြင်းကိုဉ္ဇင်းပြည့်ခြင်းလက္ခဏာသည်ဝရောဝရမိအနုပါဒနာဖြစ်သည်ပြည့်သည်ပေါ်သည်ပြောက်သည်ဟုကျွမြင်သောအတိဉာဏဉာဏ်မိဝိရိနာလေးညောင်းနေညောင်းနေမကြတာပါလေဆိုကြီးရဲ့ပြာတော့တဲမကြောင်ညောင်းတာပူဇာရီကပေါ်လာညလာရင်မှညောင်းနေညောင်းနေပူရဲပူရဲနားရဲနားရဲမှဓမ္မစမကသာတော့ညောင်းတာတော့ကြာမှပဲဒီညောင်းပြောက်သွားတယ်ညောင်းစပြီးတယ်ညောင်းဆုပ်ပြီးတယ်အလဲကောင်မာတော့အပိုင်းပိုင်းတော့ပြမတင်သေးဘူးပူဇာလည်းဒီတိုင်းပဲနားလည်းဒီတိုင်းပဲစနေအောင်တော့ကြာမှပြောက်တယ်လို့ဒီလိုသိတာပဲအဲ့ဒါသာနတိပစ္စုပ္ပန်ရဲ့ဥရိယဝေယအဖြစ်ပြကိုတည်တာဒါလည်းဥရိယပြညာမှာပဲညာရင်လာပြီဆိုတော့အဲ့ဒီမှာမှန်ရင်မှန်ရင်ဓမ္မတခါဓမ္မတခါပြောင်းတယ်ညောင်းတယ်ဆိုတော့ညောင်းပြောက်သွားညောင်းတယ်ဆိုတော့ညောင်းပြောက်သွားကူတယ်ဆိုတော့ကူပြောက်သွားနားတယ်ဆိုတော့နားပြောက်နားတယ်ဆိုတော့နားပြောက်နားနာကြတယ်မကောင်းနေတဲ့ခါညာလေးဒုက္ခဝေဒနာတွေညာမှရသိကောင်းတာအဲနေမကောင်းတိုင်းနေတာရှိတဲ့ခါတွေညာ
အမှတ်တတိညာကစောစောကလေးလာတာလို့ရှိရင်ပေါ့လေတိုက်ပြီးတော့မှလိုက်လို့ရှိရင်မကောင်းထိုင်နေတာဖြစ်တယ်မခံရတဲ့ဝေဒနာလေးတွေဟိုနာကယွရကနေဒီနာကယွရကနေမခံရတဲ့သဘောလေးပေါ်ပြီးရောက်ပေါ်ပြီးရောက်ပေါ်ပြီးရောက်ဒါလေးတွေစနဲ့အဆုံးစနဲ့အဆုံးစနဲ့အဆုံးနဲ့အပိုင်းပိုင်းတွေဒါပိုင်းတွေပိုင်းတွေပိုင်းချပြီးတော့ဒီအမှန်တကောင်းတယ်အဲဒီလိုသိရင်သိရင်ဝေဒနာတွေပျောက်သွားတာလေယောဂဝေဒနာတွေပျောက်သွားဒီနည်းနဲ့ပျောက်သွားဒီဥရိယဗျာညာနဲ့ဥရိယဗျာညာနဲ့မှာတတိတံမှုစင်ပါလေဓမ္မဝိဇ္ဇာတံမှုစင်ပါလေဝိရိယတံမှုစင်ပါလေပိဋိတံမှုစင်ပါလေဒီဒီသာနှိမ့်သိအားရမှုပဲအနာကောင်းတယ်ပါရတိတံမှုစင်ပါလေသမာဓိတံမှုစင်ပါလေဥပိ္ပခတံမှုစင်ပါလေအဲဒီဘုဇဉ်ခုနှစ်ပါးတရားတွေကပါလာတော့ဘုဇဉ်ခုနှစ်ပါးတရားတွေအသွန်အနုဘောကြောင့်ယောဂဝေဒနာတွေပျောက်တယ်အာဩဇာတို့သိကုလို့မရနိုင်တဲ့ယောဂါတွေတော့ပျောက်။ယုံကြတော့တယ်မကောင်းဘူး။ဒါပေမဲ့ယောဂါကလည်းကြာပျောက်နေတော့ယုံမှမှာပဲ။မှတ်ရမှာပဲသူက။တော်ကြီးကြီးရဲ့ယောဂါတွေကိုပျောက်ပါလေအမနာကြပါလေသူက။အင်းအစင်းသိမ့်သွားရင်သိနေရကြတယ်ယောဂဝိဒနာပျောက်။အဲ့တော့မှတ်တိုင်းမှတ်တိုင်းမှတ်ရတဲ့ဝိဒနာလေး။ကောင်းတဲ့ဝိဒနာဖြစ်သိုးတဲ့ဝိဒနာများသားဖြစ်တော့သိုးတဲ့ဝိဒနာတွေမှတ်ရတယ်။ကောင်းတဲ့ဝိဒနာကြတော့ကောင်းတဲ့ဝိဒနာလည်းပဲသင်ကြားကြားကဖြစ်သေးတာ။ဖြစ်ပြန်တော့လေตายရနေတာတည်းမမှန်နိုင်ဘူးအဲ့ဒီကြတော့မကောင်းတဲ့ဝေဒနာတွေကြတော့ဒါရီရလို့ရှင်ကြားသင်ကြားလို့မှတ်ရပါတယ်ခင်ဗျာညောင်းတာပူတာနာတာကျင်တာခိုက်ခဲတာမောတာပန်းတာအဲမခံတာလားအနေတိုင်းခဲတာအဲ့ဒီသဘောကြီးဒီကောင်းတိုင်းမသာရှိတဲ့ပုဂ္ဂိုလ်ယောဂဝေဒနာရှိတဲ့ပုဂ္ဂိုလ်ဒါရီခဏခဏမှနေရတာပဲအနာကောင်းပါလေလားမတိုင်းမတိုင်းနဲ့ပျောက်ပျောက်သွားတယ်သက်တာပါလေဒီလိုနေတာရှိတယ်ယောဂဝေဒနာလုံးလုံးမပျောက်တော့မှအဲ့ဒီဖြစ်ပြကလေးတွေသိနေလားကွာသိနေရကြတယ်အနာကြတယ်အဲ့တော့မှန်အဲ့ဒါဝေဒနာကြီးအဖြစ်ဝေဒနာကြီးအဖြစ်ကိုသိနေတာဥရိယဗယညာတောတူစင်ညာကြီးအဖြစ်ပြက်မှားသားတဲ့သဘောစင်ညာဒါကဝေဒနာတော့မတင်ကြဘူးစင်ညာဒါနဲ့ဒီစုံတစ်ခုကိုစူးစိုက်လိုက်နှလုံးသွင်းတဲ့အခါတွေအဲ့ဒီဒုက္ခတွေမှာမှားသားတဲ့ဘောတွေရှိတယ်အဲလူကြီးဖြစ်တဲ့ပုဂ္ဂိုလ်ကနေပြီးဒီစုံတရားကိုမှားကြတာတွေနားထောင်နေတဲ့အခါမှာမှတ်ရတယ်။ဘာပြောတယ်။ဘာကိုညွှန်ကြားတာပဲ။ဘာကိုကြည့်ရတာလဲဆိုတာမှတ်ရတယ်။အဲဒီတော့မှတ်သားတဲ့ဘောတင်ညာလေးအစနဲ့အဆုံးပြည့်ပြည့်လေးလားသင်ရတဲ့လူကလည်းတင်ညာ။ပြီးတော့သင်္ခါရခေါ်တဲ့ဖသတို့စေရနာတို့မနသိကာရတို့အဲဒီဘောတွေဒါကတော့ဘာလဲကလားသင်ကြတော့ဆိုကိုွေးတယ်၊ဆနဲ့ထိုင်နေထားတယ်အဲဒီလိုပြုလုပ်တဲ့အခါတွေမှာကိုွေးမယ်၊ဆမယ်၊ထိုင်မယ်၊ထားမယ်၊သွားမယ်၊လာမယ်ကျန်ဒီသားတွေရတယ်သင်္ခါရခန္ဓာတွေပဲ။ညနေမှာကိုေးလိုက်၊ဆန်းလိုက်၊ထိုင်လိုက်၊ထားလိုက်၊သွားလိုက်၊လာလိုက်။ခိုင်းနေတယ်လို့ပဲသူကသင်္ခါရကပြုလုပ်တဲ့သဘော၊သူကလုပ်နေတာ။အဲ့ဒါလေးပေါ်တိုင်းပေါ်တိုင်းမှားရတယ်။အဲ့ဒါလည်းသင်ကြားပါလေ။ဖြစ်ပြီးပြတ်သွားတာပဲအပိုင်းပိုင်းနဲ့။ပြီးတော့စိတ်ကူးစဉ်းစားကြံစည်မှုတွေစိတ်ကူးတဲ့စိတ်ကူးတဲ့စိတ်ကူးဖြစ်တိုင်းဖြစ်တိုင်းမှာစိတ်ကူးလေးတွေအသေးသေးပဲမှတ်တင်ကြပါလေ။အဲ့ဒီလိုဖြစ်စေဖြစ်စေပြစ္ဆုတ်ပါဖြစ်တဲ့ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးတရားကြီးသာပေါ်လာတဲ့ပြင့်မှုသုံးဆောင်သွားတဲ့ပြည့်မှုစနဲ့အဆုံးနဲ့အပိုင်းနဲ့တခါလေအပြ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 နဲ့ခင်လို့ရှိရင်ဥရိယဝိညာဉ်ပဲဒီဥရိယဝိညာဉ်ဘယ်တော့အထုံးရင်ဖြစ်နိုင်တယ်လဲဆိုလို့ရှိရင်ဆရာသမားတွေညွှန်ကြားတဲ့အတိုင်းအထုံးရင်လင်္ကာခွန်ကြီးအတွင်းတော့ဖြစ်တာလားများပါတယ်ဒါပေမဲ့တချို့ကဆရာသမားတွေပြောတဲ့လင်္ကာအမှုဘူးကြော့နေလဲရှိတယ်စဉ်းစားနေတာလည်းရှိတယ်အဲ့ဒါကြီးအချိန်ချင်းသိကုန်တယ်အဲဆရာကြီးပြောတဲ့တိုင်းသူဆရာကြီးကတတိနာတွေလို့ပြောတာပဲတို့ကနားမလည်သေးဘူးဆိုတဲ့နေထားပြီးတော့မာမာနာချပြီးတော့ပြောတဲ့အတိုင်းသူရေမတိုင်းလိုက်နာပြီးအားထုတ်လို့ရှိရင်ဒီခုနှစ်အတွင်းကတော့ဖြစ်တာပါပဲအဲပါရမီကနည်းနည်းနှုတ်နေလို့လုံနေလို့မဖြစ်တဲ့ပုဂ္ဂိုလ်လည်းနည်းနည်းပါးပါးတော့ရှိမှာပေါ့ညာတော့ရှိနေသူကဖြစ်ပါတယ်ဒီမှာခုနှစ်အတွင်းဖြစ်တဲ့တဲ့ဥစ္စာအဲစဉ်းစားသိဉေနေတဲ့ပုဂ္ဂိုလ်တွေကတော့သူခုနှစ်ရက်နဲ့မဖြစ်ပါဘူး၁၀ရက်လည်းမဖြစ်၁၅ရက်လည်းမဖြစ်ဒီတစ်လလည်းမဖြစ်ပါဘူးတစ်လ၃လလည်းမဖြစ်ပါဘူးမဖြစ်ပါဘူးဒီလိုပုဂ္ဂိုလ်တွေရှိတာနည်းတော့နည်းတယ်ဒီလိုပုဂ္ဂိုလ်ကတော့စဉ်းစားသိဉေနေတဲ့ပုဂ္ဂိုလ်တို့လည်းရောရောတိရောတော်လေးအားထုတ်နေတော့အဲ့ဒီလိုသူရိယဗျာညာကိုမရောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်ကွာသုံးစားတာလည်းအားထုတ်မှာနာယီရန်ပိရိလမာရဘာနာယီရန်အဘိနာဓမ္မတာနိဗ္ဗာန်အဓိကတဗ္ဗံသဗ္ဗဒုက္ခဗမောစနံမြတ်စွာဘုရားဟောတာသဗ္ဗဒုက္ခဗမောစနံအလုံးစုံသောဆင်းရဲတို့ကိုဖြေရာသွန်လို့ရာဖြစ်သောဤကနိဗ္ဗာန်ဒီနိဗ္ဗာန်ကိုတိတိလာအာရဘာရော့ရော့လေးအားထုတ်၍
နာအဓိကလာဘံမတိအမရောက်အမရောက်နိုင်လုံးဝဆင်းရဲသွန်ရာဖြစ်တဲ့နိဗ္ဗာန်တဲ့ပြည်ပြည်ကိုယ်ကိုယ်မဟုတ်ဘူးလောကမှာသာတော့နေတဲ့ရေလုံငန်းတော်မှာပေါ်တော့လှုပ်လို့ရှိရင်လည်းသာရေးတော်ရေးမပြည့်စုံတော့ဘူးကျူးကျူးစားစားလုပ်ရတယ်ကျူးစားလုပ်မှဒီနေ့သာဒီနေ့သာသာဖို့တော့ဖို့ရရတယ်တော်တယ်မှာလုပ်တဲ့လေသမားတွေဘာတွေဆိုလို့ရှိရင်ချွေးတူကြီးကြောင်းနာလို့ရတာပဲရေတူးနေတဲ့ပုဂ္ဂိုလ်တွေနာလို့ရတယ်အဲသူတို့တရားဒီမှာကြီးထမ်းတဲ့ပဲပုဂ္ဂိုလ်ကြီးထမ်းနေဝတရားလာမှာပဲလာပါဦးသိင်ကြမှာပဲကြောက်တယ်တော်တော်ကောင်းတယ်သူကတော်တော်အထောက်အထားပါပဲတက်တက်သားသားမဟုတ်ဘူးကိုကန့်လုံးမပြေဘူးလောက်ရတယ်နေစေယုံနေပါတယ်မှာလဲအလေးပင်တွေကိုမရထမ်းရတယ်တော့ဒီလည်းပဲအထောက်အထားပါပဲဘုံငုံညဌာနတွေအလုံးသမားတွေနဲ့ဒီလိုအထုတ်ပြီးလောက်ရတာဘောဝသားသားတွေလုံးလုံးပြည့်လာမဟုတ်ဘူးအခုကအဲဒီလိုတနည်းစားလေးတော့မဟုတ်ဘူးတသားနေရာလုံးတွေ့သားမဲ့ဆင်းရဲတွေအကုန်လုံးညှင်းပြနေတဲ့လုံငန်းကြီးတဲ့ဒီနေ့ပါသေသေးကိုယ်မှုသဘဒုက္ခဗမောစနာအလုံးစုံသောဆင်းရဲတွေကိုကြည်ရဆွံ့လို့ရဖြစ်တဲ့နိဗ္ဗာန်တရားတဲ့သေသေးကိုယ်မှုအဲ့လောက်ကြီးကျယ်တဲ့ဆင်းရဲတွေကုသများအကုန်ညှင်းပြနေတဲ့နိဗ္ဗာန်ကိုသီတိလာအာရဘရော့ရော့လေးအားထုတ်လို့ကတော့အနာဒီကဓမ္မမရောက်နိုင်မသိနိုင်ပါဘူးနိုင်ရန်အပိနဓမ္မသာအပိနဓမ္မသာအနည်းငယ်သောအာသံမြခြင်းနာအဓိကံတံဣဒံဤနိဗ္ဗာန်ကိုနာအဓိကရပံမရအမရနိုင်မရောက်ပါမရောက်နိုင်မသိနိုင်အပိနအနည်းငယ်သောအာသံလေးလုံးလဝိရိယလေးမထုတ်ဘဲနဲ့တသက်တာလာလေးရောတော်တော်လေးခိုးပြီးတော့အာထုတ်တယ်ကတော့ဒီနိဗ္ဗာန်မရောက်နိုင်ဘူးတဲ့တင်းတင်းကျင်းကျင်းကြီးဒါလေအသံကြီးအဲကိုယ်ကညာရှိတယ်ညာအသံကြီးအကုန်အကုန်ဆုံးပြီးတကလားအထုံးမှာရောက်တာဒါကြောင့်ဆရာသမားတွေပြောတယ်တဲ့ရှင်းရှင်းလင်းလင်းအထုတ်ရတယ်။ဘာမှစဉ်းစားမင်းပြောတဲ့တိုင်းဖောင်းနေပင်ရမှသူဖောင်းနေပင်နေမှမှဒါဟုတ်မှမဖို့အမလားဘယ်လိုကပူကောင်းမှပါလိမ့်ဘာစားရင်အညွှန်းညှောက်တွေတဲ့မင်းနဲ့သူကအဲသူတိုင်းမှဖောင်းနေပင်နေတိုင်းနေသိရတခုပြီးတခုဇက်တိုက်တာမှန်နေမှန်နေလို့ရှိရင်အဲ့ဒါခွန်ရအတွင်းလာတာသူပြောတဲ့ဥရိယဗျာညာဖြစ်မှာပဲဥရိယဗျာညာဖြစ်ရင်မနာကောင်းပါလေအယောင်နေနေလေပေါ်တယ်ဒီဒီပါတာကြီးတွေပေါ်တယ်ဝမ်းမြဝမ်းသာမှုတွေကိုယ်စိတ်တွေတကြွမှုတွေအမှန်နေလို့ထိုင်လို့ကောင်းမှုတွေအမှတ်တတိတွေအမှန်များနေတတိတွေမမှတ်မိတာကိုမရှိဘူးမသိတာကိုမရှိဘူးသုသာဆင်းရဲနိုင်မယ်ဆိုရင်ယုံနာတရားနေစာရုပ်ကနာတရားတွေများရှင်းရှင်းနေတာပဲတရားများဟောရလို့ရှင်သိကောင်းနိုင်မယ်တော့အောင်းမေးလေဆိုလို့ဟောလို့ဆိုတယ်မဖြစ်ဘူးသူကသူ့ညာနဲ့သဘောပေါက်တယ်အဲ့ဒါအမှန်ကောင်းပါလေဒီဝိရိယပြညာမောတာပြသိကောင်းအဲ့ဒီရောက်သွားပြီဆိုလို့ရှိရင်ဒီယောဂီကနိဗ္ဗာန်ရောက်ဖို့သေချာပြီဒီဆက်ပြီးအားထုတ်သွားလို့ချင်းမကြောက်နိဗ္ဗာန်ရောက်တော့မှဆက်အားမလုပ်လို့ရနာနေရင်တော့အဲ့ဒါတော့မတတ်နိုင်ဘူးပေါ့လေဆိုတော့လေများသွားချင်းတော့ဒီညာကောင်းရောက်တဲ့ပုဂ္ဂိုလ်ကလည်းဆက်အားထုတ်တယ်အကြောင်းမညို့လို့ယခုဆက်အားမလုပ်နိုင်တဲ့နောက်တနေ့တစ်ချိန်မှသူကအားထုတ်ဖြစ်တာပါပဲသူရိယဗျာညာကောင်းရောက်သွားလို့ချင်းသိနေကြတယ်အဲ့ဒါကြောင့်ညာလေးတော့ကြောင်းအားထုတ်ကြမနာကောင်းပါလေခုလို့နေရာကြီးအားရတဲ့အခါတစ်ခုကလည်း9ရက်လောက်တစ်ခုကလည်း10ရက်လောက်တစ်ခုကလည်းပဲအဲ15ရက်လောက်ဒီလိုလာအားထုတ်ကြတယ်အဲ့ဒါပါရမီထူတဲ့ပုဂ္ဂိုလ်တွေတော့ဒီရဲ့အတွက်မှာညာစဉ်အပြည့်စုံရသွားတဲ့ပုဂ္ဂိုလ်တွေပဲဒုဥ္တလေတော့ရှိတာပေါ့နည်းပါလေဒုဥ္တလေဆိုဒုဥ္တလေလေးပါဒီတရားမတရားနေရာမတရားတော့ရှိတာနည်းပါလေအဲ့ဒါပြည့်ပြည့်ပြည့်သွားတဲ့ပုဂ္ဂိုလ်တွေရှိတော့ရှိပါလေမပြည့်သေးတဲ့မပြည့်သေးစေကမှာပေါ့ဟောဒီဥရိယဗျာညာတော့ရောက်တိုင်းနေရာကြပြီသိနေရာကြတယ်ဥရိယဗျာညာအဲ့ဒီဥရိယဗျာညာဥရိယဗျာညာအချင်းချင်းအားဖြင့်တော့ပေါ်တိုင်းပေါ်တိုင်းနေမှစိတ်ဓာတ်နဲ့ပြက်တာလေးနှစ်ခုသိနေတာပဲအစနဲ့အဆုံးအစနဲ့အဆုံးဖောင်းနေဆိုတော့ဖောင်းတာလေးဒီဒီနဲ့ပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်တာသိသိတယ်မှသိတယ်သိကြတယ်ပြီးလိုက်ကြောက်လိုက်ပြီးလိုက်ကြောက်လိုက်ဖောင်းနေဆိုတော့ဖောင်းတာလည်းကြောက်သိတာလည်းကြောက်ပေါ်ပြီးကြောက်လာတာပဲဖောင်းတာကြောက်သိတာကြောက်ဖောင်းတာကြောက်သိတာကြောက်ကြောက်ကွေးတယ်ကွေးတယ်ဆိုဒီဒီနဲ့ရွေးတာလေးရွေးလိုက်ကြောက်လိုက်ရွေးလိုက်ကြောက်လိုက်အဲဒီတွေ့တာလေးသိတဲ့သဘောလေးနဲ့သိလိုက်ကြောလေးသိလိုက်ကြောလေးပေါ်ပြီးကြောပေါ်ပြီးကြောဆိုတော့ပိုင်းခြားနေတယ်။ကိုယ်တည်းကဝေဒနာတစ်ခုကိုမှတ်လို့ရှိရင်အာဒုက္ခဝေဒနာလေးပြောမှတင်ကြမှာများသွားချင်းတော့ဒီဥရိယဗျာညာနဲ့ဒုက္ခဝေဒနာလေးတဲတော့မပေါ်တော့ဘူး။ဒုက္ခဝေဒနာလေးကြီးနေမှာဒါပဲလို့ဒုက္ခဝေဒနာနဲ့ပြောမှပဲနားလေတယ်။နားလေသဘောဆိုပါတော့နားလေဆိုရင်တနာပြောင်းနားလေဆိုတနာပြောင်းနားလေဆိုတနာပြောင်းနားလာလေးပေါ်လိုက်ကြောလိုက်ပေါ်လိုက်ကြောလိုက်နားလေလည်းသိတာလေးနဲ့သိလိုက်ကြောလေးသိလိုက်ကြောလိုက်
နားလဲအတန်ကြားတယ်ဆိုလို့ရှိရင်ကြားတယ်ဆိုကြားလိုက်ကြောက်လိုက်ကြားလိုက်ကြောက်လိုက်ကြားတယ်အတန်လေးနဲ့ကြားပြီးကြောက်သွားတယ်ကြားပြီးသားလေးနဲ့ပြီးပြီးကြောက်သွားတယ်အဲ့ဒါမှတ်တိုင်းမှတ်တိုင်းအစနဲ့အဆုံးနဲ့ပေါ်ပြီးကြောက်ကြောက်သွားတယ်သိတယ်လားဥရိယဗျာညာတဲ့အဲ့ဒါမှအဖြစ်အပျက်ကိုသိတာဖြစ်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 သူကဆိုပြီးတော့ပြုတ်တယ်ယူပေါင်းမှုလို့တော့မဟုတ်ပါဘူးဒါပေမဲ့လည်းအဲ့ဒီလိုဆွေယုံနေတာဖြစ်ချက်ကမတင်ဘူးတကယ်ဖြစ်ပေါ်လာတဲ့တရားလေးတွေသိမှသုံးတော်တာလေးတွေသိမှဥမာကိုယ်တိုင်ဝေဒနာနားနေတာပေါ်တယ်ဆိုတော့အဲ့ဒါလေးကိုနားကနားတယ်မှတ်လိုက်ရင်နားကလေးပေါ်ပြီးကြောက်နားကလေးတကယ်ဖြစ်ဖြစ်သိတဲ့ဇုံနေလို့ရှိရင်လည်းနားကလေးပေါ်လိုက်ကြောက်လိုက်နားကလေးပေါ်လိုက်ကြောက်လိုက်တပိုင်းနဲ့တပိုင်းနဲ့ရှင်းသွားလို့ရှိရင်တော့သဘာဝကျမှာပါပဲဒီလိုမဟုတ်ဘဲနဲ့ကိုယ်ကဖြစ်ပြည့်ဆွေယုံနေတာတော့အဲ့ဒီပြည့်ကိုသိတာမဟုတ်ပါဘူးဒီလိုသိတာမဟုတ်ဘူးသူကအဲရှင်ရှင်နဲ့ပေါ်လာတဲ့သဘောလေးပေါ်ပြီးပြောက်ပေါ်ပြီးပြောက်ဆိုလို့သိရတယ်အဲ့ဒီလိုသိလို့ရှိရင်သာဥရိယဘေယညာနဲ့ဥရိယဘေယညာဥရိယဘေယအပြည့်ပြည့်ကိုသိတဲ့ညာအဲ့ဒီဖြစ်ပြည့်သိတဲ့ညာရောက်လို့ရှိရင်သိဉာဏ်ကြတယ်အဲ့ဒီတော့ဖြစ်ပြည့်ကိုသိရဲ့ရူပခန္ဓာသာဥရိယပတ္တန္တဂတိလက္ခဏာနေပတ္တိဝေယံပတ္တန္တဂတိလက္ခဏာနေပတ္တိစသည်ဖြင့်ပိဋကမေတ္တာနဲ့ကဝေဘာနေကြရတယ်အဲ့ဒါဘုဒ္ဓတရားနဲ့ကနေခေါ်ရအောင်အဲလူရင်းကတော့ဖြစ်ဖြစ်ပေါ်လာတဲ့သဘောကြောက်တဲ့သဘောလေးသိနေတာဒါရင်လူရင်းပါပဲဒါရင်လည်းဒီပိဋကမေတ္တာကဝေဘာနာတယ်ဒီယောဂီအဖြစ်ဆိုပြီးတော့ရှိရဲ့လက္ခဏာဘောင်ဘယ်လောက်ရှိတယ်လဲယောဂီအပြည့်ကိုသိလို့ချင်းလက္ခဏာဘောင်ဘယ်လောက်ရှိတယ်လဲရုပ်ရည်ပြည့်ပြီလို့ရှိရင်လက္ခဏာ၅ခုသိတယ်အပြည့်ပြီလို့ရှိရင်လက္ခဏာ၅ခုသိတယ်ပြည့်ပြည့်နှစ်ပါးလုံးဆိုရင်တော့လက္ခဏာ၁၀ခုသိပြီတဲ့ဒီဘက်ခန္ဓာနဲ့စသည်တို့တူဝေဒနာခန္ဓာရည်ပြည့်ပြီရင်လည်း၅ပါးပြည့်ပြီရင်လည်း၅ပါးအပြည့်ပြည့်နှစ်ပါးလုံးသိရင်၁၀ပါးဒိညာခန္ဓာ၁၀ပါးသင်္ခါရခန္ဓာက၁၀ပါးဝိညာဉ်ခန္ဓာရည်ပြည့်ခုသိရင်၅ပါးပြည့်ခုသိရင်၅ပါးအပြည့်ပြည့်နှစ်ပါးလုံးသိရင်၁၀ပါးဆိုတော့အားလုံးခန္ဓာ၅ပါးမှာ၁၀ပါးပြည့်၁၀ပါးဆိုတော့90ပေါ့ဥရိယဝရလက္ခဏာ90ကိုသိတယ်တဲ့ဥရိယဗျာညာရောက်တဲ့ပုဂ္ဂိုလ်ကဒီလက္ခဏာ90ကိုသိတယ်ဒီကနားနဲ့မှလည်းတွေ့ပြီးသားတော့မဟုတ်ပါဘူးမှရင်မှရင်နဲ့ပေါ်လာလိုက်ကြောက်သွားလိုက်ဒါလည်းသိနေတာပါပဲအဲ့ဒါလည်းသိနေုံနဲ့အကြောင်းလက္ခဏာတွေရော့စပ်ပြီးတော့ကြောင်းလက္ခဏာတွေ၄ပါးရောထည့်ပြီးတော့ကနားတေချာနဲ့တွေ့ပြီးတော့ဝေဖန်ထားတာကိုဒါဒေသနာနည်းပဲအဲယောဂီပုဂ္ဂိုလ်တွေတရားထုတ်ကိုရတော့မဟုတ်ပါဘူးအဲဒီမှာဘုသူတာဘယ်လောက်လဲကြားဘူးထားအောင်မှာဒါပေတော့အရင်မကြားဘူးလို့ရှိရင်ဘုသူတာတက်တက်လေးလာနေတဲ့ပုံကိုယ်တည်းကသူတို့ဟာမဟုတ်တယ်လို့ထင်တာရေးကြည့်တာကတော့အဲ့ဒါကရေးကြည့်တာမဟုတ်တကယ်ဖြစ်ပြနေတဲ့တရားလေးတွေဖြစ်လိုက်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 ဒါတွေ့နေဘွားရေးကြည့်အဲ့ဒါလေးတွေ့ရင်မှနေစာတွေပါလေထင်တယ်ငါတို့ရောက်နေမှာခန္ဓာ၅ပါးမှာအကြောင်းလက္ခဏာက၄ပါးရှိသည်ကျင့်ခြင်းလက္ခဏာကတစ်ပါးနဲ့ဆိုရင်၅ပါးရှိပြီ။ကျင့်ခြင်းလက္ခဏာကတစ်ပါးနဲ့လည်း၅ပါးရှိပြီ။အဲ့ဒါလေးတွေကိုနားလည်ရအောင်လည်းဒီမှာခန္ဓာ၅ပါးအကြောင်းလက္ခဏာ၄ပါး။အဲ့ဒီအကြောင်းလက္ခဏာ၄ပါးမှာလည်းပဲ၃ပါးကတော့အကုန်လုံးခန္ဓာ၅ပါးနဲ့ဆိုင်တယ်။နောက်ကတစ်ပါးတစ်ပါးကတော့ဒီကဒီကတစ်မျိုးစီဖြစ်နေတယ်လား။ဒါလေးမှတ်ရအောင်လား။ဝိဇာတနာကဤ၃တန်းယုံနာခန္ဓာဖြစ်ကြောင်းမည်။ဆိုင်းဆိုရမယ်။ဒါတိတ်မဆက်ပါဘူး။အဝိဇ္ဇာတနာကံဝိသုံးတံယုံနံခန္ဓာဖြစ်ကြောင်းသည်ယုံနံခန္ဓာဖြစ်သောသို့ဝိဇ္ဇာခန္ဓာနာခန္ဓာတွေအကုန်လုံးရဲ့ဖြစ်ကြောင်း၃ပါးရှိတယ်။အဝိဇ္ဇာကတခု၊တဏှာကတခု၊ကံကတခု။အဝိဇ္ဇာတဏှာကဤ၃တာဟာရုပ်ခန္ဓာနာခန္ဓာဖြစ်ကြောင်းပဲ။ရုပ်ခန္ဓာရဲ့ဖြစ်ကြောင်းလဲ၃ပါးနာခန္ဓာတွေကတော့ဝေဒနာခန္ဓာရဲ့ဖြစ်ကြောင်းလဲ၃ပါး၊ဗိညာဉ်ခန္ဓာရဲ့ဖြစ်ကြောင်းလဲ၃ပါး၊သင်္ခါရခန္ဓာရဲ့သင်္ခါရခန္ဓာရဲ့ဖြစ်ကြောင်းလဲ၃ပါး၊ဝိညာဉ်ရဲ့ခန္ဓာရဲ့ဖြစ်ကြောင်းလဲ၃ပါး။ဒီ၃ပါးကတော့အကုန်လုံးခန္ဓာ၅ပါးလုံးနဲ့ဆိုင်တဲ့အကြောင်း၃ပါးလို့သာမှတ်ထားရမယ်။အောက်ကြရတာဝေဝံပြလိုက်မယ်။အဟာရမှာရုပ်ခန္ဓာသူသာဖြစ်ကြောင်းမြည်။အဟာရဆိုတာကရုပ်ခန္ဓာသူတစ်ခုတည်းဖြစ်ကြောင်းပဲ
ဝေဒနာတင်ညာသင်္ခါရဝိညာဉ်နာခန္ဓာတွေကြောင်းမဟုတ်ဘူးတဲ့ဒါတော့ဆိုလို့တဲ့အဲဒါကိုသွားမယ်အာဟာရမှာယုတ်ခန္ဓာသုသာဖြစ်ကြောင်းနေသာရသာဟာရယုတ်ဝေဒနာပညာသင်္ခါရဝิญဉ်ခန္ဓာ၅ပါးတည်းကဘသူရဲ့အကြောင်းတော့ယုတ်ခန္ဓာသူတစ်ပါးရဲ့အကြောင်းပဲသူသာရှိကြောင်းယုတ်ခန္ဓာသူတစ်ပါးရဲ့အကြောင်းပဲဒါဒီသူအဲ့ဒီပဋိသမိဒါမကဟောတဲ့ဒေသနာအရကိုပြောတာနော်ဒီပြင်းဒီနဲ့ယူလို့ရှင်တော့အာဟာရကြောင့်ဝေဒနာဖြစ်တာလည်းမရှိဘူးလို့မဆိုနိုင်ဘူးသူကရှင်းနိုင်တဲ့အာဟာရကြောင့်သာသနာ့သာဟာရတွေမတင်တဲ့သာဟာရတွေစားပြီးတော့မြေမကောင်းထိုင်နေတာဒုက္ခဝေဒနာတွေဖြစ်ပြီးတော့အကြောင်းနေရှိတာပေါ့သင်ရောတဲ့သာဟာရီသာပြီးတော့ကိုယ်ကနေကောင်းဆိုင်ကောင်းနေတော့လည်းရှိတယ်အဲ့တော့ဝေဒနာလည်းပဲအာဟာရကြောင့်ဖြစ်တယ်လို့သူကဆိုနိုင်တာပဲသင်ညာလည်းပဲဖြစ်တယ်လို့ဆိုနိုင်တယ်သင်္ခါရတွေလည်းဖြစ်တယ်လို့ဆိုစိတ်တွေလည်းပဲဒီလိုပဲအာဟာရအကြောင်းပြုပြီးတော့စိတ်တွေအဲပြန်လာနေတဲ့စိတ်တွေဆင်းနေတယ်ဒီကြီးတဲ့စိတ်တွေဆင်းနေပြီးတော့ဒီနံခန္ဓာတွေလည်းဘယ်လုံးမဆိုင်ဘူးလို့တော့မဆိုနိုင်ပါဘူးဒါပဲမဲ့တော့အဲ့ဒီဒေသနာနည်းအရာဖြင့်တော့အာဟာရကရုပ်နဲ့ကပို့ပြီးသတ်တယ်ဒါကရုပ်ခန္ဓာကြီးဖြစ်ကြောင်းနေတယ်ဒီမှာဝေဖန်ထားတယ်ဒီရင်ခန္ဓာလေးဒီကြောင်းဖြစ်နေမှာပြဝုဒီမှာဒီရေသနာမှာမပြောက်။ဒါကြောင့်အာရမယုတ်ခန္ဓာသုသာဖြစ်ကြောင်းနေပြီးတော့ယုတ်ခန္ဓာဖြစ်ကြောင်းဆိုရင်ဘယ်နှပါးရှိသလဲဆိုရင်ဝိဇာဒနာကအာဟာရ၄ပါးပေါ့။ဟောယုတ်ခန္ဓာဖြစ်ကြောင်း၄ပါးဆုံးသွားပြီ။အဲနာခန္ဓာတွေသွားကြတော့နာယုတ်နှစ်ပါးစိတ်ခန္ဓာသုသာဖြစ်ကြောင်းနေစိတ်ဝိညာဉ်ခန္ဓာကြတော့ဝိညာဉ်ခန္ဓာဖြစ်ကြောင်းမှာနာယုတ်နှစ်ပါးပဲနာမရူပပစ္စယဝိညာဏဝိညာဏပစ္စယနာရောနာမရူပံဆက်ဒေသနာရနေအဲ့ဒီကယူပြီးတော့ဒီကဝေဘာထားပါတယ်အဲစိတ်ခန္ဓာစိတ်ခန္ဓာတစ်ပါးလဲဒီကြောင်းပဲတဲ့နာယုတ်ကစိတ်ခန္ဓာတစ်ပါးလဲဒီကြောင်းပဲအဲ့ဒီမှာလည်းပဲအဲ့ဒီမှာလည်းပဲဒီနေ့တရားတွေရဲ့ကြောင်းလုံးလုံးမရှိဘူးလို့တော့မဆိုနိုင်ဘူးပေါ့လေဒါပေမဲ့ဒီဒေသနာရမှာတော့အဲ့ဒီတိုင်းပဲဝိညာဉ်နဲ့ခန္ဓာရဲ့ဒီကြောင်းပဲတို့ရမယ်နာယုတ်နှစ်ပါးစိတ်ခန္ဓာသုသာဖြစ်ကြောင်းနေနာမရူပနာယုတ်ဆိုတဲ့ဒိဋ္ဌသမုပ္ပါဒ်ထဲကသင်္ခါရဘာပဲသူကအဝိဇ္ဇာတိစ္ဆာသင်္ခါရသင်္ခါရတိစ္ဆာဝိညာဏဝိညာဏတိစ္ဆာနာမရူပံဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်ဆိုတဲ့နာယုတ်နာယုတ်ကြောင့်လည်းဝိညာဉ်ဖြစ်တယ်လို့အဲ့ဒီဒိဋ္ဌသမုပ္ပါဒ်ကဟောထားတယ်အဲ့ဒီဒေသနာရတယ်ဒီပိဋကမြာမဲကဝိညာဉ်နဲ့ခန္ဓာကြီးဖြစ်ကြောင်းဟာနာနဲ့ယုတ်ပဲနာကသေတသိက်တရားတွေယုတ်ကတော့ဘုံကလုံးကယုတ်တယ်ပေါ့အဲဒီဘုလုံးကယုတ်တယ်ဒီဘုလုံးကယုတ်ကိုလည်းမြည်ပြီးစိတ်ဖြစ်တဲ့တယ်ပြီးတော့သိနေတွဲပဲဖြစ်တဲ့စေတသိက်တွေဒါတွေကိုလည်းမြည်ပြီးတော့စိတ်ဖြစ်တယ်ဖတာအာယုံတွေ့လို့လည်းစိတ်ဖြစ်တယ်ဝေဒနာအာယုံခံစားလို့လည်းစိတ်ဖြစ်တယ်ကောင်းတဲ့စိတ်ဆိုးတဲ့စိတ်တွေဖြစ်တယ်လောဘအကြောင်းပြုပြီးတော့လောဘနဲ့တွဲပြီးစိတ်ဖြစ်တယ်ဒေါသအကြောင်းပြုဒေါသနဲ့တွဲစိတ်ဖြစ်တယ်အလောဘအရောဒနဲ့တွဲပြီးတော့လည်းစိတ်ဖြစ်တယ်ဒီလိုဟာတွေပေါ့လေဒါနံတရားတွေနဲ့နံတရားတွေနံတရားတွေကြောင့်လည်းစိတ်ဖြစ်တယ်ယုတ်တရားကတော့ခန္ဓာရှင်းပါလေယုတ်တရားကတော့သင်ကြားကြီးပဲမြင်တယ်ဆိုလို့ရှိရင်မျက်စိယုတ်ပြီးတော့မြင်တဲ့စိတ်ဖြစ်ကြတာပဲအဲဒါမြင်တဲ့ယုတ်အကြောင်းပြုပြီးမျက်စိယုတ်အကြောင်းပြုပြီးတော့မြင်တဲ့စိတ်ကလေးဖြစ်တယ်စိတ်ခန္ဓာဝိညာဉ်နဲ့ခန္ဓာရဲ့စိတ်ကြောင့်ကမျက်စိယုတ်ပဲတို့သူကြားတယ်ဆိုတာလည်းနားယုတ်ကိုပြီးပြီးတော့ဖြစ်တယ်နားတယ်ဆိုတာလည်းနှာခေါင်းယုတ်ပြီးပြီးတော့ဖြစ်တယ်ရတာတိရဲဆိုရင်လျှာယုတ်ပြီးတော့ဖြစ်တာအဲတွေ့အထိတိပြီးတယ်ဆိုတာလည်းကိုကကာယပတာရယုတ်ဆိုရင်ကိုကြည့်ယုတ်ကိုပြီးတော့ဖြစ်တယ်သိကုသနာကြံနေတယ်ဆိုတာလည်းပဲနှလုံးယုတ်ကိုယုတ်ကိုပြီးတော့ဖြစ်တယ်အဲဒါယုတ်မရှိဘဲနဲ့စိတ်ကတော့မပြင်းနိုင်ဘူးဒါကနာဆိုတဲ့တွဲပဲစိတ်ဤတွဲပဲဖြစ်တဲ့စိတ်တွေတရားတွေမရှိဘဲနဲ့လည်းစိတ်ဆိုတော့ပြင်းနိုင်စိတ်တခုလည်းဖြစ်လို့မရဘူးဒီလိုကမ္မထာနေရဘဘို့ကျေကျေဆန်းကျေကျေဟောတာလည်းရှိတယ်ပြောတာကြားတာပေါ့လေစိတ်တိုင်းသာဒီလိုကိုသူကစိတ်တွေတွေနဲ့မပြောစီနဲ့ဘယ်သူမှလို့လို့ဖြစ်တာမဟုတ်ဘူးဒါခရယဟနာတောင်းမှစိတ်နဲ့စိတ်တွေမရောစိတ်တခုလည်းခွဲထားလို့ဖြစ်တဲ့ဥစ္စာမဟုတ်ဘူးလားကျန်ကျန်မှမဟောတာဒါပေမဲ့လို့
လူဆရာနဲ့သူတွေပြီးတော့သူဇာတိတရားကသဘောကျတဲ့ပုဂ္ဂိုလ်တွေရှိတာပဲအဝါကျတော့တော်တော်ကောင်းပါတယ်သူကအဲနာယုံနဲ့ကြတဲ့မှာစိတ်ရှင်မဲ့စေတသိက်တွေရှိတယ်စေတသိက်မပါဘဲနဲ့စိတ်ဆိုတာမဖြစ်နိုင်ဘူးစိတ်တစ်ခုတည်းမဖြစ်နိုင်ဘူးတော့နာကလည်းပါရအောင်မယ်မိညာယုတ်ကလည်းရှိရအောင်မယ်အဲ့ဒီအကြောင်းနှစ်ပါးမိပြီးတော့ဝိညာဉ်နဲ့ခန္ဓာဆိုတာဖြစ်တယ်ဒါကသေသောကာရဘုံကိုယူပြီးတော့ပြောတာပေါ့လေသတ္တဝါကာရဘုံအာယုပဘုံနေကြတော့အဲ့ဒီကြတော့ရုံမပါပါဘူးနာအကြောင်းသက်သက်စိတ်တွေအကြောင်းသက်သက်နဲ့စိတ်ခန္ဓာတွေဖြစ်နေတယ်ဒါလည်းရှိပါတယ်အဲ့ဒီတော့နာယုဆိုတဲ့နေရာမှာနာသက်သက်ကြောင်းလည်းဖြစ်တယ်နာယုနှစ်ပါးကြောင်းလည်းဖြစ်တယ်ဒီလိုခွဲပြီးတော့ယူရမယ်နာမရူပပုဂ္ဂိုလ်အဲ့ဒါဆရာတွေဥပဒေပြုတဲ့နာမင်းစာရူပင်းစာနာမရူပင်းစာဒီလိုပြုလုပ်တယ်နာကြောင်းတက်တယ်လည်းရှိတယ်၊ယုံကြောင်းတက်တယ်လည်းရှိတယ်၊နာယုံနှစ်ပါးစုံကြောင်းလည်းရှိတယ်တဲ့။ဘုဒ္ဓဉာဏ်မှာတော့နာကြောင်းတက်တယ်လည်းရှိတယ်၊နာယုံနှစ်ပါးကြောင်းတွဲရည်လည်းရှိတယ်ဆိုလို့ပြောတာ။အဲဒါကနာယုံနှစ်ပါးစိတ်ခန္ဓာသုဒ္ဓါရှိကြောင်းဒီရယ်ဝိညာဉ်နဲ့ခန္ဓာကြီးရှိကြောင်းဆိုလို့ရှိရင်အဝိဇ္ဇာတဏှာကံကခန္ဓာ၃ပါး၊ဒီကနာယုကတစ်ပါးပေါင်းလိုက်၄ပါးပေါ့။အဲဒါဝိညာဉ်နဲ့ခန္ဓာကြီးရှိကြောင်း၄ပါးလဲ။ဒါတွေတော့ဆိုသိနိုင်ရမှာပေါ့လား။နားလေရမယ်ဟုတ်လားခန္ဓာယုတ်ခန္ဓာကြီးစီကြောင်းတရားကဘယ်နှပါးတုံးဆို၄ပါးဗာလေတဲ့ဝိသရဏကံအဟာရ၄ခုသာတော့တဲ့ဇာရရည်မရှိရင်ယုတ်ဆိုတာမဖြစ်နိုင်ဘူးနေနေနေစားနေလို့မစားလို့ရှိရင်ဒီယုတ်ခန္ဓာကြီးပြေးသွားမယ်ပြည့်သွားမယ်ဒါကြောင့်ယုတ်ခန္ဓာကြီးစီကြောင်းကဝိသရဏကံအဟာရ၄ခုစိတ်ဝิญဉာဏ်ခန္ဓာကြီးစီကြောင်းကဝိသရဏကံနာယုလေကူပဲနာနေယုတ်ကတွဲရင်နာတစ်ခုယုတ်တစ်ခုမဟုတ်ဘူးနာယုတ်တွဲရတယ်အဲ့တော့အကြောင်းလေးပါပြီးသွားပြီဒါတော့ယုတ်ခန္ဓာပြီးသွားပြီစိတ်ဝิญဉာဉ်ခန္ဓာပြီးသွားပြီဘယ်နှခန္ဓာဉာဏ်တော့သုံးခုဉာဏ်တော့တယ်ဟုတ်လားဝေဒနာခန္ဓာ၊ဒိဉ္ဇခန္ဓာ၊သင်္ခါရခန္ဓာ၊စေတသိက်ခန္ဓာသုံးခုဉာဏ်တယ်အဲ့ဒီစေတသိက်ခန္ဓာ၃ခုရဲ့ဖြစ်ကြောင်းဝိသေသအကြောင်းပေါ့တဏှာအကြောင်းကတော့ဝိသရဏကံပါပြောခဲ့ပြီဒီ၃နာယုတ်နာခန္ဓာဒီကြောင်းတဏှာအကြောင်းကတော့သုံးခုပြီးသွားပြီဝိသေသအကြောင်းကဘာတော့ဆိုတော့ကျင်းကျင်းသုံးပါးသာဖြစ်ကြောင်းမှာမဘာဖတာရီအဲကျင်းနဲ့ဝေဒနာပညာသင်္ခါရဝิญဉာဏ်နဲ့ဝေဒနာသင်္ခါရဝေဒနာပညာသင်္ခါရဆိုတဲ့စေတသိက်ခန္ဓာသုံးပါးဖြစ်ကြောင်းကတော့ဖတာပဲအာယုံနဲ့တွေ့လို့ဝေဒနာခံစားတာလည်းဖတာဖြစ်စရာဝေဒနာပါတည်းရဲ့ရှိတယ်အာယုံနဲ့မတွေ့ဘဲနဲ့ခံစားလို့မဖြစ်နိုင်ဘူးတွေ့မှခံစားလို့ဖြစ်တာဟုတ်လားမိပူရဆိုလို့ရှိရင်အဲဒီအပူနဲ့တွေ့မှပဲဆိုတော့အကံခဲတဲ့ခံစားမှုဖြစ်တာပဲအပူနဲ့မတွေ့ဘဲနဲ့အကံခဲတဲ့ခံစားမှုမရှိဘူးလားအဲတွေ့မှဖြစ်ပညာလည်းထို့သူပဲဖတ်တာကအာယုံကတွေ့မှမှတ်သက်လို့ဖြစ်တာမတွေ့ဘဲနဲ့ဖတ်လို့မရဘူးမင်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 းဆိုလို့ရှိရင်မမနိုင်ဘူးမင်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 းဆိုရင်ဟောသူရည်များနားလည်တဲ့ဥစ္စာနဲ့ဆိုရင်ဝလာနမင်းကြီးတဲ့ခါကာလမှာဝေးကြီးကနေပြီးမှုမှုလေးနေရလို့ရှိရင်အဲ့ဒါဘာပဲညာပဲတော့တဲတဲကွဲကွဲမသိမသိတော့မမှတ်နိုင်မမှတ်သားနိုင်အဲ့ဒါမျိုးပါပဲအခုလိုဟောပြောနေတဲ့ခါကာလတွေမှာလည်းတခါတည်းအစင်မသိတော့အပန်းကမိတ်မိတ်တော့လည်းရှိသေးတယ်အဲ့ဒါမမှတ်နိုင်ဘာပြောမှမသိဘာမှမသိမပြီးသားဘူးအာယုံနဲ့စိတ်နဲ့တွေ့မှမှတ်သားနိုင်တယ်တဲ့မှတ်သားတဲ့ပညာဖြစ်နောက်သင်္ခါရခေါ်တဲ့စေတသိက်90ကလာဒီတိုင်းပဲသင်္ခါရကလည်းစေတသိက်90ကဒေရနာတို့မနတိကာရဝိတဝိသရလောဘရောဒါမောအလောဘရောဒါမောအစဒီပေါ်တဲ့အားလုံးဒီကပြောခဲ့ပြီးပါပြီ။အဲ့ဒီတရားတွေကလည်းပဲအယုံနဲ့တွေ့မှအပဲဖြစ်နိုင်တာပဲ။အကြောင်းမို့ဒီရင်သုံးပါးသာဖြစ်ကြောင်းဆိုတာဖတ်တာပဲ။ဖတ်တာကြောင့်ဝေဒနာဖြစ်ပြီးဖတ်တာကြောင့်စဉ္ညာဖြစ်ပြီးဖတ်တာကြောင့်သင်္ခါရဖြစ်ပြီး။ဒီသုံးပါးပဲဖတ်တာကြောင့်ဒါဆိုတာကရုပ်ဖြစ်ကြောင်းမဟုတ်ဘူးဖတ်တာသိဝိညာဉ်နဲ့ခန္ဓာဖြစ်ကြောင်းမဟုတ်ဘူးဒါကြောင့်ရှင်းသုံးပါးကဝေဒနာသင်ညာသင်္ခါရဆိုတဲ့စေတသိက်ခန္ဓာ၃ပါးကဖြစ်ကြောင်းပဲတဲ့ဖတ်တာကတော့ကြိုက်ဆိုရမယ်ရှင်းသုံးပါးကဖြစ်ကြောင်းမှာမှတ်ပါဖတ်တာ ड़ी
တိတ်ခန္ဓာ၃ပါးဤဝိသေသဖြစ်ကြောင်းကတော့ဖတ်တာလေဖတ်တာတခုတည်းပဲဒီဆိုင်ကမယ်အဲဒီတော့ဝေဒနာခန္ဓာ၊ဒိဋ္ဌိခန္ဓာ၊သင်္ခါရခန္ဓာတွေအကြောင်း၄ပါးတွေ့ပြပါဆိုရင်ဝိသဒနာကံ၃ခုနဲ့ဖတ်တာလားပဲဝေဒနာဤဖြစ်ကြောင်းဝိသဒနာကံဖတ်တာသင်္ညာဤဖြစ်ကြောင်းဝိသဒနာကံဖတ်တာသင်္ခါရခန္ဓာဤဖြစ်ကြောင်းသင်္ခါရခန္ဓာဆိုတာဖတ်တာစေရနာမနတိကာရဇီဝိတ္တိနရေဧကကတဝိတဝိသာရဒီမောကဝိရိယသီတိသာနာအဲလောဘဒေါသမောဟအလောဘဒေါသမောဟစသည်တွေပေါ်တဲ့စေတသိက်50အဲပါတယ်နဲ့ခရက်ခန္ဓာတွေအဲဒီစေတသိက်50ဒီကြောင်းဟာဘာတော့ဆိုရင်ဝိသဒနာတံအာသအဲလေးခုပဲအဲတော့ခန္ဓာ5ပါးမှာအကြောင်း4ပါး4ပါးစီအတွက်ပုံတော့ပြီးသွားပြီ5ပါးခန္ဓာဖြစ်ကြောင်းမှာ၄ပါးစီရှိပြသည်သိတာမကြနိုင်တာပြရခန္ဓာ5ပါးဖြစ်ကြောင်းဟာ၄ခု၄ခုစီပဲပြထားတယ်မလို့ဆိုပါလေဒါလည်းတွေ့ပါလေအဲဆို5ပါးခန္ဓာဖြစ်ကြောင်းမှာ၄ပါးစီရှိပြသည်ဘာဖြစ်ကြောင်းကိုလေးခုလေးခုစီပြရတယ်အဲဒီပြရတာဘယ်လိုလုံးဆိုရင်ဒါတွေတွေ့တာရမှာပေါ့အဲရူပခန္ဓာဤဖြစ်ကြောင်း၄ပါးတွေ့ပြပါဆိုရင်ဝိဇာဒနာကံဟောဒါတော့ခန္ဓာ၅ပါးတဲ့အကုန်လုံးပါရဝိဇာဒနာကံနောက်တစ်ခုတည်းအထူးတစ်ခုတည်းအာဟာရလေးခုဝိညာဉ်ခန္ဓာဤဖြစ်ကြောင်းဆိုတော့ရှိရင်ဝိဇာဒနာကံအကြောင်းထူးတဲ့အကြောင်းတစ်ခုကနာယုံတဲ့လေးခုပဲသင်္ခေခန္ဓာဤဖြစ်ကြောင်းဆိုလို့ရှိရင်အဝိဇ္ဇာတဏ္ဍကံဒီလိုမျိုးနောက်တစ်ခုကဖသအထုကထက်လိုက်လေးခုပဲသင်္ခါရခန္ဓာလည်းဒီတိုင်းပဲလေးဒီလေးခုပဲဉာဏ်နဲ့ခန္ဓာလည်းဒီလေးခုပဲအဲနားလည်းပါပြီဒါတွေ့လို့ရပါပြီအောက်ပေါက်ကြတော့ဟိုအပြည့်လက္ခဏာ၅ပါးအပြည့်လက္ခဏာ၅ပါးမြင်ပုံနဲ့ကြည့်လဲပါပါတယ်ဒီတိုင်းပါပဲဒီကကျဉ်းချုပ်နေတယ်ဒီကကျဉ်းချုပ်နားလည်းနေအောက်မှာလွယ်လွယ်လေးဘာမှမကြဘူးဆိုတာဖြစ်ပေါ်မှုပါဒီသွင်းကလက္ခဏာ900ဆိုသည်အပြစ်လက္ခဏာ5ခုကိုမြင်တယ်ဆိုရမှာအကြောင်းလက္ခဏာက4ခုဖြစ်ပေါ်မှုလေးတစ်ခုထည့်လိုက်ပါနိဗ္ဗာန်လက္ခဏာပတ္တံတော့ပြီနိဗ္ဗာန်လက္ခဏာဖြစ်ခြင်းလက္ခဏာကိုမြင်လို့ယုတ်ဖြစ်ခြင်းလက္ခဏာယုတ်ဖြစ်ပေါ်စားလေးပေါ်တယ်ဖောင်းတယ်ဖောင်းတယ်လာတဲ့သဘောလေးပိန်တယ်ပိန်ရသွားတဲ့သဘောလေးရိတ်ကနေပေါ်ရိတ်ကနေပေါ်အဲ့ဒီမှာတွေးတယ်ဆိုရင်လည်းလှုပ်ရှားတဲ့သဘောတွန့်ကန်တဲ့သဘောလေးရိတ်ကနေပေါ်ရိတ်ကနေပေါ်အဲ့ဒီယုတ်ကြီးယုံမူရတယ်မှတိုင်းမှတိုင်းအစပေါ်လာတာလေနိဗ္ဗာန်ဒီလက္ခဏာခေါ်တဲ့ဖြစ်ပေါ်မှုအဲဒီဖြစ်ပေါ်မှုပါထည့်ရမယ်ခုနအကြောင်းလက္ခဏာ၄ခုရဲ့ဖြစ်ပေါ်မှုတစ်ခုရဲ့ထည့်လိုက်ရင်၅ခုပေါ့ဒါကိုပြောတယ်ဖြစ်ပေါ်မှုပါတဲ့သွင်းငါလက္ခဏာ၅ရဆိုတယ်အဲဆိုဖြစ်ပေါ်မှုပါထည့်သွင်းငါလက္ခဏာ၅ရဆိုတယ်လက္ခဏာ900ကိုမြင်တဲ့ရုပ်အဖြစ်ကိုမြင်လို့ရှိရင်၅ပါးသောလက္ခဏာမြင်သည်တဲ့ရုပ်ခန္ဓာသာယူဘက်ခန္ဓာဤကုရယံဖြစ်ခြင်းကိုပတ္တတော်ရှုမြင်သောယောဂီပုဂ္ဂိုလ်သည်သစ္စာလက္ခဏာဤ၅ပါးသောလက္ခဏာတို့ကိုပတ္တိရှုမြင်၏ဒီကမြင်မယ်ပါဠိရအဲရုပ်ခန္ဓာဤအဖြစ်ပြကိုမြင်လို့အဖြစ်ကိုမြင်လို့ရှိရင်၅ပါးသောလက္ခဏာမြင်တဲ့ဘယ်လိုမြင်လို့ဆိုတော့ရှိဝိဇ္ဇာသမုဒိယယူပသမုဒိယဝိဇ္ဇာရှိလို့အဝိဇ္ဇာရှိခြင်းကြောင့်ယုတ်ဖြစ်ပေါ်ရသည်ဆိုလည်းမြင်တယ်သုတ္တနာရှိခြင်းကြောင့်ယုတ်ဖြစ်ပေါ်ရသည်ကာတိခြင်းကြောင့်ယုတ်ဖြစ်ပေါ်ရသည်သတ္တောက်တဲ့အစာရကရှိနေလို့လည်းယုတ်ဖြစ်ပေါ်ရသည်အကြောင်းလက္ခဏာလေးပါတာအကြောင်းလေးမျိုးရှိနေလို့ယုတ်ရှိနေတာပဲလို့သိတာကိုလက္ခဏာလေးပါတယ်ဆိုတဲ့နောက်တကယ်ဖြစ်ပေါ်လာတဲ့အကြောင်းအကွေးလိုက်ဆန်းလိုက်ထိုင်လိုက်ထားလိုက်ဖောင်းလိုက်ပင်းလိုက်စသည်ဖြင့်ယုတ်မူရာလေးအသိအသိဖြစ်တာလေးတွေရှင်းရှင်းတွေ့တာအဲ့ဒါကဖြစ်ပေါ်မှုအနိဗ္ဗာန်လက္ခဏာဥဒိယပြညာမှာအရေးကြီးဆုံးပါပဲသူ့ကိုသိတာအဲ့ဒါလေးအဲ့ဒီလက္ခဏာလေးကဖြစ်ပေါ်တဲ့လက္ခဏာလေးကတည်းကပေါင်းလိုက်လို့ရှိရင်အကြောင်းလက္ခဏာက၄ပါး
၅ပါးဖြစ်သွားတယ်အဲ့ဒီလက္ခဏာ၅ပါးကိုမြင်နေတဲ့အဲဖောင်းနေပိန်နေထိုင်နေကြည့်တယ်ကိုယ်ရဲ့စနဲ့လောက်ကြတဲ့စသည်ဖြင့်ရုပ်မူရာတွေမှတ်တိုင်းမှာနဲ့ပြစ်ပေါ်မှုလေးတခုသိတော့ရှိရင်အကြောင်းတရားတွေရှိလို့လည်းဖြစ်နေတာပဲအဲဆိုတာတခါတည်းပြီးပြီးသားဖြစ်သွားတယ်အကြောင်းတရားဘယ်နှပါတော့ဝိဇ္ဇာကြောင့်တဏှာကြောင့်ကံကြောင့်အာဟာရကြောင့်အဲ့ဒီ၄ပါးသောအကြောင်းကြောင့်လည်းဖြစ်နေတဲ့ပြစ်ပေါ်မှုကလည်းပြီးနေတော့ပြစ်ပေါ်မှုကထွက်လိုက်တော့၅ခုဖြစ်သွားတာပေါ့အဲ့ဒါလက္ခဏာ၅ပါးမြင်တယ်လို့ပြိတာမိတာမြတ်ကဒီလိုဝေဘာမျိုးဟောထားပါတယ်အောက်မှာအဲ့ဒီလိုသိပုံလေးတွေအောက်ကျဲလဲပါပါတယ်ဒီကဒီအချင်းတို့ပဲဒီကနေနားလဲလို့ရှင်အဝါလေးပါမမတဲ့ဘူးလွယ်လွယ်လေးရောက်သူသွားရောက်တယ်ဖြစ်ပေါ်မှုပါထဲသွင်းကားလက္ခဏာ900ဆိုသည်အကြောင်းလက္ခဏာ၄ပါးနဲ့အကြောင်းလက္ခဏာ၄ပါးဝိဇာတနာကံအဟာရအကြောင်း၄ပါးရှိလို့ဖြစ်တယ်လို့အဲ့ဒီက၄ခုတကယ်ဖြစ်ပေါ်မှုကိုတွေ့မြင်တာကတစ်ခု၅ခုအဲ့ဒါဝိရဗျာဉ်ရောက်တဲ့ပုဂ္ဂိုလ်ဒီ၅ခုကိုမြင်တယ်ဒါရုပ်ရည်လက္ခဏာတို့သူဝေဒနာဤလက္ခဏာဆိုရင်အဝိဇ္ဇာရဏကံသဒ္ဒအကြောင်းလေးပါရှိလို့ဖြစ်ပေါ်တယ်ဝေဒနာလေးညောင်းတာပူတာနာတာကျင်တာကဲခဲတာအစာလေးပေါ်ပေါ်လာတာလေးရှိတယ်အဲ့ဒါလေးပါဆက်လိုက်တော့၅ခုဒါလို့ပဲစိတ်ကြတော့လည်းပဲစိတ်ကူးဝိညာဉ်လေးမှတိုင်းမှတိုင်းဟာအဝိဇ္ဇာကြောင့်အဝိဇ္ဇာရှိလို့လည်းသိတယ်တဏှာရှိလို့လည်းသိတယ်ကံရှိလို့လည်းသိတယ်နာယုံနှစ်ပါးမိယာရှိလို့လည်းသိတယ်အကြောင်းလေးအကြောင်းက၄ခုနောက်ပြီးတော့တကယ်ဖြစ်ပေါ်လာတာစိတ်ကလေးရအစာပိုင်းနဲ့သိတာအဲ့ဒါလေးကတူပေါင်းလိုက်ရင်၅ခုတို့သိတာတဲ့လက္ခဏာ900ကိုသိရဲ့အဲ့ဒါအပြည့်လက္ခဏာ900အပြည့်လက္ခဏာ900မှာသိပါနဲ့အပြည့်လက္ခဏာ900ကလည်းဤလိုပဲတဲ့ဒီကအပြည့်လက္ခဏာရှင်းနှစ်3 4 5 6ကပြတဲ့အတိုင်းဤလိုဤပြီးတော့သိသွားလို့ဆိုရမယ်အပြည့်လက္ခဏာ900မှာအပြည့်လက္ခဏာ900မှာသိပါသိပါဤလိုသိပါလက္ခဏာ900ကလည်းသို့သူပဲအကြောင်း၄ပါးမရှိရင်မဖြစ်နိုင်ဘူးဒီလိုသိတာက၄ခုပဲတကယ်ပြက်သွားတာလေးမှရင်ပြောက်ပြောက်သွားတာလေးသိတာကပေါက်၅ခုဒါပါပဲအဝိဇ္ဇာတဏ္ဍာကအာဟာရမရှိရင်ရုပ်မဖြစ်နိုင်ဘူးအဝိဇ္ဇာရှိလို့ဖြစ်တယ်အဝိဇ္ဇာမရှိရင်မဖြစ်နိုင်ဘူးတဏ္ဍာမရှိရင်မဖြစ်နိုင်ဘူးသာမရှိရင်မဖြစ်နိုင်ဘူးသာတော့တဲ့သာအာရမရှိရင်လည်းမဖြစ်နိုင်ဘူးအဲဒီလိုသဘောပေါက်သိတာက၄ခုအဲပြက်ခိုက်မှမှလိုက်တော့ကောင်းတယ်ပိန်တယ်ထိုင်တယ်ကြည့်တယ်ကိုယ်တယ်စားတယ်မှရင်ရေးရင်ရေးကနေကြောက်သွားတာလေးသိပြီးသွားတယ်ကြောက်သွားတာလေးသိတာတခုပေါင်းလိုက်ရင်၅ခုပေါ့ကြောင်း၄ပါးမရှိရင်မဖြစ်နိုင်ဘူးလို့သိတာတခုတကယ်ပြတ်သွားတာလေးသိတာတခုပေါင်း၅ခုဒါမှမကြီးဘူးပဲတူဘူးတဲ့အဲဝေဒနာလည်းပဲဒီလိုပဲဝေဒနာဆိုင်ရာဝိဇာရဏကံဖတ်တာဒီကြောင်း၄ပါးမရှိရင်မဖြစ်နိုင်ဘူးဝေဒနာလေးတကယ်ကြောက်သွားတာလေးသိတာတခုပေါင်း၅ခုပဲအဲ့ဒီတိုင်းနဲ့သွားလာပြည့်လက္ခဏာ900မှအပြည့်ပါနေဒီဒီတဲ့ဒီကအကျဉ်းချုပ်လေးအပိုက်ကလေးခုနှစ်ပိုက်ကိုတော့ဝကြရဲ့အောက်ကကျဲရေကုန်ပြီပါလေအောက်ကကျဲရေကတော့စေတနာမှာကျဲဟောတာပါလေရုပ်ခန္ဓာရဲ့ရှင်းမှုလက္ခဏာ5ပါးဒီတော့ကတော့သမုဒိယဝရလက္ခဏာသမုဒိယလက္ခဏာနဲ့ဝရလက္ခဏာတွေရောနေတာသမုဒိယလက္ခဏာဝရလက္ခဏာတွေအဲ့ဒီခုနှစ်ပိုက်ကကုန်ပြရတယ်အခုဒီကရယုတ်ခန္ဓာတစ်ခုရဲ့ပြစ်မှုလက္ခဏာတွေပြစ်မှုမပါသေးဘူးငါပါစာရင်းနဲ့ဒီယုတ်ဤပြစ်မှုကိုမြင်တယ်လက္ခဏာ၅ပါးကိုမြင်နေတာပါဠိတော်ဘာသာကြားမယ်ရူပခန္ဓာသာယူပခန္ဓာဤဥရိယံဖြစ်ခြင်းကိုပတ်တံတော်သူမြင်သောယောဂီဤသစ္စာလက္ခဏာနှင့်၅ပါးသောလက္ခဏာတို့ကိုပတ်သတိမြင်သည်ဒီလိုဆိုရပါလေအဲဘယ်လိုမြင်တော့ဆိုဝိဇ္ဇာသမှုရေယဝိဇ္ဇာရှိခြင်းကြောင့်ဝိဇ္ဇာဖြစ်ခြင်းကြောင့်ရူပသမှုရေယတိယုတ်ဖြစ်ခြင်းရှိသည်ဟု၍လည်းပတ်သတိမြင်သည်ဒီကသမှုရေယဒိနာဒီပါလေပါလေဒါလေးလို့ထားပါတော့ညတူတူပဲလို့ပါအဲအောက်ပိုက်တဲ့ဒီတိုင်းမှာပဲဝိဇ္ဇာရှိလို့ယုတ်ဖြစ်သည်ဟုရတဲ့မြင်သည်ဒနာရှိလို့ယုတ်ဖြစ်သည်ဟုရတဲ့မြင်သည်ကာရှိလို့ယုတ်ဖြစ်သည်ဟုရတဲ့မြင်သည်အာရာရှိလို့ယုတ်ဖြစ်သည်ဟုရတဲ့မြင်သည်မူလကမရှိတဲ့ယုတ်အစ်ဖြစ်ပေါ်လာသည်ကိုလည်းမြင်သည်မှတ်တိုင်းမှတ်တိုင်းအတိတ်အစ်ဖြစ်တာလေးတွေတွေ့တာပေါ့။ဘောင်းတယ်ဆိုဒီကဖောင်းမိသားတွေထားဖောင်းတာမဟုတ်ဘူး။ဘိန်းတဲ့သတိကဘိန်းမိသားတွေထားဘိန်းတာမဟုတ်ဘူး။ကိုယ်တဲ့သတိကကိုယ်မိသားလုပ်မိသားတွေကထားပြီးတော့လှုပ်တာမဟုတ်ဘူး။အတိတ်အစ်ကြီးတဲ့ပဲအကြီးပုဂ္ဂိုလ်တွေကတော့ရင်ငါဟာရဲအောင်ပြင်ရှိတဲ့ကိုကြီးကပဲဒီလိုပဲဖောင်းလိုက်ပိန်လိုက်ကိုယ်နဲ့ဆန်လိုက်ထိုင်လိုက်ထားလိုက်ပြင့်နေတာပဲတကူတည်းပဲဒီလိုအောင်မို့
ယောဂီပုဂ္ဂိုလ်မှာရှုမှတ်နေတော့အခိုက်အတန့်အပြင်ဖြစ်ပြီးကြောက်ဖြစ်ပြီးကြောက်ပဲတောင်းနေလို့ကြားတဲ့သဘောလေးတွေကဒုက္ခိုက်တာနဲ့တောက်ပြီးကြောက်ဖြစ်ပြီးကြောက်ရော့ပြီးကြောက်အဲကိုွေးပြီးကြောက်ဆန့်ပြီးကြောက်ဒုက္ခိုက်တာနဲ့သူဖြစ်ပြီးကြောက်နာလေးတွေတွေ့ရတယ်အဲတော့ဘာတိုင်းမှာတိုင်းဟာမူလကမရှိသေးတဲ့ရုပ်အသစ်အသစ်ဖြစ်လာတာပဲလို့သိရတာဥရပြညာကလို့သိရတယ်အောင်ဟောင်းနေတင်းနေလို့ရှိရင်ပြညာပဲအောင်ဟောင်းပြညာတဲ့အသိစိတ်ပရမတ်ကိုလည်းတည်င်းကျရာကြီးကထူထားတယ်သူကတော့အောင်ဟောင်းနေတင်းနေလို့ရှိရင်ပြညာကြီးရဲ့အသိအသိတွေထင်လို့ရှိရင်တော့ပရမတ်ပဲသူယောဂီပုဂ္ဂိုလ်တွေမှာကောင်းတယ်ဘိန်းတယ်ထိုင်တယ်ထိတယ်မြင်တယ်ကြားတယ်စသည်ဖြင့်မှတ်နေရတာတွေကအသိကြီးတယ်တော့အောင်ကြီးအငင်းကဖြစ်ပြီးသားတွေတခါပြန်ပေါ်လာတာမျိုးပါအသိကြီးတယ်ပဲအသိစိတ်တွေပြည့်ခရတွေအသိစိတ်တွေပဲလို့ညာထဲမှာသင်ပြီးတော့သိနေလို့ရှိရင်ဒါသဘာဝကြနေတာပဲပရမတ်တွေကိုသိအဲတော့မူလကမရှိသေးတဲ့ရုပ်အစ်စ်ပေါ်လာတာကိုသိပြီတဲ့မတိုင်းမတိုင်းအသေးသေးဖြစ်နေတာလေးတွေတွေ့နေလားအဲ့ဒီလက္ခဏာအဲ့ဒါကရေးကြည့်ပါလေအဲ့ဒါသိလို့ရှိရင်အဲ့ဒီရုပ်အစ်စ်ဖြစ်တာဘာကြောင့်လဲဝိဇ္ဇာရှိလို့လည်းဖြစ်တာပဲဒီဘဝကဝိဇ္ဇာရှိခဲ့လို့ဒနာရှိခဲ့လို့ဒီဘဝကံရှိခဲ့လို့ဒီဘဝမှာပြိတ္တိကစသည်ဒီဥဒိသိရတာကိုဒီဘဝလုံးကိုပြောတာပါပဲဒီတော့ဒီဘဝမှာလည်းစားတောင်းနဲ့စာရကလည်းရှိတဲ့ယုတ်တရားပြင်းနေဆက်ပြီးတော့ဖြစ်နေတာကိုဒါတော့ဒါကတော့ကိုသူကခါတိုင်းခါတိုင်းသင်ခြင်းနေဖို့မဟုတ်ပါဘူးအဝိဇ္ဇာတဏ္ဍကံဆိုတဲ့ဒီဘဝကပြီးခဲ့တဲ့အကြောင်းတရားတွေပဲဒီဘဝမှာဘဝဖြစ်တာဘာကြောင့်ဖြစ်ရတော့ကုသိုလ်ကရှိတဲ့ဖြစ်တယ်လို့ပြောရမှာပဲကုသိုလ်ကရှိတဲ့လူဖြစ်လာတယ်ဒီကံကဘာကြောင့်ဖြစ်ခဲ့ရတော့အဝိဇ္ဇာတဏ္ဍရှိတော့အဝိဇ္ဇာတဏ္ဍကင်းတဲ့ပုဂ္ဂိုလ်မှာအကုသိုလ်လည်းမရှိဘူးအကုသိုလ်လည်းမရှိဘူးကုသိုလ်ကအကုသိုလ်ကနေအကျိုးပေးခြင်းသဘောလည်းမရှိတော့ဘူးအဲအဝိဇ္ဇာကရှိနေသစ္စာလေးပါးမှန်တိုင်းမသိဘူးကျောင်းညာလာပြီးတော့သိနေတယ်သင်ရည်ကိုချမ်းသာခြင်းနေတယ်သင်ရဲ့ကျောင်းနေချမ်းသာကြောင်းလို့သင်နေတယ်အဲဒါဝိဇ္ဇာလေးဉာဏ်ကြရင်တော့၆ပါးကသဏ္ဍာန်စက်ဖြစ်ပြန်တာတွေဟာသိမှုပြမှုနှိမ့်ဆက်နေလို့သင်ရည်ကြီးရဲ့ပဲသင်ရည်လို့အခုမသိကြဘူးအဲအကောင်းနေသင်နေတယ်မြင်မှုကြမှုတွေသိမှုခံစားမှုတွေဟာဒီကအကောင်းနေအများကြီးရှိတယ်လို့သင်နေတယ်အဲဒါဝိဇ္ဇာကိုအဲဒုက္ခသစ္စာကိုမသိတာပဲဝိဇ္ဇာပဲအဲဒီဝိဇ္ဇာရှိနေလို့အဲဒီမြညာကြအတွေ့ရသုံးဆောင်ခံစားရတယ်ဒါတွေကပဲသာနှစ်တဲ့သဘောကြနေတနာဖြစ်လာတာပဲတနာဖြစ်တော့အဲ့လိုမျိုးတွေဆက်ပြီးတော့ဖြစ်ဖြစ်နေတယ်ဒါတဲ့ကောင်းတာတွေရကျင်နေရကျင်တော့အာထုတော့ကံတွေဖြစ်လာတာသူ့ကအကုသိုလ်ကနေဖြစ်လာတယ်အဲဒီကံတွေရှိလို့ဒီဘဝကပြီးခဲ့တဲ့ဝိဇ္ဇာတနာကံ၃ပါးရှိလို့ယခုဘဝရုပ်ဒီဘဝလုံးရုပ်တွေဖြစ်လာတယ်အဲတော့ဒီဘဝမှာနေတယ်မပြစားတောင်းတဲ့အာရကလည်းရှိတဲ့ရုပ်တွေဆက်ကဆက်ကဖြစ်နေတယ်။ဒါကြောင့်ဒါကိုပြောတာ။အဝိဇ္ဇာရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်ပြီးဟောမတိုင်းမတိုင်းရုပ်ဖြစ်ပေါ်မှုလေးပြီးလို့ရှိရင်ဒီရုပ်ကဘာကြောင့်ဖြစ်တုံးစဉ်းစားရင်အဲဒီဘောကဝိဇ္ဇာရှိခဲ့လို့ပဲ၊ဒနာရှိခဲ့လို့ပဲ၊သာရှိခဲ့လို့ပဲစားတောင်းတဲ့အာရကလည်းရှိလို့ဖြစ်တယ်ဆိုတာကိုဒီလိုနားလည်နိုင်ပါလေ။အဲဒီလိုနားလည်နိုင်တာကိုပြောတာတမင်တကာစဉ်းစားနေဖို့ရတော့မဟုတ်ပါဘူးဆိုတာ။အဲဒါလေးတော့သူတို့ပဲဆိုတော့ကြတယ်ရုပ်ဤဖြစ်မှုကိုမြင်လင်လက္ခဏာ၅ပါးကိုမြင်သည်ဝိဇ္ဇာရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်သည်ဝိဇ္ဇာရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်သည်ဒနာရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်သည်ကာရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်သည်အာရရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်သည်မူလကမရှိသေးသောရုပ်အသေးဖြစ်ပေါ်လာပြီးကိုယ်လည်းမြင်သည်ရုပ်ဤသိမှုကိုမြင်လင်သက္ကနာ၅ပါးကိုမြင်သည်ဝိဇ္ဇာရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်သည်ဒနာရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်သည်ကံရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်သည်အာရရှိလို့ရုပ်ဖြစ်ပြီးဟူ၍လည်းမြင်သည်မူလကမရှိသေးသောရုပ်အသေးဖြစ်ပေါ်လာပြီးကိုယ်လည်းမြင်သည်အဲ့ဒါ၅ပါး၁၂၃၄၅ကဏ္ဍတာရောဟုတ်လားအကြောင်း၄ပါးကြောင့်အကြောင်း၄ပါးရှိလို့ရုပ်ဖြစ်နေတာပဲလို့စဉ်းစားလိုက်သဘောကျတယ်မူလကံရှိတဲ့ရုပ်ဖြစ်တယ်လားတော့မှတ်ရင်မှတ်ရင်လည်းပေါင်းတယ်ဆိုပေါင်းစာလေးပေါ်လာပိန်းတယ်ဆိုပိန်းစာလေးပေါ်လာအသေးသေးပေါ်လာတာလေးတွေတွေ့တာအသေးသေးဖြစ်တာလေးတွေတွေ့အဲ့ဒါကိုတွေ့တာလို့ရင်ဒါလေးတွေ့လို့ရှိရင်ဒီအသေးသေးဖြစ်တာဘာကြောင့်လို့ဆိုဝိဇ္ဇာရှိလို့ဒနာရှိလို့ကံရှိလို့အာရရှိလို့အကြောင်း၄ပါးရှိလို့ဖြစ်တာပဲဒါလို့သဘောပေါက်နားလည်တာအကုန်လုံးပေါင်းလိုက်လို့ရှိရင်၅ပါးလို့တွက်ပြထားတယ်
အကြောင်းလေးပြသင်မူပါလက္ခဏာ၅ပါးသိမြင်ပြီးအကြောင်းလေးပြအဲ့ဒါဝိဇ္ဇာရှိလို့ဒနာရှိလို့ကံရှိလို့အာဟာရှိလို့ဆိုတဲ့အကြောင်းလေးပြရဲ့အဲ့တော့သင်မူပါတဲ့သင်မူဆိုတာသူအစမရှိတဲ့ရုပ်အသစ်ဖြစ်ပေါ်လာတော့အဲ့ဒါလေးကိုလည်းသင်မူပါသင်မူရောပေါ်အကြောင်းလေးပါနဲ့သင်မူရောပေါင်းလိုက်လို့ရှိရင်လက္ခဏာ၅ပါးရှိအဲ့ဒါကိုမှတ်တိုင်းမှတ်တိုင်းအသက်ပေါ်လာတဲ့ဒီတိုင်းဒီတိုင်းဒီလက္ခဏာ၅ပါးကိုသိမြင်တယ်လို့ဆိုရတယ်ဒါကိုပြောတာ။အဲဆိုရမယ်အကြောင်းလေးပြ။သိမှုပါ။လက္ခဏာ၅ပါးသိမြင်သည်ရည်အမှတ်တိုင်းမှာတဲ့အသိပေါ်လာတာလေးတွေတွေ့တိုင်းတွေ့တိုင်းဟာအသိပေါ်လာတာလေးတွေ့တာကအဲ့ဒါယုတ်ရှင်းရှင်းလက္ခဏာလေးပေါ့မုခပရမအသိဖြစ်တဲ့ဖြစ်မှုသဘောလေးကိုသာသိတာပဲအဲ့ဒါလေးသိလိုက်တာနဲ့ဒီလိုဖြစ်တာဘာကြောင့်လဲလို့စဉ်းစားသိနေသိမယ်ဆိုရင်ဒီဘဝကအဝိဇ္ဇာမကင်းခဲ့လို့အနာမကင်းခဲ့လို့ကာမကင်းခဲ့လို့ကာရှိလို့ဒီဘဝလုံးပြိစေကစားရုပ်ဖြစ်ဖြစ်လာတယ်အခုကမှလည်းဆက်လက်ပြီးစားတောင်းနေတဲ့စာရထောက်ပါစီလိုလည်းပဲဒီလိုဆက်ဆက်ပြီးတော့ရုပ်ကြီးဖြစ်နေတာပဲလို့ဒီလိုသဘောပေါက်သိမြင်နိုင်တာကိုပေါက်စပ်ပြီးတော့လက္ခဏာ၅ပါးသိမြင်တယ်လို့ပြည်သားပြည်သားများကဝေဘာမီဟောထားတယ်ဟာဒါတော့ရုပ်ခန္ဓာပုရိယလက္ခဏာ၅ပါးသိပုံတော့နားလည်ပြီတဲ့သိမှုလက္ခဏာ၅ပါးသိပုံနားလည်ကျင့်မှုလက္ခဏာ၅ပါးသွားကြအောင်လည်းဟောရုပ်ခန္ဓာကျင့်မှုလက္ခဏာ၅ပါးယုတ်ဤပြည့်မှုဝမြင်တဲ့လက္ခဏာ၅ပါးကိုမြင်ပြီးယုတ်ဤပြည့်မှုဝမြင်သူလည်း၅ပါးမြင်အဝိဇ္ဇာမရှိတဲ့ယုတ်ဝိဇ္ဇနိုင်ဝေလည်းနေတယ်ဒီကတည်းကဝိဇ္ဇာရှိလို့ဖြစ်တယ်ဆိုတော့မရှိရင်မဖြစ်ဘူးဆိုတာသိပြီးသားပဲဒနာမရှိတဲ့ယုတ်ဝိဇ္ဇနိုင်ဝေလည်းမြင်တယ်ကာမရှိတဲ့ယုတ်ဝိဇ္ဇနိုင်ဝေလည်းမြင်တယ်အာရမရှိတဲ့ယုတ်ဝိဇ္ဇနိုင်ဝေလည်းမြင်တယ်ပေါ်လာပြီးသောယုတ်ရောက်ွယ်သွားသည်ကိုလည်းမြင်တယ်ပေါ်လာပြီးရဲ့ယုတ်ရောက်သွားတာကိုလည်းမြင်ရတယ်မတိုင်းမတိုင်းအပေါင်းနဲ့ပိန်နဲ့ဈိကနဲ့ဈိကနဲ့တက်ပေါ်တော့တိုင်းတွေးတယ်ဆက်နေမှမတိုင်းမတိုင်းပြုတ်တော့တယ်တွေးရအဲ့ဒါလေးတွေးလို့ရှိရင်ဒီလိုပြောက်သွားတာဒီလိုပြောက်သွားတဲ့ဤသူပဲအကြောင်းလေးပါမရှိရင်ဒီဘဝကရှိခဲ့တဲ့အဝိဇ္ဇာမရှိရင်ဒနာမရှိရင်ကာမရှိရင်စားတော့တဲ့စာရမရှိရင်ဒီယောက်ကဆက်ပြီးတော့မဖြစ်နိုင်ဘူးအဲကွယ်ပြောက်ပြီးသွားမှာပဲအဲ့ဒီလိုမြင်နိုင်တာကိုပေါင်းစပ်ပြီးတော့၅ပါးလို့ဆိုထားတယ်အဲ့လွယ်ပါပြီဒီမှာဒီက၅ပါးနားလည်ရင်ဒီက၅ပါးအတူတူပဲခါဝဲအဲဆိုရင်ယုတ်ဤပြည့်မှုကိုမြင်လင်လက္ခဏာ၅ပါးကိုမြင်သည်ဝိဇ္ဇာမရှိလင်ယုံမဖြစ်နိုင်ဟူရဲ့လည်းမြင်သည်ဒနာမရှိလင်ယုံမဖြစ်နိုင်ဟူရဲ့လည်းမြင်သည်ကာမရှိလင်ယုံမဖြစ်နိုင်ဟူရဲ့လည်းမြင်သည်အာရမရှိနိုင်ရုံးအချင်းတိုင်းဟူရဲ့လည်းမြင်သည်ဘောလာပြီးသောယုတ်ရောက်ွယ်သွားသည်ကိုလည်းမြင်သည်အဲဒီငါးနာမကရေးကြည့်တာပဲဒီငါးနာမဘောလာပြီးတဲ့ချိန်ကလေးတွေကတောင်းနေပိန်နေတိုင်းနေပြည့်ရဲ့တွေးရဲ့ဆန့်နေတဲ့ရဲ့မတိုင်းမတိုင်းဘောလာရင်ရိတ်ကနေကြောက်ရိတ်ကနေကြောက်ရိတ်ကနေကြောက်ကြောက်ကြတော့တာလေးပြီးပေါ့အဲ့ဒါလေးပြီးလို့ရှိရင်အကြောင်းလေးပါမရှိရင်လည်းဒီယုတ်ဟာဒီလိုပြောက်ွယ်သားမှာပဲလုံးမရှိဘဲနဲ့ဖြစ်သွားနိုင်တယ်ဆိုတာဒီလိုသဘောကျတာ။အဲ့ဒါပေါင်းစပ်ပြီးတော့၅ပါးလို့ဆိုရတယ်။အကြောင်းလေးပြားပြောင်းမှုပါတဲ့။အကြောင်း၄ပါးမရှိတာက၄ခု။ဒီပေါ်လာပြီးတော့ယုတ်ကလေးပြောက်သွားတာကတခုဒါ၅ခုပေါင်းပြီးတော့ပြောင်းမှုပါပြောင်းမှုရောပေါ့။အဲလက္ခဏာ၅ပါးအပြည့်မြင်သွားပြီတဲ့ဆိုရမယ်။အကြောင်းလေးပြားပြောင်းမှုပါလက္ခဏာ၅ပါးအပြည့်မြင်လေ။ယုတ်ခန္ဓာမှာအပြည့်လက္ခဏာ၅ပါးအပြည့်လက္ခဏာ၅ပါး၁၀ပါးနားလည်ပြီနားလည်ပါပြီဘယ်လောက်ပါပဲဟိုအော်ဒီနာမီရာမဲ့တဝုဒ္ဓတိမှာရေးထားတဲ့ဒါပဲဒီတိုင်းပဲဒီကဒီကသာချင်းချင်းတို့တို့ရေးတဲ့ဥမာရစာလုံးကိုလေးနေနည်းပါတယ်ဒီတိုင်းမှာဒါကဝေရဏခန္ဓာရဲ့ဖြစ်ပျက်ကိုသိမြင်မှု
ဝေဒနာကြီးဖြစ်မှုကိုမြင်လဲလက္ခဏာ၅ပါးကိုမြင်ဒီခုနအတိုင်းပဲဝိဇ္ဇာရှိလို့ဝေဒနာဖြစ်သူကိုလည်းမြင်တယ်ခန္ဓာရှိလို့ကံရှိလို့သာသရှိလို့ဝေဒနာဖြစ်သူကိုလည်းမြင်တယ်မူလကမရှိတဲ့ဝေဒနာဖြစ်ပေါ်လာပြီးကိုလည်းမြင်တယ်ဝေဒနာတွေမှာတိုင်းမှာတိုင်းညောင်းနေပူတင်လာတဲ့ခြင်းနဲ့ခဲတဲ့စသည်မှာတိုင်းမှာတိုင်းအသည့်သည်ဖြစ်လာတာတွေတွေ့တယ်အသေးသေးဖြစ်လာတာတွေ့တယ်ဖြစ်ဒီလိုအသေးသေးဘာဖြစ်ဘာကြောင့်ဖြစ်ရတော့ဝိဇာရှိလို့ဖြစ်တာပဲဒနာရှိလို့ဖြစ်တာပဲကံရှိလို့ဖြစ်တာပဲဒီဘဝပြုခဲ့တဲ့ဝိဇာဒနာကံနေရှိနေလို့ဒီခုဘဝဒေဝတွေကစပြီးဖြစ်လာတာကိုအဲတော့အထူးအချင်းနဲ့ဒုက္ခဝေဒနာတွေဖြစ်တယ်ဆိုရင်ဒီကအကုသိုလ်ကကြောင့်ဖြစ်လာတယ်လို့ဆိုရတယ်ဝိဇာဒနာကံအကြောင်းဖြစ်တယ်တဲ့ပြီးတော့ဒီခုပြစ္ဆုတ်ပါမှာလည်းမကောင်းတဲ့အနိဋ္ဌာယုံနဲ့တွေ့လို့ဒုက္ခဝေဒနာဖြစ်တယ်ကောင်းတဲ့အိဋ္ဌာယုံနဲ့တွေ့တဲ့အခါမှာအဲဒုက္ခဝေဒနာဖြစ်တယ်ကောင်းဆုံးအာယုံကိုတွေ့ရတယ်ဆိုတာတွေ့ကောင်းရင်ကောင်းတာပဲတွေ့မကောင်းရင်မကောင်းတာပဲဝေဒနာတွေကဖြစ်တယ်။ဖတ်တာရှိတော့တွေ့ရှိလို့လည်းဖြစ်တယ်။အဲဒီတော့သိနေသွားတယ်တဲ့ဒါအကြောင်း၄ပါးကြောင့်ဖတ်တာဖြစ်ပုံကိုသိကြ။မူလကမရှိသေးတော့ဝေဒနာအသေးဖြစ်ပေါ်ဒီကိုလည်းဒီသာတော့ရှုမှတ်မှသိမှာ။ဒီတိုင်းနဲ့ရှုမှတ်ပြီးတော့သိနေ။ဒါထက်လိုက်ရင်ဘုံလုံး၅ပါးဖြစ်တော့အတိုင်းတွေ့ရတယ်ပေါ့။ဝေဒနာဤဖြစ်မှုကိုမြင်လင်လက္ခဏာ၅ပါးကိုမြင်သည်ဝိဇ္ဇာရှိသောဝေဒနာဖြစ်သည်ဟု၍လည်းမြင်သည်ဝိဇ္ဇာရှိသောဝေဒနာဖြစ်သည်ဟု၍လည်းမြင်သည်ကံရှိသောဝေဒနာဖြစ်သည်ဟု၍လည်းမြင်သည်ခန္ဓာရှိသောဝေဒနာဖြစ်သည်ဟု၍လည်းမြင်သည်မူလကမရှိသေးသောဝေဒနာအသေးဖြစ်ပေါ်လာသည်ကိုလည်းမြင်လေ။အဲတော့ငါတော့ခုနလည်းပဲရုပ်ခန္ဓာတုန်းကတော့ဟာရုပ်ခန္ဓာစတုန်းကရှင်းနေသုံးလင်းလာပြီးတော့ကာအရှင်းရှင်းနာမနဲ့ကြားတယ်အကြောင်းလေးပြသင်မူပါလက္ခဏာ၅ပါးပြည့်နေမြင်မှလည်းဒီလိုပဲအကြောင်းလေးပြနဲ့ဝေဒနာဤအသေးဖြစ်ပေါ်မှုလက္ခဏာနဲ့ပေါင်းလိုက်ရင်၅ခုတဲ့အကြောင်းလေးပြသင်မူပါလက္ခဏာ၅ပါးပြည့်နေဝေဒနာ၄ခန္ဓာ၅ပါးတည်းပြီလားအဲ့ဒါကတော့ဒီမှာထည့်ပြီးတော့ဟိုကရှိရတိုင်းကာကြီးဝေဒနာ၄ခြင်းမှုကိုမြင်တဲ့လက္ခဏာ၅ပါးကိုမြင်ပြီးရှိရတိုင်းမှာဘာလို့ထည့်ပြီးလွယ်ကုန်ပြီးထည့်နေလားဝိဇ္ဇာမရှိရင်ဝေဒနာမဖြစ်နိုင်ဘူးလေဘာကွာလဲရှိရရုပ်မဖြစ်နိုင်ဘူးရာဝေဒနာဝိဇ္ဇာမရှိရင်ဝေဒနာမဖြစ်နိုင်ဘူးလေလည်းမြင်နေမှာစာရွက်သက်သာအောင်လည်းပြုလုပ်တာဒါတော့တော့နားလည်မှာဒီမှာရှိရနေပြီမရုပ်မဟုတ်တော့ဒီဝေဒနာရောက်တာဒီတော့ကယုတ်ခန္ဓာတုံးကလည်းယုတ်မဖြစ်နိုင်လို့ဆိုခဲ့တယ်။ခါခွေးမှလည်းခါခွေးဖြစ်မှာဝိဇ္ဇာမရှိရင်ယုတ်မဖြစ်နိုင်ဘူးလေမြင်နေဒီမှာဂါကြီးတဲ့ကလည်းပဲဝိဇ္ဇာမရှိရင်ယုတ်မဖြစ်နိုင်ဝေဒနာမဖြစ်နိုင်ဘူးလေမြင်ဝေဒနာယုတ်နေအောင်ဝေဒနာထည့်ရဒနာမရှိရင်ဝေဒနာမဖြစ်နိုင်ဘူးလေမြင်နေကံမရှိရင်ဝေဒနာဖြစ်နိုင်ဘူးလေမြင်ပါတာမရှိရင်ဝေဒနာမဖြစ်နိုင်ဘူးလေမြင်အဝိဇ္ဇာဒနာကံရှိလို့အခုဘုရားမှာပြိတွေကစပြီးတော့ဖြစ်နေတယ်ဝိဇ္ဇာဒနာကံမရှိရင်ပြိတွေကတည်းကဘာမှမဖြစ်လာဘူးဘာမှမဖြစ်လာတော့ချင်းဘယ်ဝေဒနာဖြစ်တော့မလဲပြီးတော့အာယုံနဲ့စိတ်နဲ့မတွေ့ဘူးဆိုရင်အာယုံနဲ့မတွေ့ရင်ဖတ်တာမရှိရင်မတွေ့ဘဲနဲ့ဝေဒနာမဖြစ်နိုင်ဘူးသူးသူးကျဲကျဲသူးနဲ့တွေ့တော့သူးနဲ့မတွေ့ဘဲနဲ့မဲနဲ့မနာပါနဲ့မနာနိုင်ဘူးမိလောင်နဲ့ဆိုတာလည်းပဲမိနဲ့ကြည့်လို့မရှိရင်ဘယ်ကလောင်နိုင်မလဲနာကျင်မှုကဘယ်ဖြစ်နိုင်မလဲအဲဖတ်တာရှိလို့လည်းဖြစ်တယ်ပေါ်လာရင်တော့ဝေဒနာပြောက်ွယ်သွားပြီကိုလည်းမြင်သေးတယ်ရောင်းတယ်ပူတယ်နားတယ်ကျင်တယ်ခဲတယ်စသည်မှတ်တိုင်းမှတိုင်းဟာဝေဒနာလေးတွေအပိုင်းပိုင်းနဲ့ပြတ်ပြတ်ပြီးကုန်းကုန်သွားတာလေအဲ့ဒါလေးတွေတွေ့အဲ့ဒါလေးတွေကုန်သွားတာတွေ့လို့ချင်းအဝိဇ္ဇာမရှိရင်လည်းပဲဒီလိုပဲဝေဒနာတွေပြောက်ကင်းနေမှာပဲမရှိဘဝတော့မရှိတာပါပဲစိတ္တပြောက်တာမဟုတ်ဘူးလုံးလုံးကိုမပေါ်လာဘဲနဲ့ပြောက်ကင်းမှာပဲဒနာမရှိရင်လည်းပြောက်ကင်းမှာပဲကာမရှိရင်ပြောက်ကင်းမှာပဲအာယုံနဲ့မတွေ့ဘဲနေရင်လည်းဒီခန္ဓာမှုဝေဒနာပြောက်ကင်းနေမှာပဲအဲ့ဒီ၄ပါးတော့ကြောက်နေသိနိုင်ပါလေအဲ့ဒါ၅ပါးပေါင်းပြီးတော့ဆိုဒီတော့ကအဲ၉နံပါတ်ကကျောင်းလေးရာကျောင်းမှုကလက္ခဏာ၅ပါးသိမြင်သည်အဲရုပ်တုံးကကျောင်းလေးရာကျောင်းမှုကဒီမှာလဲဒီလိုဝေဒနာမှာလဲကျောင်းလေးရာကျောင်းမှုကလက္ခဏာ၅ပါးသိမြင်သည်ဒီတိုင်းသိရမှာပဲအတိုင်းဆိုကာကြီးရဝေဒနာဤကျက်မှုကိုမြင်လင်လက္ခဏာ၅ပါးကိုမြင်သည်ဝိဇ္ဇာမရှိလင်ဝေဒနာမရှိနိုင်ဟုရေလဲမြင်သည်ဝိဇ္ဇာမရှိရင်ဝေဒနာမရှိနိုင်ဟုရဲ့လည်းမြင်လေသနာမရှိရင်ဝေဒနာမရှိနိုင်ဟုရဲ့လည်းမြင်လေကာမရှိရင်ဝေဒနာမရှိနိုင်ဟုရဲ့လည်းမြင်လေ
အသာမဲ့ကြည်လင်ဝေဒနာရှင်းနိုင်ဝေလည်းမြင်နေပေါ်လာကြည်သောဝေဒနာပျောက်ပွေသွားသည်ကိုလည်းမြင်သည်အဲ့ဒါကြီးကကိုးနာမကနဲ့ကိုးနာမကဒီညာထက်လိုက်ကြောင်းလေးပြကြောင်းမူပါလက္ခဏာ၅ပါးသိမြင်သည်တဲ့ကြီးကပညာသင်္ခါရတွေအဖြစ်ပြတဲ့ဘယ်နဲ့တော့ဆိုအတူတူပါပဲပညာသင်္ခါရအဖြစ်ပြကိုဒီပုံမှာဝေဒနာသိရင်ပုံနဲ့တွေ့နေပြီတဲ့အဲဝေဒနာကဆိုခဲ့တဲ့အတိုင်းဆိုရုံနဲ့ဝေဒနာဤဖြစ်မှုကိုမြင်နေဆိုတာလည်းပဲပညာဤဖြစ်မှုကိုမြင်နေလက္ခဏာ၅ပါးကိုမြင်ပြီးဝိဇ္ဇာရှိလို့ဝေဒနာဖြစ်ပြီဆိုရင်ပညာဖြစ်ပြီထည့်လိုက်အောင်ပေါ့ဝိဇ္ဇာရှိလို့ပညာဖြစ်ပြီဝေဒနာနဲ့မြင်နေဒနာရှိလို့ပညာဖြစ်ပြီသာရှိလို့ပညာဖြစ်ပြီသာသာရှိလို့ပညာဖြစ်ပြီဝေဒနာနဲ့မြင်နေမူလကမရှိတော့ဝေဒနာအသိစွဲနေတာပညာသိထဲရောဟောတညာသိဖြစ်ပေါ်သွားပြီဆိုတော့လည်းမြင်နေပြီဒါကဖြစ်လက္ခဏာ၅ပါးဖြစ်လက္ခဏာကြတော့လဲဝေဒနာဤပြမှုကိုမြင်နေစွဲနေတာပညာဤပြမှုကိုမြင်လဲလက္ခဏာ၅ပါးကိုမြင်နေဝိဇ္ဇာမရှိနဲ့ပညာမဖြစ်နိုင်ဘူးရေလည်းမြင်နေတာမရှိနဲ့ကာမရှိနဲ့ပါဒါမရှိနဲ့ပညာဖြစ်နိုင်ဘူးရေလည်းမြင်နေပေါ်လာပြီးတော့ဝေဒနာပြောက်ပွေစွဲနေတာပညာပြောက်ပွေပညာပြောက်ပွေသွားပြီဆိုတော့လည်းမြင်နေမှတ်တယ်မှတ်ရင်မှတ်ရင်မှတ်သားတဲ့ပညာလေးလုံးတစ်ခုကိုသိနေသုစိုက်ပြီးတော့နှလုံးသွင်းနေတဲ့အခါအဲ့ဒါလေးမှားလိုက်ရင်ပညာလေးဟာမှားမှုပညာလေးကြောက်ကြောက်သားကိုလည်းအဲ့ဒါလည်းမြင်နေသင်္ခါရဆိုတာကတော့ညာပါတယ်လောဘဒေါသမောဟတွေအဲကိုင်းရင်ဆန့်ကျင်ကိုင်းကိုင်းစီဆန့်စီကိုင်းမဲ့ဆန့်မဲ့စသည်ဖြင့်ဉာဏ်နဲ့သိတယ်လေသင်္ခါရတွေပဲအဲ့ဒီသင်္ခါရတွေရဲ့အဖြစ်ပြည့်ပြီးတာလည်းအတူတူပဲဆရာဝေဒနာလိုပဲအဲဝေဒနာဤရှင်းမှုကသင်္ခါရဤဟုတ်လားသင်္ခါရဤရှင်းမှုကိုမြင်နေဝေဒနာညာသင်္ခါရထဲရုံပါလို့ထဲပါဘူးဒါကြောင့်ဒီကတော့အဲလက်သေးကွန်းလေးနဲ့ဒီမှာညွှန်ထားတယ်နားလေပါဒီလောက်ဆိုနားလေလို့ကတော့ဇာယောကသာရမအတော်များသွားတယ်တဲ့လေသုံးလုံးပြည့်ဘူးဝိညာဉ်နဲ့ခန္ဓာရောက်လာဝိညာဉ်နဲ့ခန္ဓာအဖြစ်ပြက်ကိုသိမြင်ဖို့နဲ့စိတ်ဝိညာဉ်ရဲ့ရှင်းမှုကိုမြင်တဲ့လက္ခဏာ၅ပါးကိုမြင်ပြီးစိတ်ကူးလေးတွေစိတ်ကူးလေးတွေပြတိုင်းပြတိုင်းမှရင်ဖြစ်ပေါ်ပြီးကြောက်သွားတာတွေတွေ့ရအဲ့ဒီဖြစ်ပေါ်ကြောက်သွားတာစိတ်ဓာတ်ကလေးတွေ့လို့ရှိရင်လက္ခဏာ၅ပါးမြင်တယ်ကြောက်သွားတာတွေတွေ့လို့ရှိရင်လက္ခဏာ၅ပါးမြင်တယ်စိတ်ဓာတ်ကြောက်သွားငုပ်ပေါင်းလိုက်လို့ရှိရင်လက္ခဏာ၁၀ပါးကိုမြင်တယ်ဘယ်လိုမြင်တာတော့ဆိုလို့ရှိရင်သမန်စစ်ကတော့စစ်ပေါ်လာတာလေးကြောက်သွားတာလေးဒါပဲမြင်ပါတယ်သိမြင်မမြင်ပါဘူးဒါပဲလေစစ်ပေါ်လာတာတွေ့ရင်ဒီစိတ်ဖြစ်တာဘာကြောင့်ဖြစ်ပါလဲဒီဘဝကဝိဇ္ဇာရှိခဲ့လို့ဒိဋ္ဌိကစပြီးဖြစ်လာတယ်တဏှာရှိခဲ့လို့ဖြစ်လာတယ်ခံရှိခဲ့လို့ဖြစ်လာတယ်ယခုလည်းပဲနာယုတ်အထောက်ပံ့နေရှိနေလို့မြင်နေဆိုလို့ရှိရင်မျက်စိယုတ်အထောက်ပံ့ရှိလို့ကြားတယ်ဆိုရင်နာယုတ်အထောက်ပံ့ရှိလို့စသည်ဖြင့်ပေါ်တယ်အဲဒီတော့အထောက်ပံ့သူကြီးတွေရှိလို့ဖြစ်နေတာပဲဒီလိုဖြစ်တယ်မူလမရှိသောစိတ်သေးသေးဖြစ်ပေါ်လာတာကိုလည်းပဲစိတ်ကြီးဖြစ်တတ်ဖြစ်တတ်ငြိမ်မှုကြမ်းမှုစသည်ဖြစ်တိုင်းဖြစ်တိုင်းနေမှရသေးသေးဖြစ်တာတွေတွေ့နေတာပဲအဟောင်းမရှိဘူးအသိရှိတယ်ပဲအဲဆိုရမယ်စိတ်ဝိညာဉ်ဤစိတ်မှုကိုမြင်လင်လက္ခဏာ၅ပါးကိုမြင်သည်စိတ်ဝိညာဉ်ဤစိတ်မှုကိုမြင်လင်လက္ခဏာ၅ပါးကိုမြင်သည်ဝိဇ္ဇာရှိလို့စိတ်ဖြစ်သည်ဟူ၍လည်းမြင်သည်တဏှာရှိလို့စိတ်ဖြစ်သည်ဟူ၍လည်းမြင်သည်ကံရှိလို့စိတ်ဖြစ်သည်ဟူ၍လည်းမြင်သည်နာယုတ်ရှိလို့စိတ်ဖြစ်သည်ဟူ၍လည်းမြင်သည်မူလကမရှိသေးသောစိတ်ရဲ့သေးဖြစ်ပေါ်လာ၏ကိုလည်းမြင်သည်အဖြစ်လက္ခဏာအကြောင်းလက္ခဏာ၅ပါးနဲ့အဖြစ်လက္ခဏာပေါင်းလိုက်ရင်သိရပြင်နာဘကရှိခဲ့တဲ့အကြောင်းလေးပြရှင်းမှုပါလက္ခဏာ၅ပါးသိမြင်ပြီဝိဇ္ဇာရှိလို့တဏှာရှိလို့ကံရှိလို့နာယောရှိလို့ဆိုတဲ့အကြောင်းလက္ခဏာက၄ပါးအကြောင်းလက္ခဏာက၄ပါးအကြောင်း၄ပါးရှင်းမှုပါစိတ်ကူးလေးတွေငြိမ်မှုကြမ်းမှုသိမှုစိတ်ကလေးတွေအသေးသေးဖြစ်ပေါ်လာတာတွေ့တာရတယ်အသေးသေးဖြစ်ပေါ်လာတဲ့လက္ခဏာတွေတစ်ခုပါတယ်။ငါးခုအကြောင်းလေးရရှိမှုပါလက္ခဏာ၅ပါးသိမြင်ပြီ။နောက်ဝေဒနာဤပြည့်မှုကိုမြင်တဲ့လက္ခဏာ၅ပါးကိုမြင်သည်။အဲဒီမှာလဲဝေဒနာမဟုတ်ဘူးလေစိတ်။စိတ်ဤပြည့်မှုစိတ်ဝိညာဉ်ဤပြည့်မှုကိုမြင်တဲ့လက္ခဏာ၅ပါးကိုမြင်သည်။အဲစိတ်ဝိညာဉ်နဲ့စိတ်ကူးတွေဖြစ်တိုင်းဖြစ်တိုင်းမှစိတ်ကူးလေးတွေပြုတ်ပေါ်လာတာတွေ့ရတယ်။မြင်တာမြင်သိတာလေးကြောက်တာကြားသိတာလေးကြောက်တာစသည်ဖြင့်စိတ်ကလေးတွေဖြစ်တိုင်းနဲ့ကြောက်တာတွေတွေ့ရတယ်။အဲ့ဒီကြောက်တာလေးတွေ့လို့ရှိရင်ဒီတို့မင်းတို့စိတ်ဟာအကြောင်းရှိလို့ဖြစ်တာအကြောင်းမရှိရင်ဖြစ်တယ်လုံးလုံးမဖြစ်ဘဲနဲ့ကြောက်နေမှာပဲတဲ့ဒါလိုလဲသိနိုင်တယ်ဒါကြောင့်အဝိဇ္ဇာမရှိနဲ့စိတ်မဖြစ်နိုင်ဝေလဲမြင်သည်တဏှာမရှိနဲ့ကာမရှိနဲ့နာယုတ်မရှိနဲ့စိတ်မဖြစ်နိုင်ဝေလဲမြင်သည်ဟောလာပြီးတော့စိတ်ပြောက်ွယ်သွားသည်ကိုလည်းမြင်သည်၅ခု
အကြောင်းလေးပြပျောက်မှုပါလက္ခဏာ၅ပါးမြင်ပြီးဆိုရင်ကိုယ်နာမကသောဘုတ်တိုင်းမယ်ခင်ဆိုရမယ်စလို့စိတ်ဝင်ဉာဏ်ဤပြည့်မှုကိုမြင်ရင်လက္ခဏာ၅ပါးကိုမြင်သည်ဝိဇာမရှိရင်စိတ်မပြည့်နိုင်ဟုလည်းမြင်သည်တဏှာမရှိရင်စိတ်မပြည့်နိုင်ဟုလည်းမြင်သည်ကာမရှိရင်စိတ်မပြည့်နိုင်ဟုလည်းမြင်သည်နာယုံမရှိလင်စိတ်မရှိနိုင်ဟုလည်းမြင်သည်ပေါ်လာပြီးတော့စိတ်ရောက်ွယ်သွားသည်ကိုလည်းမြင်သည်အဲ့ဒါငါးခုပဲအကြောင်းလေးတရားကြောက်မှုပါလက္ခဏာ၅ပါးမြင်သည်စိတ်ကူးလေးတွေဖြစ်တိုင်းဖြစ်တိုင်းဖြစ်တိုင်းမှအဲ့ဒီစိတ်ကလေးကြောက်တော့တာတွေ့လို့ရှိရင်အဲ့ဒီလက္ခဏာ၅ပါးလုံးအကုန်လုံးမြင်နေပြီလေအဲ့တော့ခန္ဓာတစ်ပါးမှာဖြစ်မှုက၅ဖြစ်မှုလက္ခဏာက၅ပါးပြမှုလက္ခဏာက၅ပါး၁၀ပါးဖြစ်တာပေါ့ခန္ဓာတစ်ပါးတစ်ပါး၁၀ပါး၁၀ပါးဆိုတော့ခန္ဓာ၅ပါးမှာဆိုရင်50အဲဒီခန္ဓာ၅ပါးရဲ့ပြည့်ပြည့်ကိုမြင်နေတယ်ဥရိယဗျာညာရောက်နေတဲ့ယောဂီပုဂ္ဂိုလ်ကအဲဒီပြည့်ပြည့်လက္ခဏာ50ကိုသိမြင်တယ်လို့ဒီသံဃာမြတ်ကဝေဖန်ပြထားတာဥရိယဗျာလက္ခဏာဥရိယဗျာညာဖြစ်နေဥရိယလက္ခဏာက25ပါးဝေယလက္ခဏာက25ပါးဥရိယဝေယလက္ခဏာပေါင်း50ကိုမြင်နေဒီလိုဆိုတယ်ဓမ္မနာကြီးတယ်အောင်လို့ကျန်ကန်နေရကျန်ကန်နေရဆရာကြီးကသိခွဲ့သိကျက်သူစားနေ50ပဲသူရင်းကတော့မှတ်တိုင်းမှတ်တိုင်းပေါ်ပြီးကြောက်သွားတာလေဒါလေးသိနေတယ်ဆိုတာဒါလေးသိလို့ရှိရင်အကြောင်းလက္ခဏာ၄ပါးနဲ့ထည့်လိုက်အဲ့တော့နာမ၅ပါးစီဖြစ်ပြီးတော့ခန္ဓာ၅ခုနဲ့ပေါင်းလိုက်တော့အပြည့်လက္ခဏာ၅ပါးပြည့်လက္ခဏာ၅ပါး10ပါးခန္ဓာ၅ပါးဆိုတော့50ဒါလိုဖြစ်သွားတာကဒါခန္ဓာနဲ့တွေ့လို့အာရဏဆယ်နှပါးနဲ့တွေ့လို့ရှိရင်အဲ့ဒီမှာသိမြတ်မှအာရဏဆယ်နှပါးနဲ့တွေ့လို့ရှိရင်အာရဏတစ်ပါးတစ်ပါးမှာအပြည့်လက္ခဏာ၅ပါးပြည့်လက္ခဏာ၅ပါး30 30ရမှအဲ့တော့အာရဏဆယ်နှပါးဆိုရင်အလုံး120တော့ရမှာမနည်းဘူးဓာတ်28ပါးနဲ့တွေ့မယ်ဆိုရင်180တော့ရမှာအများကြီးရမှာဒါကခန္ဓာ၅ပါးနဲ့တွေ့ကြတယ်ဆိုရင်ကတော့ယောဂီပုဂ္ဂိုလ်မှာတစ်ခိုက်ယုံနာလေးတွေဖြစ်ပေါ်ပြီးတော့ပျောက်သွားတာလေးပြီးလို့အဲ့ဒါရေးကြည့်ပါလေအဲ့ဒါလေးပြီးနေတာဥရိယပြညာလေးတိုင်းတို့ကျန်ကငါဆိုတဲ့အတိုင်းခန္ဓာတစ်ပါးတစ်ပါးမှာလက္ခဏာ10ပါး10ပါးဒီခန္ဓာ5ပါးလက္ခဏာ50ဖြစ်လို့အဲ့ဒီလက္ခဏာ50ကိုယောဂီပုဂ္ဂိုလ်ကဥရိယပဲရောက်နေယောဂီပုဂ္ဂိုလ်ကသိတယ်ဆိုတာလေအတူရုပ်မှတ်ရအောင်လည်းဒီကပြည့်လုံးပွဲလေးတစ်ခုထည့်တာနောက်ဆုံးဒီဆုံးချုပ်ပဲခန္ဓာတစ်ခုပြည့်မှု5မည်ပြည့်မှု5နဲ့10ပါးဖြစ်သည်ခန္ဓာ၅ဝေ50ဖြစ်သည်ခန္ဓာ၅ဝေ50ဖြစ်သည်ပြည့်ပြည့်စည်မြင်ဤညာယောဂီခန္ဓာတစ်ခုပြမှု၅မည်ခန္ဓာတစ်ခုပြမှု၅မည်ပြမှု၅နဲ့10ပါးဖြစ်သည်ခန္ဓာ၅ဝေ50ဖြစ်သည်ပြည့်စည်မြင်ဤညာယောဂီလက္ခဏာ50ကိုမြင်တယ်ဆိုတာအဲ့ဒီမှာပြထားတဲ့ဝေဘာဏနည်းအတိုင်းဝေဘာဏကြီးပြထားတာဓမ္မစင်စိတ်ကတော့ဖြစ်ပေါ်လာတဲ့ယုံနာလေးတွေမှိုင်းရင်မှိုင်းရင်လည်းပေါ်လာလိုက်ကြောက်သွားလိုက်ပေါ်လာလိုက်ကြောက်သွားလိုက်အပိုင်းပိုင်းနဲ့ပိုင်းကြည့်နေအဲ့ဒါပဲအဲ့ဒါကအရေးကြီးတာပဲတကယ်ဖြစ်ပေါ်တဲ့လက္ခဏာတကယ်ပြတဲ့လက္ခဏာအဲ့ဒါသိရင်အကြောင်းလက္ခဏာ4ပါးအကြောင်းလက္ခဏာ4ပါးစီ4ပါးစီထည့်လိုက်တော့သူက5ပါးဖြစ်လာတာကိုခန္ဓာတစ်ပါးတစ်ပါးမှာ
အပြစ်လက္ခဏာက၅ပါးအပြစ်လက္ခဏာ၅ပါးရတယ်၁၀အပြစ်သာခန္ဓာက၅ပါးဆိုတော့ခန္ဓာတစ်ပါးတစ်ပါး၁၀ဆိုခန္ဓာ၅ပါးကျော်50ဖြစ်သွားတော့လက္ခဏာ50ကိုမြင်တယ်မြေလို့ဆိုတာကိုအဲ့ဒါကျန်ကံများဒေသနာနည်းနဲ့ဝေဖန်ထားတာဒီဟာယောဂီပုဂ္ဂိုလ်ကဒီ50လေးအကုန်လုံးသိနာအောင်လိုက်ပြီးတော့တွေ့ပြီးတော့ရှိဖို့ရတယ်မဟုတ်ပါဘူးအဲ့ဒါလေးနဲ့နားလည်ထားရအောင်ဤတိဤဒီကရူပတယောဂီသမုရိယောသိချင်းပြကြောင်းနေဤတိဤဒီကရူပတယောဂီအထင်ကမောအချုပ်ချင်းချုပ်ကြောင်းနေဤတိဒီကဝေဒနာယဝေဒနာဤသမုရိယောသိချင်းပြကြောင်းဤတိဒီကဝေဒနာယဝေဒနာဤအထင်ကမောချုပ်ချင်းချုပ်ကြောင်းနေဤတိဤဒီကပညာယပညာဤသမုဒိယဖြစ်ခြင်းတရားဤဤဒီဒီကပညာယပညာဤအတင်ငမောဖြစ်ခြင်းတရားဤဤဒီဒီကသင်္ခါရနံသင်္ခါရတို့ဤသမုဒိယဖြစ်ခြင်းတရားဤဤဒီဒီကသင်္ခါရနံသင်္ခါရတို့ဤဝေယောအတင်ငမောဖြစ်ခြင်းတရားဤဤဒီဒီကဝိညာဏတဝိညာဉ်သမုဒိယဖြစ်ခြင်းတရားဤဤဒီဒီကဝိညာဏတဝိညာဉ်အတင်ငမောဖြစ်ခြင်းတရားဤဤဒီဒီတို့ပဇာနာတိဤသတိပ္ပဒါခန္ဓာ၅ပါးဓမ္မ ानु ပါဒနာခန္ဓာ၅ပါးရှိနေတဲ့ပုဂ္ဂိုလ်ခန္ဓာ၅ပါးရဲ့အဖြစ်အပျက်ကိုသိဖို့အခုစုံသွားပါပြီဝေဒနာကြီးရောဘုံတည်းကျေတာမရှိတော့ဘူးဒါအကျေဆုံးပဲနားမနေစရာလည်းမရှိပါဘူးဒီဥစ္စာပြက်ထားလည်းရတယ်လည်းလည်းပဲဆိုတော့ကောင်းမကူလေးတွေမှတ်တယ်နာကောင်းပါလေဆိုကျင်းကြပ်နေနေပြီဤသည့်ဈာသတံဝါကာယေက ानु ပါတိဝေရတိဗေဒဝါကာယေက ानु ပါတိဝေရတိဈာသတဗေဒဝါကာယေက ानु ပါတိဝေရတိသူပြောခဲ့တယ်နေချင်းယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ဖြစ်တဲ့ဖြစ်တဲ့ကိုရှိတဲ့ဉာဏ်သဘောတရားလေးတွေသိနေတာကလားသယုတ်တွေကိုသဘောလေးတွေသိဣတိရူပံဣတိဝေဒနာဣတိပညာဣတိသင်္ခါရဣတိဝိညာဏလို့ဟောတာလေအစအဆုံးပိုက်ကလေး၅ပိုက်ဝိပဿနာဉာဏ်ရှင်းလာတဲ့အခါကျတော့ဥရိယပညာဖြစ်လာတော့မှတ်တိုင်းမှတဲ့အစအဆုံးလေးတွေပိုက်ကြပြီလာတော့ဣတိသမှုတွေရောဣတိရူပတာသမှုရောဣတိရူပတာအခြင်းငမောစသည်အပြည့်ပြည့်တွေသိလာတယ်အဲဒီလိုသိတော့မိမိတဏ္ဍာကယုတ်ဝေဒနာပညာသင်္ခါရသဘောလေးတွေသိအဲယုတ်ဝေဒနာပညာသင်္ခါရတို့ရဲ့အဖြစ်အပျက်ကလေးတွေသိလာတဲ့အခါမှာဣဇ္ဇတံဝါကာယကာ ानु ပါတိမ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 ိတဏ္ဏကယုတ်ကာယရှိအဲဣဇ္ဇတံဝါဓမေတုဓမ္မ ानु ပါတိမိမိတဏ္ဏကသဘောတရားတွေကိုသိနေတာပဲမိမိတဏ္ဏကသဘောတရားတွေဒီလိုဖြစ်ပြနေတာတွေတွေ့တော့သူတို့ဘာတဏ္ဏနဲ့ဒီလိုဖြစ်ပြနေတာပဲအဲလူဆိုတာလည်းဒါပဲနတ်ဆိုတာလည်းဒါပဲဇမားဆိုတာလည်းဒါပဲယောက်ျားဆိုတာလည်းဒါပဲဣမဆိုတာလည်းဒါပဲဒီလိုဖြစ်ပြနေတဲ့သဘောတရားကြီးရဲ့ပဲလို့မှန်ရင်မှန်ရင်သဘောကျတာအဲဒါဒီဗိဓာဝါဓမေသူတ္တဘာနုပါတိဝေတိဗိဓာသူတ္တဘာတဏ္ဍာကခန္ဓာ၅ပါးတရားတွေလည်းဒီလိုဖြစ်ပြနေတာပဲသူတ္တဘာတဏ္ဍာမှာဒီခန္ဓာ၅ပါးပဲရှိတယ်ဒီလိုဖြစ်ပြနေတဲ့တရားတွေရှိတာပဲသဘောပေါက်ကြတာယောဂီပုဂ္ဂိုလ်ကနာပေါက်လေပါလေသိရင်သိရင်လည်းသဘောကျလာတာကိုယ်တဏ္ဍာကဖြစ်ပြနေတယ်သူများတဏ္ဍာနေလည်းပဲစဉ်းစားကြည့်ဒီလိုဖြစ်ပြနေတာလဲဆိုတာသဘောကျတယ်ဥရိယပြန်ရောက်တဲ့ပုံပဲတိုင်းနဲ့ညာနဲ့ပြင့်ပြီးတော့ဒီကတရားဣဇ္ဇတရှိတခါတရားဗိဓာမိမိကိုယ်နဲ့ကျုပ်ပြီးပြင်းသူများကိုဆင်ញင်လိုက်သူများကိုသူများကိုတော့ဆင်ញင်ပြီးတော့လာသေးတယ်ကိုယ်တိုင်တော့မကျုပ်နိုင်ဘူးသမုဒိယဓမ္မ ानु ပါတိဝကာယတမေဝိဟာသမုဒိယဓမ္မ ानु ပါတိဝဓမေတုဝိဟာရတိဓမေတုခန္ဓာ၅ပါးသောတရားတော်၌သမုဒိယဓမ္မ ानु ပါတိဝဖြစ်ခြင်းဖြစ်ကြောင်းကိုရှုလျက်မူနေဝိဟာရနေနေဒီအခုပြောခဲ့တဲ့အနေနဲ့မတိုင်းမတိုင်းအဖြစ်သဘောလေးသိနေတာဒီလိုဖြစ်တာအဝိဇ္ဇာတနာတံအာဟာရဒီလိုအကြောင်းတရားရှင်းနေတာပဲလို့ဆင်ញင်ပြီးတော့ပြီးတာတခါတည်းအဲ့ဒီလိုဖြစ်ချင်းတရားတွေကိုလည်းရှင်းမိခဲ့တယ်ဝေယဓမ္မ ानु ပါတိဝါဓမေတုဝေရဓမေတုသဘောတရားနဲ့ဝေယဓမ္မ ानु ပါတိဝါဖြစ်ချင်းတရားသဘောကိုရှိတယ်ဒီဝေရတိနေတခါတည်းမှာမာရင်းနဲ့ပျောက်သွားတာလေးသိဝိဇ္ဇာတနာကံစားပြီးမရှင်းရင်လည်းမဖြစ်နိုင်ဘူးအကြောင်းတရားမရှိအကျိုးတရားမဖြစ်နိုင်တာလည်းစဉ်းစားဆင်ញင်ပြီးတော့ပြီးအဲ့တော့ဒီကျင်းတဲ့ဒီကြောင်းတရားတွေကိုသာပြန်သိပြီးတော့နေတယ်။သမှုတရားဝေရတော်ဓမ္မ ानु ပါတိဝါဓမ္မေတုဝေရတဲ့ဒီဓမ္မေတုခန္ဓာ၅ပါးသဘောတရားတော်၌သမှုတရားဝေရဓမ္မ ानु ပါတိဝါဖြစ်ခြင်းဒီကြောင်းဖြစ်ခြင်းဒီကြောင်းသဘောကိုသိရမလို့ရတဲ့ဒီနေ့သာပြန်ကြတော့ဖြည့်ရှုလိုက်အပြည့်ရှုလိုက်အဲဒီရောဒီရောတခါလဲမြင်သွားတာမှားလိုက်လို့ရှင်စပေါ်လာတာသုံးသွားတာစပေါ်လာသုံးသွားတာမြင်တော့စပေါ်လာတာမြင်တာကပြင်းမှုကိုမြင်တာသုံးသွားတာမြင်တာပြင်းမှုကိုမြင်တာကောင်းတယ်ဆိုကောင်းစားနဲ့ကောင်းဆုံးဒီနဲ့အသေးစိတ်ရောပေါ့ကိုွေးတယ်ဆိုရင်ကိုွေးစားနဲ့ကိုွေးဆုံးအသေးစိတ်ရွေတိုင်းရွေတိုင်းဖြစ်ပြန်တာတွေရောပေါ်လိုက်ကျော်လိုက်ပေါ်လိုက်ကျော်လိုက်အဲဝေဒနာတွေညောင်းတာပူတာတွေမှလို့ရှိရင်ဝေဒနာလေးတွေဒီနဲ့တစ်ပိုင်းတစ်ပိုင်းပြတ်ပြတ်ပြီးတော့ထင်းနေစိတ်တွေခြေတိုင်းခြေတိုင်းရှုမှရရင်တစ်ပိုင်းတစ်ပိုင်းပြတ်ပြတ်ပြီးတော့ထင်းနေပြီးတော့ထင်းတာဖြစ်ပြီးကျော်ဖြစ်ပြီးကျော်သဘောတွေတွေ့ရဝေ
ိဒါရဏဆိုင်တော့ကျောင်းတရားတွေမရှိနေတဲ့ဒီခန္ဓာတွေဒီသဘောတရားတွေမရှိနိုင်ဘူးမရှိနိုင်ဘူးကျောင်းတရားတွေရှိတော့ဖြစ်နေတာပဲဒီလိုလဲဆင်ခြင်ပြီးတော့ဒီအဲဒါကြောင့်တရားနှခါမှာခန္ဓာ၅ပါးတို့၌အထေရပြာ၅ပါးလုံးကိုရှုပြီးနေပါလေရှိပါတယ်ဟာဒီဓမ္မဒီဝါပဏ္ဏသတိပစ္စုဒီဓာဒီဝါပဏ္ဏဇနီးအားဖြင့်တတိညာဖြစ်ပုံကဓမ္မသဘောတရားတို့သည်ဓမ္မသဘောတရားတို့သည်သာလင်အတ္တိရှိကုန်ဤဝါဤလိုမူသည်အာသာတို့ယောဂီပုဂ္ဂိုလ်ဟာတတိအမရမှုတတိသည်ဝါတတိနှင့်တကွာညာမီဤသာတိပြည့်စုံခြင်းလေတော့ဤတရားတရားမှာမှရင်မှရင်နဲ့သဘောတရားကြီးတဲ့ပဲယုတ်မှဝေဒနာနာကျင်ကဲခဲမှုစသည်တော့ဝေဒနာမှခံခဲ့တဲ့သဘောခံကောင်းတဲ့သဘောဝေဒနာလေးရှိတယ်။ဉာဏ်မှသားမှုလေးတော့မှအဲဝိညာဉ်နဲ့စဉ်းနေတဲ့စသည်ဖြင့်စေရနာသစ္စာတိုက်တော်မူလောဘဒေါသမောဟအလောဘဒေါသမောဟဒီသဘောတရားတွေမှသင်္ခါရတွေ။တရားတရားစိတ်ကိုမှစိတ်ကူးတဲ့စိတ်ကူးတဲ့မှသဘောတရားကြီးရဲ့ဖြစ်ပြနေတဲ့သဘောတရားကြီးရဲ့အဲဒီလိုကျင်တော့သဘောတရားကြီးရဲ့ရှိတာပဲဒီထဲမှာငါရဲ့လို့ဆိုရလဲမရှိဘူး။သွားတာလှုပ်တာလည်းအကောင်လည်းမရှိဘူး။ကောင်းဆိုခံစားရတဲ့အကောင်လည်းမရှိဘူး။မှတ်သားရတဲ့အကောင်လည်းမရှိဘူး။အဲတွေးအောင်စားအောင်ထိုင်အောင်ထအောင်ပြုလုပ်ရတဲ့အကောင်လည်းမရှိဘူး။လူကျင်တာ၊နှစ်သက်တာ၊ဗာယာရ၊မေမောရသိဆိုးရတဲ့အကောင်လည်းမရှိဘူး။ဒီကုသစာကြံစည်ရတဲ့ဆိုတဲ့အကောင်လည်းမရှိဘူး။သဘောတရားများကြီးတယ်ပဲ။သူ့ဟာသူ့ရှိသူ့ဟာသူ့ရှိတဲ့သဘောတရားကြီးတယ်ပဲ။ဉာဏ်ထဲမှာသင်နေတယ်။သူ့မှနေတဲ့ရုပ်ဒီပုဂ္ဂိုလ်ရဲ့အကြည့်ဖြစ်ပြက်ကောင်းကောင်းသိနေတဲ့ပုဂ္ဂိုလ်ကဒီတိုင်းသိနေတာပဲအာတိဓမ္မတိဝပဏ္ဏကဓမ္မသဘောတရားတို့သည်သာလဲအာတိရှိကုန်၏သဘောတရားကြီးတယ်ပဲဒီကဲအဲအသက်ရှင်နေတဲ့အကောင်ရလို့မရှိဘူးယောက်ျားမိန်းမပုဂ္ဂိုလ်သားတို့ခေါ်တာခေါ်ရတယ်အမှန်စင်စစ်တော့ဖြစ်ပြနေတဲ့သဘောတရားကြီးတယ်ပါလားတဲ့ယောဂီပုဂ္ဂိုလ်ကဒီလိုညာထဲမှာသင်နေအဲဒီလိုသင်နေရကြတယ်ဒါတတိထာနဲ့ညီပဲသင်နေသင်ပါတယ်တကယ်မှရင်တကယ်ကိုသင်တာဒီဥစ္စာဒီလိုပဲသင်တယ်ဘုန်းကြီးကပြောလို့ဟောလို့မဟုတ်ဘူးတကယ်ကျမလည်းညာရောက်လာတဲ့အခါဒီတိုင်းပဲရှင်းတယ်။အဲဒီလိုရှင်းတာဘာကြောရှိတော့ဆိုရာဝတိဝါညာနာမတ္တာပစ္စည်းမတ္တရအချင်းချင်းအသိဉာဏ်တွေတိုးတက်သွားဖို့ပါပဲ။သတိတွေလည်းပဲအမတ္တတိတွေလည်းဆင်းဆင်းတိုးတက်သွားဖို့ပါအဲဒီလိုကြည့်လို့ရှိရင်သတိဉာဏ်တွေဆင်းနေဆင်းနေတက်သွားလိမ့်မယ်။ဘယ်ရောက်တဲ့မလို့ဆိုသောတာပတိမညာကြောင့်လည်းတက်နိုင်တယ်၊ဗရာညုမညာကြောင့်လည်းတက်နိုင်တယ်၊နာယုမညာကြောင့်တက်နိုင်တယ်၊ရာထမညာကြောင့်လည်းတက်နိုင်တယ်။အဲဒီတော့မယ်လေးပါညာလေးမလေးပါတိုင်အောင်ပါရမီညာအားလျော်စွာပါရမီချင်းရင့်နေရတာဣန္ဒြေချင်းရင့်နေရတာဆက်သွားနေတယ်မင်းသိနေတာလည်းသိဘူးပေါ့အဲညာဆင်းဆင်းဆက်သွားဖို့ဒိဋ္ဌိမတည်းအာနိမိတောသဝိရတိအာနိတိတော့အမိမရှိဘူးတဲ့သတိပုဂ္ဂိုလ်ရင်မှာဆိုရင်မရှိမှပဲနေတဲ့ပုဂ္ဂိုလ်တွေအမိတဲ့နဲ့ပါတော့တဏှာအမိရှိတဲ့ဒိဋ္ဌိမရှိတဲ့ငင်းတိုင်းကြတိုင်းအာယုန်နေစိတ်သက်သာရမှုတဏှာပါနေတာလေကောင်းတဲ့အာယုန်တွေ့ရင်သဘောကျအားပြီးမကောင်းတဲ့အာယုန်တွေ့ရင်လည်းကောင်းတာလေးသူလိုချင်ပြီအဲညော်ရင်တောင်းတာဒီတစ်နာပြည့်တာကောင်းတာတွေ့သည်တွေ့သည်မကောင်းတာတွေ့သည်တွေ့သည်ငါပဲသူပဲယောက်ျားမိန်းမပဲအသက်ရှင်နေတယ်ကောင်းပဲလို့ပြီးတက်ကားရည်ရှိအတ္တရည်ရှိကြတယ်ပဲအမြဲလိုက်နေတာပဲတဏှာမိဒိဋ္ဌိအနေနဲ့ဒဂတိပုဂ္ဂိုလ်ရင်ပြက်လာခုကျမတဲ့ပုဂ္ဂိုလ်အဲ့ဒါမပါဘူးဉာဏ်နဲ့ကြားနေတော့ချက်ပါပေါ်တိုင်းပေါ်တိုင်းပေါ်ပြီးကြောက်ပေါ်ပြီးကြောက်ဒါလေးရိရိနဲ့ပြီးနေလို့ရှိရင်ဒီထဲမှာကောင်းတယ်လို့လည်းပဲစိတ်သက်သာမှုမရှိဘူးမကောင်းတယ်လို့စိတ်ပြက်ပြီးတော့ကောင်းတာကိုတောင်းတာမှုမရှိဘူးအဲဒီတော့မြင်ကြတွေ့နေတဲ့ဥစ္စာငါပဲသူပဲယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါပဲလို့ဒီလိုနှလုံးသွင်းမှုသင်ခြင်းမှုဆွဲလာမှုတွေတည်းမှာပါဘူးဖြစ်ပြနေတဲ့သဘောတရားများပဲလို့ဒီလိုသိနေတယ်။အဲဒါကြောင့်အာနိတိတော်ဇာမိမရှိမှုရယ်လေဝိရတ္တိနေဤနတ်ဆိုင်ဒီလောကီပါရီဒီလောကီလောက၌ခြင်းစည်းတစ်စုံတစ်ခုသောတရားကိုများနတ်ဆာဥပါရီရဲ့ဆွဲလဲမဆွဲလန်းတော့ဘူးအနာနဲ့ဗာယာပြီးဆွဲလာမှုလည်းမရှိဘူး။ဒိဋ္ဌိနဲ့ငါကောင်သူကောင်ပဲတဲ့သင်မပြီးဆွဲလာမှုလည်းမရှိဘူး။အဲ့ဒါတိပ္ပာဏီရာဒီဆွဲလာနေပုံသွားလို့ရှိရင်အရိယာမင်းညာပုံညာနေရောက်တာပဲအကုန်လုံးပုံလို့ရှိရင်ရာထမက်ကိုရောက်တာပဲအဲ့ဒီကြောင့်ရောက်သွားနိုင်တယ်အဲ့ဒါခန္ဓာဓမ္မနုပဒနာကရဟတ်ဖို့တိုင်အောင်သင်နိုင်တဲ့သားပေါ့ဟုတ်လားဥရိယပြေအဖြစ်ပြက်မြင်ပြီးတော့အဲ့ဒီမှာဖြစ်ပြက်မြင်ပြီးတော့အပြည့်တက်တဲ့မြင်လာလည်းရှိပါတယ်သင်္ကညာခေါ်တယ်နောက်အပြည့်တည်းမြင်တယ်ဒီနေ့ပြောက်လာကြည့်တွေ့ရတော့ကြောက်ရရကောင်းတယ်လို့ဆက်ပြရညာဖြစ်တယ်။အပြစ်မြင်တာမကောင်းဘူးလို့မကောင်းတာတွေကြည့်ရပဲတဲ့ပြစ်မြင်တာအရင်တော့မကောင်းတာမြင်တော့ကြီးငွေတယ်။ဒီကဒီလိုဖြစ်ပြနေတဲ့ယုံနာနဲ့အလုံးမရှိတော့
ဉာဏ်ကြနာစားတွေ့ခြင်းတဲ့သဘောတရား၎င်းပဲဘာမှအသုံးပြတယ်ဘုရားကြီးအလုံးမရှိတော့ဒါလေးမရှိတာကောင်းတော့တယ်ဆိုတာရောက်သွားတယ်နေသင်္ကညာမူရှိသူများတာညာသွန့်လို့ခြင်းလာဘုရားကြီးမလို့ခြင်းတော့အစတုန်းကဒါရီကသိကြတာညစ်တယ်နေတာလေအဲပြည့်ပြည့်တကယ်ပိုင်မနေနိုင်သိလာပြီဆိုရင်မလို့ခြင်းတော့ဒါရီအသုံးမကျတော့ဘူးလို့သွန့်လို့ခြင်းတဲ့သဘောကြီးပြည့်လာမူရှိသူများတာညာသွန့်လို့နိုင်အောင်လို့ဆက်အားထုတ်ပြီးသင်္ခါညာကြောင်းညာမဆက်ရပဲနဲ့အမသီလေးတွေသူဟာသူသွားနေသင်္ခါရုပ္ပခါညာအဲဒီငါတို့ပြေခါညာကရင်တန်ပြည့်စုံတဲ့အခါကာလမှာအဲဒီတော့အပြည့်ပြည့်လေးပြင်းရင်ပြင်းနေတဲ့ပြည့်ပြည့်လေးယုံနာသင်္ခါရရင်းနဲ့လိမ္မာအောင်နဲ့ရောက်တော့တာသင်္ခါရအယုံနဲ့ပြည့်ပြည့်လေးလုံးဝစိတ်ဆုံးတာမှတ်တရားအယုံတွေရောမှတ်သိနေတဲ့အသည့်တွေရောယူရတယ်ပြီးတော့အကုန်လုံးချုပ်ငိမ့်သွားတဲ့သဘောနဲ့ရောက်တယ်သင်္ခါရနိရောဓသင်္ခါရတွေထုတ်တဲ့သဘောနိဗ္ဗာန်ပဲအဲဒီနိဗ္ဗာန်အယုံရောက်တော့အဲဒီပြောင်းသတိညာနဲ့တို့တက်သွားနိုင်ပါလေအဲသောတာပတိမေညာနောက်တစ်ဆင့်တည်းလို့ချင်းသရာယိမေညာနောက်တစ်ဆင့်တည်းရနာယိမေညာနောက်တစ်ဆင့်တည်းလို့ချင်းအရဟတမေညာဖြစ်တဲ့အောင်တက်ပြီးတော့သွားနိုင်တယ်အဲဒါဌာနဓမ္မဥပဒနာကအရဟတဖို့တည်းအောင်တက်သွားဖို့အဲဒီကမှသူရိယဗျာနဲ့စပြီးတော့အဲငွေတုံငယ်လေးတွေလည်းမှတ်အောင်ဘုညာနဲ့လည်းပြောရှင်တော်ကဘုံသွားတယ်ဒါမှမဟုတ်ဒုရုံနဲ့ပြီးမှာပါပဲအများကြဘူးတည်ဘူးကြတဲ့ပတာစာရာသေရီမဆိုတာညစွာရသာသနာရအနာကျော်သောတဲ့အမျိုးသမီးပါပဲသူတော့အနာကိုကျော်သောပရမအတူတူသေသမီးသေသမီးကနေပြီးတော့မိစရာအတိုင်းစိန်နဲ့မှာရွံ့ပြီးတော့မိပါရီပါရီအဲပြီးသွားကုန်မဆိုတော့စိတ်တိတ်ဖွဲ့ပြီးတော့ရမှနေတော့ရမှပြစင်းရဲနဲ့လုပ်ပြန်စားတော့နေကြရတယ်အဲဒီကနေပြီးတော့ဗာနေရောက်ပြီကအဲဗာနေရောက်မှာတတိယောက်ကတော့စောစောကမိဘသားပြန်ပြီးဒီဘွားမယ်လို့လိုင်းရန်လမ်းမွေးအဲနောက်တယောက်ကလည်းဒီလိုလမ်းမှာပဲမွေးတာပဲသို့တော့သူ့ရဲ့ကြားကလိုက်လာတော့သူ့ရဲ့ကြားကလိုက်လာအဲနောက်သူ့ရဲ့ကြားကအဲဒီညမှာပဲမွေးကြီးစိတ်ကြီးကလည်းကြားပြီးတော့မိတော်အောင်တော့ချင်းကြားရင်းနဲ့မွေးကိုချင်းမပြီးသွားတယ်နဲ့မူကိုက်ပြီးတော့သုံးသွားတယ်တကယ်လို့မိုးတွေထဲမှာဒုက္ခတွေရောက်၊သာမီဆုံးရောက်၊ဒုက္ခတွေရောက်။အဲဒီကဒုက္ခတွေရောက်ပြီးတော့မနေ့ကျတော့သူတို့ကြာသွားကြလားလိုက်ပြီးတော့ရှာတဲ့အခါမှာမကိုက်လို့သိနေလားတွေ့တော့သာရောက်ကြသေးပြီ။ကိုယ်ဝေရပြီတော့မိဘဆံကတော့ပြမပဲဆိုပြီးတော့သားလေး၊သားကြီး၊သားကြီးကိုလည်းဆွဲတော့သားလေးကိုဝတ်ကြည့်တော့ဘုရားသားလေး။သားလေးကြည့်ပြီးတော့ကြောက်ပြန်လာ၊သီတော်ဝတိမြင့်ဆိုတာရှိပါတယ်၊ကိုယ်လည်းရှိပါတယ်။တိတ်ပြီးတော့လက်တယ်မြင်မဟုတ်ပါဘူး၊တော်ရုံပါလား။ໂດຍໂດຍຍິດເນື້ອຫາຊິບໍ່ບໍ່ວ່າເອີ້ນີ້ຍောက်ແດກແລ້ວຈະຍິນຄູ່ລຸຍາແດນິດວ່າແດ່ໂຕຖ້າມາສະມາດີມາແດ່ຊ້ອງຂໍເລີຍໂຕວ່າເອີ້ນີ້ນິມາໂຕແກ້ງຄູ່ດໍຍີກະຍີແດ່ແລ້ວຄູ່ນີ້ຈະແຕ່ນິຈາມາດີນິຈາມາແລ້ວຕີດາຫມົກດໍກະເລີຍດີວ່າແດ່ຢູ່ນີ້ໄປອະກົນລົງຍໍວ່າຕົວຍີສຸດີດາເອີ້ນີ້ມາကလေးကလေးကိုအငယ်တို့သွားပြီးတော့ကျေဥစွာသွားဖို့ပါလေးစာကြီးကိုတက္ကမဏီရေဦးမင်မလာကနေငါပြန်ခေါ်မယ်ပြောအဲဒါဟိုကကန်တော်သားဘုရားကဖယောကလေးပါလေးနဲ့အုပ်ကြည့်ပြီးတော့ဒါရှင်းနေကြတယ်ကြားနေအဲဒါပြန်လာတဲ့အခါရေလည်းရောက်တော့သွန်ကဝဲလာသွန်ကလည်းဖြင့်မိသားချောက်ပြီးတော့သားသားလေးတို့ပါလေးတွေ့ရင်ဒီဥစ္စာတွေတော့ထုတ်ပြီးတော့ရှင်းစားနေတာဘုရားသားလေးတို့သားလေးကလေးနဲ့တူးနေတာကိုအဲဒီမှာသွန်ကဆုံးဆိုရင်လည်းဒီကတော့လောက်မှာဟုတ်မှာဟုတ်ပါလားတတိကြီးနဲ့ဒီပါလေလင်းရုံလို့ပါလို့မှပြောတာပါဘူးသူကအဲဒီမှာသားထဲမှာပါဆုံးလို့ပါတယ်အဲဒီဆုံးကသားထဲမှာပြီးတော့ကြီးတော့ပါရောကြီးတော့လက်ကလောကကြီးပြီးတော့ချောက်ရောက်တော့ကန္နာနေတဲ့ကလေးကတနေ့သားကြီးတော့ဘာမှမသိသေးဘူးမိကခေါ်တယ်မှပြီးတော့ရေဆက်လိုက်တော့မျောပါသွားအဲဘာနဲ့ဆုံးကြီးရဲဘာကြီးရင်းနေသေးတဲ့လင်းကလည်းပဲမိုးတိုက်လို့ဆုံးနေတယ်အဲဒီမှာဒီရုံးမြဖြစ်ပြီးတော့ပန်းတိမဲ့ချံပတိမတော်ဆိုတာအဲသားငယ်ကိုသွန်ချီသားကြီးကိုသားကြီးရေထဲမျောပါလို့နေသေးတယ်အဲလင်းယောက်ျားကတော့လည်းငုတ်ခိုက်လို့တော်ထဲမှာအဆုံးကြတယ်ဆိုပြီးတော့သူစိတ်ထဲမှာတတို့တို့နဲ့ရွတ်ပြီးတော့သွားအမေဖေးတွေမောင်နေတော့ရှည်ရည်ရဆိုပြီးအာကုတ်ပြီးသွားတယ်အဲမျိုးအနည်းရောက်တဲ့ခါကျလူတစ်ယောက်တွေ့လူတစ်ယောက်တွေ့တော့မေးကြည့်တယ်သူ့အမေဖေးရဲ့မေကြီးအားဒီလူကြီးကပြောတယ်ဟဲ့မမေးပါနဲ့ဒီလူတွေအကြောင်းနဲ့လည်းမမေးနဲ့ဒီနေ့လူကမေးမဟုတ်ဘူးတဲ့ဒီလူတွေပဲကြည့်နေတယ်ဒီလိုလည်းပြင်သာဆုံးပြီးမပြောလို့မဖြစ်တော့ဘူးပြောရတယ်အဲ့ဒါတဲ့အဲ့ဒီတစ်ခေတ်တစ်ခေတ်
သာသာပါ၃ယောက်ဟာညာတာမိုးကြီးပါတယ်မဟုတ်လားတဲ့အဲ့ဒီမိုးကြီးရွာတော့အဲ့ဒီမိုးကြီးနဲ့အိမ်ပြိုပြီးတော့အိမ်ပြီးတော့သေးတယ်၃ယောက်တော့တခါတည်းသေတယ်သာမီပြိုပြီးဒီလိုဟိုမှာမိကျိုးထားပါဘောနဲ့ဟိုမှာမိကိုတူနေတွေ့ဘူးလားတဲ့အဲ့ဒါကိုပြလိုက်တော့မှာအားကိုရရအကုန်လုံးမွဲ့သွားတာကိုမွဲ့သွားတာကစိတ်လုံးစိတ်ပူပန်လာဟုတ်တယ်လောကမှာအားကိုရပဲစိတ်ဆိုတာပူပန်ကြကြီးပဲကိုရေးကိုတာအသိရေးကြည့်တာသူများရေးသိရေးကြည့်ကိုရေးရေးကြည့်ဆိုမှအားကိုရံရှိဘူးသမားနေလားသိတယ်သိပူပါနာလားသိနှလုံးပူပါနာနှလုံးသွေးတွေပြည့်ပြီးတော့ယူတာပေါ့ယူတယ်ဆိုတာကနှလုံးသွေးတွေပါလေပြည့်ပြီးတော့သိတယ်ပေါက်ပြန်လာတယ်ပေါက်ပြန်လာတာနဲ့မှအဲဒီမှာဟိုဝေရမှမဖြစ်ပါဘူးလေသွားကျင်ရသွားကြောက်ကျင်ရရပြောကျင်ရတော့ဆိုကျင်ရတော့တခါတည်းယူသွားတာကသူကဘောပုဒ်တာသာလင်္ကတာသာမယောက်ကလည်းပဲသွန်ကြည့်တော့ရင်နဲ့လို့သေခဲ့ပြီပန်းတင်မဲ့ကြံပြီးမတော့လာမှာလင်္ကာလည်းပဲမိုးကြိုက်တော့သုံးခဲ့ပြီမာတာပိတာသဘာတာသအမေရောဖေရောမောင်အကိုရောဧကသီတံတွေချက်လေအိမ်ကြည့်သေးလို့မိတဲ့ပုံနဲ့ပင်းကြိုလိုက်ရပြီတဲ့ဒါတော့ခါလိုက်ကျွတ်တော့နဲ့ညွတ်ပြီးတော့သွားတယ်အဲ့ဒါဘာမှသတိပညာတွေမရှိတော့စိတ်ကောင်းလုံးကောင်းမရှိဘူးဒါတွေယူသွားတယ်အဲ့ဒီတော့ယူနာဘယ်တော့ကြာတယ်မသိပါဘူးသူကဘယ်တော့ကြာလဲမသိဘူးတနေ့တော့ခါမှာမြတ်စွာဘုရားသာဝတိဒီဇေရုံအကြောင်းတော်မှာတရားဟောနေပရိသတ်၄ပါးလုံးအုံတရားနာနေတဲ့အချိန်မှာအဲ့ဒီပဒါသရဒေဝီမအလောင်းကအယူမကတည်းကသာဝတိသူကျွတ်တင်တာတော့ဘောနေအဲ့ဇေရုံအကြောင်းစီကိုလမ်းပေါက်လာတယ်ပါရဲ့ဟုတ်ဦးကြောင့်မရောက်ပါသွားတာရောက်လာတော့ရောက်လာတော့လူစုစုမြင်တဲ့အခါလဲသူကဝင်းလာတယ်လူစုစုတွေကဝင်းလာတော့ဟာလူကြီးတွေကအမြင်မတော်အယူမတရားပွဲပြစ်တော့မယ်ဆိုပြီးတော့အဲမလားနဲ့မလားနဲ့ဆိုပြီးဝိုင်းနေကြကြမြတ်စွာဘုရားကမြတ်စွာဘုရားကတော့မြင်ကြီးတာတော့သူ့အကျိုးကြောင့်မြင်ကြီးတာဆိုတော့အဲမတားကြနဲ့လာပြီးကြည်လာပြီးဆိုတော့မှနေဘုရားဘုရားကခွင့်ပြုတော့မယ်မတားကြဘူးမတားကြတော့ဝင်းလာတယ်ဝင်းလာတယ်ဘုရားနိဗ္ဗာန်ဝင်းလာတယ်ကိုယ်စားမပါဘူးအဲ့ဒီမှာညဇော်ပြတော်တော်နီးနီးလောက်တဲ့စကားပြောလို့ရိုးစကားပြောကြားလောက်တဲ့နေရာဥပ္ပခါကာလမှာပဋိံပတိလဘဗကိနီတဲ့တူပြောတယ်ဗကိနီဆိုတာပါဠိတော်ကနမလို့အဓိပ္ပာယ်ရှိပါတယ်ညဇော်ပြကဒီလိုပဲဘုရားကယဉ်ကျေးကြီးဒီလိုပဲခေါ်တယ်သုပါလဆိုရင်တော့ဒီဥစ္စာကကျိုးရအမျိုးသမီးတွေလို့သွားခေါ်လို့မဖြစ်ပဲဘူးဥစ္စာဒါနဲ့အဲ့ပေးရတာဓမ္မသက်ခက်ခက်ဖြစ်နေဗမာပြည်အသုံးသုံးနေဆိုတော့အဲဆရာသုံးသုံးကလည်းဒီကြိုက်နေလို့ဆိုတာပကိနီပဒါစာရိညီတော်နမပတိန်အမတ်တတိကိုပတိလည်းပါရပါတော့တတိထားမှာပေါ့ဒါစာရိလို့ညသောဆရာတတိပေးလိုက်သူရှိကံကလည်းပဲဒီချိန်မှာအယူကြောက်ချင်းတိုင်လို့ပေါ့လေဒုက္ခနဲ့အကြောင်းရှိတော့ဘုရားတတိပေးတိုင်းလည်းဖြစ်ဘူးသာမကောင်းတဲ့ပုဂ္ဂိုလ်ကြီးဘုရားကတတိပေးတိုင်းနဲ့အယူကြောက်တာတော့မဟုတ်ဘုရားအဲ့တဲ့တော့ကဲကဆိုရာနဘာရှိတယ်အဲ့ဒါဘယ်နဲ့မှမတတ်နိုင်ဘူးကဲကကယူနေတော့ယူနေတော့ကာဏိကံငယ်ပြည်သာသူလာခြင်းနဲ့လာမလာခြင်းနဲ့ညတော့ဖက်ပြီသူမလာလို့ရှိရင်ကာဏိကံငယ်ဆိုတာတိမ်ထဲမှာရာနေစုတော့လာဟုတ်ရာနဘာကဟိုမှာခွဲနေလို့ရှိရင်ကံပြက်တယ်လို့လို့ပြောဘူးအဲ့တော့ကဲကဆိုရာနတခါတည်းရတယ်သူမလာဘူးမလာတော့သူမလာတာနဲ့ကံပြုတ်ပြီးတော့ဖက်သူလာကြတယ်သူကထရင်ထသွားတော့ကံနေပြက်တော့အဲ့တော့သက်သာပြာနာဆွင့်ကြည့်သားရဲ့ကျက်ကတော့အယူပဲတဲ့ဆိုတော့လာခြင်းနဲ့လာမလာခြင်းနဲ့လေသူလာခြင်းဖြစ်စေမလာခြင်းဖြစ်စေဓာတိကံငယ်လေးသောင်းနေတယ်ဆိုပြီးဘုရားအထုဆွင့်ပြုထားရတယ်သူကြောက်ဘုရားမတတ်နိုင်ဘူးသူကအယူပြောက်ခွေရအကြောင်းကမရှိသေးတာကိုဆိုတော့နောက်ပိုင်းကြပြောက်ခြင်းနဲ့ပြောက်မှာပေါ့လေအဲ့ဒီမှာခြေပိုင်းကတော့မပြောက်သေးဘူးအခုဗဒါဇာရကတော့ခြေကံကလည်းပြောက်ခြင်းတယ်လို့ဘုရားရဲ့တကူတော်လည်းရှိတော့ပါလေဘုရားကလည်းဘယ်နဲ့တကူတော်ရှိတော့ဆိုတော့ချင်းမௌတ္တမောဇေယံဗုဒ္ဓဘောဇေကိုရိယံဗုဒ္ဓသစ္စာလေးပါးကြောင့်ငါသိခဲ့ရရှိတော့ဘောရိယံဒီလိုနဲ့တော့သူတို့ကိုသိပြင်းနေ။ရာဇာရဒိဋ္ဌိမကတဘာတသိန်းတက်ကနေဒီပါရမီသိကျင်လာတာသူက။ဒီနည်းဆောင်အရာမဧရတဲ့ဂုံဒူးနဲ့ကျွတ်တန်းဝင်ပေါ်ရသူပါရမီတွေသိကျင်လာတာယဟနာဖြစ်ပေါ်ရသူအပြည့်စုံပါရမီတွေပြည့်စည်တာပုဂ္ဂိုလ်။အဲသူပါရမီကလည်းရှိပြီးသားဖြစ်တော့အဲ့ဒီတော့ပါရမီရှိပြီးသားပုဂ္ဂိုလ်တွေကိုကျွတ်အောင်ဟောဖို့ရလက်စွာဘုရား။သာတွန်းကြရကိုရှိဘုဒ္ဓဘောရီယံဘုဒ္ဓငါကိုယ်တိုင်တရားလေးပါးတရားကိုသိခဲ့ရရှိသောဘောရီယံဝိနည်းတတ္တဝါပေါင်းကိုလည်းတရားလေးပါးတရားသိခြင်းဤဘုရားလိုတော်သားပဲအဲ့ဒီအလိုတော်ဟာသိရတယ်ဘုရားလိုတော်ကလိုတော်တိုင်းပဲသိရတယ်
ဒါကကျွတ်ထိုက်တဲ့ပုဂ္ဂိုလ်တွေမှပဲမကျွတ်ထိုက်တဲ့ပုဂ္ဂိုလ်တွေကြတော့ဘုရားလည်းဘယ်နဲ့မှမတတ်နိုင်ဘူးဘုရားလည်းတဲ့ကအဲပုရဏကသမဂ္ဂိကောသလာတို့အဇိတာကိတကမ္မလာသိင်းစီအဲဤကန္တနာဗုဒ္ဓဆိုတဲ့ဆရာကြီးတွေရှိတယ်ဆရာကြီးဆောက်ပါသူတို့လည်းသူတို့ယူဝါဒတယ်သူတို့ဟောနေတာပဲသူတို့တပည့်တွေလည်းရှိတာပဲသူတို့ဟာသူတို့ဘုရားလိုကိုယ်ကိုယ်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေဘုရားဘယ်နှမမတတ်နိုင်ဘူးဘုရားစီလာပြီးတခါတခါအဒီပုဒ္ဓပြည်ကလာပြီးရှောက်မေးရှိတာလေဒါတွေလည်းဘယ်နှမမတတ်နိုင်ဘူးတချို့လည်းပဲကျွတ်တာကြီးတယ်တို့များတော့ညံမကျွတ်တာတွေကများပုံပေါ်ပါတယ်သူကဘယ်နှမမတတ်နိုင်ဘူးသူတို့ပါရမီရှိတဲ့ပုဂ္ဂိုလ်တွေလည်းမတတ်နိုင်ဘူးပါရမီရှိတဲ့ပုဂ္ဂိုလ်မှဟောလို့ပြီးလို့ရတာအခုကလာတယ်ပြီးလို့ပဲအဲတရားကိုမယုံကြည်တဲ့ပုဂ္ဂိုလ်တွေများဟောပြောများသိတာအောင်လေးတာတို့ကမယုံတဲ့ပုဂ္ဂိုလ်ဟောဖြစ်တာပေါ့သူသောတယ်တချို့ပါမီရှိတဲ့ပုဂ္ဂိုလ်တော့နည်းနည်းလေးပြောရင်းကြီးသဘောပေါက်သွားတယ်။တော်ဟန်ကြဒီလိုပုဂ္ဂိုလ်လည်းရှိတယ်ရှိပါတယ်။အခုရာဇာရာဇိမကတော့ကျွတ်သိမ့်ဆိုင်တဲ့ပါရမီကလည်းရှိနေတယ်။မြတ်စွာဘုရားကြီး။မြတ်စွာဘုရားကသစ္စာလေးပါးတရားငါသိရင်သိစေနိုင်မယ်။သိစေမယ်လို့ဒီပဲပြီးတော့ဖြည့်လာတဲ့ပါရမီတော်တကောတော့အဟုံးနေကြောက်။သတိပေးလိုက်တယ်ဆိုတာကတိသတိရသွားတယ်။သေတ္တမှမတက်ရောက်။တတိယပတိလဘပဲဒီနေ့ကျေမိပဒါစာရီတတိယပါတတိထားပါတတိပမာပေါ့လိုက်တာနဲ့အဲဒါနဲ့ပြန်တတိယပါဒီကောင်းဒီကောင်းပြန်ဖြစ်သွားဒီတော့မှသူ့ကိုယ်မှာအဝတ်စားမပါတာဖြစ်သွားအဲတော့အိဟုတ္တပါကတ်ရှေ့ကကြောက်ပါမှန်သိတာကျုံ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 ပဲထိုင်လာတယ်လည်းမကျုံကျုံထိုင်လာတော့မှအိပမှာဆိုဒီတဲ့ဥပဒကကြီးကြောက်ကပေါ်ရုံဝတ်တယ်ဘယ်တော့မှလည်းသာကဝတ်တယ်ကိုယ်ကဝတ်တဲ့လေယုံထားတာပါအဲ့ဒါပေါ်ယုံဖို့ကတော့ပူရဲအိုက်တဲ့ညာစိနေချင်းအခတ်တဲ့တဲ့နဲ့နေတယ်ဖြစ်တာပါပဲဒါကအပေါ်ယုံဖို့ကိုတန့်ပြီးတော့ပြဲရအောင်အဲ့ဒီပေါ်ယုံဖို့ကလေးကိုကျေရတာပါလုံအောင်လို့ပေါ်ယုံဖို့ဆိုတဲ့ခါဝလောက်ပဲကြီးကြီးနေမှာပါပဲအဲ့ဒါနဲ့ဝတ်ယူပြီးတော့မြတ်စွာဘုရားနိဗ္ဗာန်သွားတယ်ဘုရားကျော်လေးကိုလက်နှစ်ဖက်နဲ့သုံးနေပြီးနှခုနဲ့တိုက်ပြီးတော့ဒီတော်ရဲ့မိရာကိုယ်ရာဖြစ်တော်မူပါဗျာတပြီးတော့မနဆင်းရပါတယ်ခင်ဗျာမနဒုက္ခရောက်ပါတယ်ခင်ဗျာသာမြောက်ကလည်းပဲသာတယောက်ဆုံးကြီးလို့သာတယောက်ရင်းနေလို့သိခဲ့ပါပြီခင်ဗျာလင်္ကာလည်းပဲမူကိုက်လို့တော်တဲ့မှာသုံးခဲ့ပါပြီအဲမှာဗရဏဂုဏိပါရီပါတင်ရမယ်ဒီလိုပဲဒီဖြစ်ခဲ့ရတယ်ဘယ်နဲ့မှမတတ်နိုင်ဘူးအဲအမေရဲ့ဖေးရဲ့အကိုမောင်ရဲ့အဲဒီ၃ယောက်ကလည်းပဲဒိန်ထဲမှာဒိန်ပြီးပြီးတော့သေးလို့မိဒီပုံနဲ့မိသိညိုလေးရပါတယ်ဗျာတဲ့ပြီးတော့အာကိုရမရှိတော့မြတ်စွာဘုရားအာကိုရဖြစ်တော်မူပါဆိုတော့မြတ်စွာဘုရားအာဘိစကားပြောတယ်အာကိုလို့အာကိုရဖြစ်နိုင်တဲ့ဆရာသမားသာရောက်လာပြီစိတ်သာချတော့အာမငယ်နဲ့ဆိုပြီးအာဘိပြီးတော့ယခုသင်ပြောတဲ့ရှင်ရည်မျိုးကရှိကလည်းကျုံမဲလာပြီဒီလိုပဲသာသေးလို့နင်းသေးလို့မိဘသေးလို့ပေါင်းသေးလို့အဲဒီမျိုးသားချင်းတွေသေလို့ဒီမထားနိုင်လို့မျက်ရည်ထွက်ခရရတဲ့မျက်ရည်တွေများလာပြီဘယ်တော့များတယ်လဲဆိုလို့ရှိရင်သမုဒ္ဒရာ၄ချင်းဆိုတာခုရှိတဲ့ပင်လေတွေပါပဲအိန္ဒိယမှာတော့အိန္ဒိယအမြကျွန်းဆွယ်ကြီးရဲ့တောင်ဘက်ကအရှေ့ဘက်ကနောက်ဘက်ကဒီနားအများကြီးလောက်တဲ့ဥစ္စာတွေပေါ်တယ်ဒီနားတွေတော့မြောက်ဘက်ဆိုပြီးအကုန်လုံးကိုဗမာညွှန်းထားပါတယ်ပင်လေတွေအကုန်လုံးပါပဲအဲဒီပင်လေမှာရှိတဲ့ရေတွေတဲ့ပဲမျက်ရည်ကများပြီတဲ့ဘောရတယ်ဒီလိုဟောတာပေါ့ကျေဇူးရလို့လားဘဝရပြင်ရတာနော်ငယ်ရူလားတဘဝတဘဝမျက်ရည်ကနည်းနည်းထွက်တာပဲသိနေကြဘူးတို့ဘဝတွေလည်းမျက်ရည်မထွက်တဲ့ဘဝတွေကျုံမှာအဲ့ဓာရီမျက်ရည်ထက်ခဲ့တဲ့ဘဝတွေကမျက်ရည်စုပေါင်းထားလို့မပြည့်စည်ဘူးဆိုတော့ကျင်ပင်လေရည်တွေလည်းများပြီဆိုတော့ငိုခဲ့ရတဲ့ဘဝတွေများလာပါဘူးဆိုတာလည်းသဘောပေါက်တယ်တပ်ပါရရနည်းနည်းမှမျက်စောတရားနာပါတိဗုဒ္ဓတာနာယနာပိဒနာရိဗန္ဓဝအန္တကိဏာတိပန္နဝနာတိပညာတိတုဒါနာတာနာပါတိဗုဒ္ဓတာနာယဗုဒ္ဓသာသမိတို့တိဒါနာယကိုယ်ကိုယ်ရလုံအာနာပါတိမရှိကြဘူးတကယ်အရေးကြတော့အာဟုလောက်တဲ့သာယသမိရဲ့ဆိုတာမရှိကြဘူးမြတ်စွာဘုရားဟောတယ်ဆိုတော့မိဘကတော်တော်အာဟုရတဲ့သာသမိဆိုတဲ့အာမကိုရဘူးဘာကောင်းသမိကောင်းတွေလည်းချုပ်ရှိတော့ရှိကြပါလေနဲ့အခုကတော့လည်းတကယ်အရေးကိုပြောပါတယ်ပေပေးနဲ့တွေ့တဲ့အခါမှာသာသမိတွေကမသိအောင်ဘယ်နဲ့မှမတတ်နိုင်ဘူး။နာတာနိဗုဒ္ဓတာနာယနာပိဒနာဝိပါဏဝ။အာတကိဏာတိပါဏကနာတိညာတိဗုဒ္ဓနာတ။အဲနာပိဒနာဝိပါဏဝ။အဖေအမေတွေလည်းပဲဒီဘေးနဲ့တွေ့တဲ့အခါမတတ်နိုင်ဘူး။
အသွေးမျိုးတွေကောင်းတယ်တားနိုင်မလားမတားနိုင်ဘူးဘယ်သူမှမတားနိုင်ဘူးဒီဘေးနဲ့တွေ့တဲ့အာတိကိဏတိဘာနာအာတိကိဏသိခြင်းတရားတွေဒီဘာနာသာသွားမှုနေစရာတူဟာညာတိသူအသွေးမျိုးတို့နဲ့ဒါနာတာကိုဝေယျအစ်စ်တွေနဲ့တင်းမရှိဘူးအဲသာသမီးဒီကိုမောင်နှမမိဘအစရှိသောသူမျိုးသားချင်းတွေဟာတကယ်အရင်နဲ့သိသေးနဲ့တွေ့ပြီဆိုရင်မသိအောင်ဘယ်နဲ့မှမတားနိုင်ဘူးမကားွယ်နိုင်ဘူးသက်သာပြားဟောကြားဟုတ်တယ်လူတိုင်းလူတိုင်းမျိုးကြီးရပါပဲအဲတော်ရုံတိုင်းယောဂပြောင်းမယ်ယောဂလို့ဆိုရင်သေးသေးဝါးတွေနဲ့ဝိုင်းကူးကြဆွေမျိုးတွေကဲလို့ဘယ်သူကဲလို့ယောဂပြောင်းတယ်ဘယ်လိုတော့ရှိပါလဲဒါမသေးသေးသေးချင်းကပြသေးတယ်ဟုတ်ကဲ့တကယ်သေးသေးကြမယ်နောက်ဆုံးကြည့်ကြဘယ်သူမှမတားနိုင်ဘူးအဲဘယ်နဲ့မှမလုံးနိုင်ဘူးသူစားသေးစရာကြီးတွေကိုသားလေးလည်းမတားနိုင်ဘူးကိုသမီးလည်းမတားနိုင်ဘူးကိုအိမ်ကူးလည်းမတားနိုင်ဘူးဘယ်နဲ့မှမတားနိုင်ပါဘူးနောက်ဆုံးကြဘယ်လိုပြည့်ရရတာလဲသူကဧတမထဝတ္တညတဝပါဏိတော်သီလသံဟုတော်ပါဏိတော်ညောမြင့်ပညာနဲ့ပြည့်စုံသောပုဂ္ဂိုလ်သည်ဧတအာထဤကြောင့်မညတဝသိ၍သီလသံဟုတော်သီလနဲ့ပြည့်စုံလျက်အဲ့ဒီကြောင့်ပြီးလို့ရှိရင်ဒီနေ့ကျရင်ဒီဘေးစွာတွေ့လိမ့်မယ်အဲ့ဒီဒီဘေးနဲ့တွေ့တဲ့အခါကျအမိရဖညီကိုမောင်နှမအစကြီးတို့သူမျိုးသားချင်းတွေဘယ်သူမှအာမကိုရဘူးဘယ်သူမှမတားနိုင်ဘူးဒါလေးသိရမယ်တဲ့ဒါကတော့သိတယ်သိကြတာပဲနည်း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 မစဉ်းစားတော့သိတော့သိကြလားအဲ့တော့အဲ့ဒီသေသေးကလွံ့မြောက်တဲ့တရားကိုတို့ရှားဝွေးရသင်ပါတော့တော့ပြောင်းပြင်းပညာရှိရမှာဒီလိုပြောင်းပြင်းပညာရှိတဲ့ပုဂ္ဂိုလ်ဟာသီလနဲ့ပြည့်စုံရမယ်အောက်ကျဆုံး၅ပါးသီလပြည့်ရမယ်စင်တာမေသီလရံသီလကိုသီလနဲ့ကိုပြည့်စုံပါဏိတော်သီလသံဟုတော်နိဗ္ဗာန်ဂမနမေကံခိဗ္ဗမေဝဝိသောတေနိဗ္ဗာန်ဂမနမေကံနိဗ္ဗာန်သောသွားကြောင်းဖြစ်သောလမ်းခရီးကိုခိဗ္ဗမေဝသင်သွားသာလင်ဝိသောတေသုတ်ခင်ရှင်းလင်းရမည်ကိုသွားမယ်လားကိုမြင်ရမှာပဲ။ဟုတ်လားကိုသွားတယ်လားကိုမြင်ရတယ်ကို။သမာဓိမှာလမ်းနေရှိတယ်။သမာဓိကပုဂ္ဂိုလ်တွေကိုသွားဝူရတယ်ကိုလုံးကြရတာပဲဒီကနေ။ရံကုန်မြို့ထဲမှာလမ်းလို့တွေရှိတယ်လမ်းခြေတွေကတော့ဆိုးရတာလို့။အဲဆိုးရတာလို့လည်းနေတာတင်တာကြီးလမ်းလို့လေးတွေကြကောကိုမြင်ရတာပဲ။တော်တွေပါလေကြတော့ကိုလမ်းကိုမြင်ရတာကြီးရပါပဲ။အဲသံဃာဝဆင်းရဲမှာအဲတဏျာဝဆင်းရဲမှာမျိုးမျိုးပါနေတဲ့ပုဂ္ဂိုလ်တဏျာဝဆင်းရဲကလွံ့မြောက်ဖို့ရကိုကျင်းလာခြင်းသိခြင်းကကင်းဖို့ရနိဗ္ဗာန်ရောက်ဖို့ရနိဗ္ဗာန်သွားဖို့ရလားကိုယ့်ဟာကိုယ်ပညာတာပဲဘယ်သူကလာခြင်းပေးမလဲအဲ့ဒီလမ်းကဘာလို့ဆိုမဲ့ခင်ဖြစ်ပါတရားတွေဒီရသမားတွေပညာချင်းတွေပဲအဲ့ဒီထဲမှာသမာဓိတိသမာသင်္ကပ္ပအစရှိတော့မဲ့ခင်ဖြစ်ပါတရားတွေဝိပဿနာရှုတိုင်းရှုတိုင်းဖြစ်နေတဲ့တရားတွေကရှုလိုက်ရင်မဲ့ခင်ဖြစ်ပါပဲလားတခုပဲအစ္စတခုခင်းပြီးသားဖြစ်သွားတာပဲလမ်းတခုဆင်းပြီးသားဖြစ်သွားတယ်။ဘောင်းနေတဲ့ခါမှလိုက်၊နိဗ္ဗာန်ရောက်ဖို့လမ်းတခုပြင်နေတဲ့ခါမှလိုက်၊နိဗ္ဗာန်ရောက်ဖို့လမ်းတခုမတိုင်းမတိုင်းဟာနိဗ္ဗာန်လမ်းသုတ်တင်နေတာပဲ။လမ်းထွင်နေတာသိနေကြတယ်အခု။ဒီမှာတရားထုံနေတဲ့ပုဂ္ဂိုလ်တွေဘောဘောဆော့တာတွေမဟုတ်ဘူး။ဟုတ်လား။မိုးရင်ကြတော့ဥခဲလေးတွေဖြစ်ပြီးလမ်းကျောက်လာတာရှိတယ်မို့လား။ဒါကမှဥခဲလေးတစ်ချက်ဆိုရှင်တလားဥခဲလေးတစ်ချက်ရှင်တလားဆိုရှင်တေးသွားချဝဲချဝဲတာလေး။အဲလမ်းစီတော့ချပြီးတဲ့ခါမှလမ်းပြီးသွားတာပဲ။အဲ့ဒါလိုပဲအခုမတိုင်းမှာလည်းသမာဓိတိသမာသင်္ကပ္ပဆိုင်တဲ့မဲခင်ဖြစ်ပါတရားတွေနိဗ္ဗာန်ရောက်ဖို့ရလားနေဓမ္မတလဓမ္မဓမ္မတကွဲဓမ္မတကွဲဓမ္မတကွဲဒီလိုသွားတာအဲ့ဒါတွေကလားအကွက်တွေစုံသွားတဲ့ကနိဗ္ဗာန်ရောက်မှာပဲအဲ့ဒီဒိဗ္ဗေကိုမြတ်စွာဘုရားဟောတယ်ဒီတရားကျမ်းနာရတာနဲ့ဒါသာရတိမဒီတရားကျမ်းနာရင်လည်းသုတနာကဖြစ်တဲ့ယုံနာနဲ့ကျွတ်မှတ်ပြီးတော့ဝိပဿနာညာသင်တိုင်းတဲ့ပြီးသောတာပတိမေကိုရရောက်သောတာပဖြစ်တယ်ဖြစ်တဲ့ပုဂ္ဂိုလ်တွေလည်းသူကရှိရပါရမီတရားများလာကြတော့ဒီကသာသနာမြတ်စွာဘုရားလက်ထက်တို့အဲ့ဒီဖြစ်စီသောဘုရားလက်ထက်တွေကဘိက္ခုနီမာတွေလုပ်ပြီးတော့တရားတွေကျင့်သုံးလာခဲ့တာများလာပြီပါရမီစုတော်ကြောင့်ဟိုတုန်းကအရိယာမဖြစ်ခဲ့ဘူးဒီကသာသနာမြတ်စွာဘုရားလက်ထက်မှာတရားနာနေနေတဲ့သောတာပန်ဖြစ်တယ်သောတာပန်ဖြစ်ပြီးတော့ယာမိန်မှာပြုဝေရမြတ်စွာဘုရားကကွင်တနာမြတ်စွာဘုရားကဘိက္ခုနီမာတွေထံကိုပို့လိုက်တယ်ဘိက္ခုနီမာတွေကယာမိန်မှာပြုပေးပြီးတော့နေသောခါကာလမှာဖြစ်သေးရင်ဒီလောင်းလိုက်တော့ဒီတစ်ခွက်လောင်းလိုက်ဒီကြီးကစိတ်ပြီးတော့ပြီးတော့လာတွေ့နောက်တစ်ခွက်လောင်းလိုက်စိတ်ပြီးတော့ပြီးတော့လာပို့ပြီးတော့ရောက်သွားနောက်တစ်ခွက်လောင်းလိုက်ပို့ပြီးတော့ရောက်သွားရည်စည်းလေးမြင်လာနဲ့သတ္တဝါတွေကဒီပုဂ္ဂိုလ်ရင်းပထမအရွယ်ပြီးကြဒီပုဂ္ဂိုလ်ဒုတိယအရွယ်ပြီးကြဒီပုဂ္ဂိုလ်တတိယအရွယ်ပြီးကြဖြစ်ပြနေတဲ့သဘောတရားတွေပဲတဲ့ဥပမာအားဖြင့်သင်ခြင်းပြီးတော့သဘောပေါက်လာတယ်တဲ့အစားလည်းပဲသောတာပန်ဆိုတော့ဖြစ်ပြတွေသိကြီးရပါပဲအဲ့ဒါကိုသဘောပေါက်ပြီးဖြစ်ပြတွေလို့နည်းနည်းကျကျသဘောပေါက်ပြီးနေတဲ့အချိန်မြတ်စွာဘုရားဒါရာလေးတို့ဟောတယ်ယောသာဝုဒ္ဓတတံဇီဝေအပ္ပတံဥရိယဝေယံ
ေကာဟံဇိမိတံသေးယောပတတဥရိယဝေယံပဒါသာရေပဒါသာရိမိရောတိရိမယောသကျင်သူတိကဥရိယဝေယံယုံနာလောယေတိပြေကိုအပတံအပတံတောဝိပဿနာဉာဏ်ဖြင့်မသိမမြင်ရပါပဲဘုရားသဒ္ဒနိတရားကာလပါတော်ဒီဝိဒီဝိရအသက်ရှင်နေရ၏အဲလူတယောက်ကယုံနာဖြစ်တဲ့ကိုမြင်မဲနဲ့ဒီတရားကာလပါတော်ဆန်းဆန်းမမဆန်းဆန်းသာပြည့်သူကြေကြေဝဝနဲ့သံဃာနာကြီးကြေကြေကြီးနဲ့အသက်ရှင်နေတယ်ဆိုပါတော့ဒီလူဟာလေတယောက်ပဲကားလိမ့်လို့ကဘာပါလို့ဒီလိုသူတွေအများကြီးရှိတယ်အများကြီးပဲဝိကဟံဇီဝိတံသေးရောပတ္တတဥရိယဗျာဥရိယဗျာယုံနာလေဖြစ်ပြေပတ္တတတွင်မြင်သောပုဂ္ဂိုလ်ဤဒီကံပြည့်စနစ်တရားမြတ်ဇီဝိတာသက်ဆင်ရခြင်းသည်သေယောသို့အနိတရားကာလပါလုံးသက်ဆင်ရသည်တဲ့အမြင်များသေး၏ယုံနာဖြစ်ပြေကိုမြင်ပြီးတော့ဒီနေ့တရားလောက်သက်ဆင်ရရင်ဒီပုဂ္ဂိုလ်သက်ဆင်တာမြတ်တယ်ဒီယောဂီပုဂ္ဂိုလ်တွေကောင်းတယ်ပင်နဲ့တိုင်းရဲ့ဖြစ်တဲ့စသည်ဖြင့်မှိုင်းမှိုင်းနဲ့ဖြစ်ပြေကလေးတွေပြီးပြီးတော့တရားလောက်သိရင်ကိုမနည်းပါဘူးအဲနှစ်တရားကာလပါလုံးချမ်းချမ်းသာသာကြွကြွဝဝနဲ့ယုံနာဖြစ်ပြီးမမြင်မဲနဲ့သက်ရှင်နေတဲ့ပုဂ္ဂိုလ်တွေအများကြီးရှိတဲ့ကဘာပေါ်အများကြီးရှိပါတယ်။အဲဒီပုဂ္ဂိုလ်တွေရဲ့အသက်ရှင်ခြင်းနဲ့မြတ်တယ်တဲ့ဒီပုဂ္ဂိုလ်မှာဘာမှတည်ရှိမရှိရှိရှိပဲယုံနာဖြစ်ပြီးကိုမြင်ပြီးတော့သက်ရှင်တာမြတ်တယ်ဘာဖြစ်လို့လဲ။ယုံနာဖြစ်ပြီးကိုမြင်ပြီးသက်ရှင်မကြခင်ဝိပဿနာညာဆင်နိုင်တဲ့ပြီးတော့အရိယာမညာရောက်မယ်ပယ်လေးပါးကလုံးမြောက်မယ်အဲဆင်းလိုက်တဲ့ရာထမဲ့ဖို့ရောက်မယ်ဆင်းရဲကတည်းကိမ့်သွားမယ်နာဘုဒ္ဓံလေဒါကြောင့်ပဒါဇာရီပဒါဇာရီနေတော့ထေရီမယောသကျင်သူတိကဥရိယဗျာယုံနာနေရှင်းပြကိုအပ္ပဒါဘန္တနာမမြင်ရပါပဲဘုဒ္ဓသာနိတ္တကာလပါလုံးဇီဝေဇီဝေရလူလောကနဲ့သက်ရှင်နေရ၏သတ္တထုနိတ္တကာလပါလုံးယုံနာဖြစ်ပြကိုမမြင်ပါပဲသက်ရှင်နေရသောသူတဲ့အသက်ရှင်ရနေခြင်းနဲ့ဧကဟံတနည်းတရမြသူရဗျံယုံနာလို့ရဖြစ်ဖြစ်ကိုပတ်တာတော့မြင်သောပုဂ္ဂိုလ်ဒီဝိတံသက်ဆင်ရခြင်းသည်လေရောကောင်းမြတ်သေးသည်မြတ်စွာဘုရားဟောကြားအဲဒီဟောကြားတဲ့ဒေသနာကိုနာရင်နဲ့ပြုမှတ်ပြီးအရဟတမေအရဟတကိုရောက်ညာနာထေရီမှဖြစ်သွားတယ်တဲ့အဲဒါကိုဘုန်းကြီးကသိချင်းကသံဃာကလေးလို့ပြောပြပါလေသံဃာကလေးဆိုပြီးတော့ဒီနေရာတင်ရကြည့်ပြန်လည်းဗျာမမြင်ပါပဲတရားအသက်စီတည်တဲ့လေးကြည့်ပြန်တဲ့ယုံတဲ့နာကောမှမြင်လျက်ဉာဏ်စဉ်တက်၍တည့်ရတာမြသက်ရှင်ရသောလောကလူရွာကောင်းမြသာသည်မြတ်စွာဘုရားမိန်ကုန်၏ဘုညက်ဆောင်မွေးစီတာကိုငါလည်းဟောဘူးပါကြည့်ပြန်လည်းဗျာမမြင်ပါပဲတဲ့ကြည့်ပြန်လည်းဗျာကိုမြင်ယုံနာလို့ရဖြစ်ပြေကိုမမြင်မဲနဲ့အခုတော့ကောင်းတယ်ပြင်းတဲ့တိုင်းရဲ့ကြည့်ရမြင်ရကြတဲ့စသည်ရမရှိမှတော့မမြင်ဘူးပေါ့အဲဒီကြအသာဆုံးမမြင်ဘူးမမြင်မဲနဲ့ဉာဏ်အသက်ရှင်တယ်ဥပ္ပယနဲ့ကြာမမြင်ပါပဲတရားအသက်ရှိသေးတယ်လေအသက်တရားရှိတာတဲ့ဥပ္ပယနဲ့တန်းယုံတဲ့နာကိုယုံတဲ့နာအဖြစ်ပြက်ကိုဥပ္ပယနဲ့ယုံတဲ့နာအမှန်မြင်လည်းရဲ့ညာစဉ်တဲ့ကြီးအမှန်မြင်ပြီးညာစဉ်လည်းတရားမြင်မှမြင်တာဒါကပြောတာတဲ့ဥရိယဝေယလက္ခဏာ50ကိုမြင်တာတဲ့ခုနကပြောတဲ့ဥစ္စာတွေဟုတ်လား50မြင်တယ်လို့တခါတာပဲအမှန်မြင်လည်းရဲ့ညာစဉ်လည်းပြက်မှာညာစဉ်မရှိဘဲနဲ့ဖြစ်ပြက်ဖြစ်ပြက်ဆိုလို့ပြောမဟုတ်သေးဘူးအဲယုံနာတရားတွေရဲ့သဘောသဘာဝရှိဥစ္စာသိရမယ်အကြောင်းကျိုးကိုလည်းသိရမယ်အဓိကသိပြီးတော့မှအစအဆုံးပြီးတော့မှသမထနာညာနဲ့သုံးသပ်ဆင်ခြင်ရမယ်သုံးသပ်ဆင်ခြင်ပြီးတော့မှအပြည့်အစုံလေးပိုင်းပိုင်းရှိရသေးတယ်ဥရိယဗျာညာသင်တိုင်းဖြစ်လာမှာဒီလိုသိရမှာဒီပြန်တာယုံနေတာကမှားမြင်လျက်ညာစဉ်တက်ရွေးတရက်တာမြအသက်ရှင်ရတော့တရက်လောက်သက်ရှင်ရလို့ရှိရင်ဧကဟံကိုဧကခဏလို့တခဏလောက်သက်ရှင်ရရေကိုမြတ်တယ်ဆိုပြီးတကရာပြေထားပါလေတရားဒါနဲ့သက်ရှင်ရတော့လောကလူရွာကောင်းမြတ်သာရီလူရွာကောင်းတယ်အဲ့ဒါဘုရားဟောတော့ဆိုမြတ်စွာဘုရားမိန်ကုန်ပြီဒါပဲမလို့အခုယောဂီတွေကတုရိယာနေရာဒီလိုတရားဟောတော့ဖြစ်ဘူးတုရိယာနေရာဒီလိုဟောရင်တရားမထုတ်ဘူးတဲ့ပုဂ္ဂိုလ်ကသူတို့စောင့်ခေါ်တယ်ဆိုပြီးတရားမကြိုက်ဘူးဟာသူတို့ကခဏလေးတရားထုတ်လာတယ်တွေးကြည့်ဝေးကြည့်ဖြစ်လာတယ်ဆိုပြီးတို့ဖြစ်တတ်တယ်ဆိုသူเนี่ยဒီကုန်းနေပါလိမ့်မယ်ဖြစ်တယ်တရားတော့ညဇာပြတရားပဲညဇာပြတရားပဲမယ်သူကအဲ့ဒီလိုကိုယ်ကလည်းပဲတရားအာမထုတ်တော့သူများအာထုတ်ပြီးတော့ဒီလိုဟာတွေဟောလို့ပြောလို့ချင်းသူတို့နှိမ်တယ်လို့ထင်ပြီးတော့ဒါကလည်းကြက်ကြီးဟောရပြောတဲမလို့ဟောသူစကျုပ်သေးတယ်ပါလိမ့်ဖြစ်တယ်ဆိုင်ဆိုရတယ်ဆိုရတယ်ဖြစ်ပြတရားမမြင်ပါပဲတရားအသက်ဤဤတဲ့လေ
ြစ်ဖြစ်နဲ့ဗျာမမြင်ပါပဲတရားအသက်ကြီးသေးတယ်ဒီဖြစ်ပြက်တံယုံနဲ့တံကိုအမှန်မြင်လျက်ညာစဉ်တက်၍တရက်တာမြဆက်ရှင်ရတော်ဖြစ်ပြက်တံယုံနဲ့တံကိုအမှန်မြင်လျက်ညာစဉ်တက်၍တရက်တာမြဆက်ရှင်ရတော်သောကလူရွာသာဂောကြီးညမေဝေပါကောင်းကြီးသွေညို့တော့ဟာဒီလိုမျိုး